ana sanak taw de nai jama pya nam tanga bhagavado arahato namo dambuddha namo dada bhagavado arahato namo dambuddha namo dada bhagavado arahato namo dambuddha ကိုယ်နဲ့ဦးဇင်းစကွန်ရှက်မြင်ရနော်ကျမဗျာမြင်ရပါလေဗျာမြင်ရပါလေဗျာအဲ့တော့ဒီနေ့ကတော့သူကမာရအပြီးဆိုပြီးတော့စိတ်ကူးထားတာပဲဒါပေမဲ့ပြောစရာတွေကများနေတော့ပြီးမှပြီးပါမလားတော့မသိဘူးပေါ့နော်အဲ့တော့ဒါကတော့ပထမဦးဆုံးပြီးခဲ့တဲ့အပတ်ကသူကမာရနေ့ကဟိုဓမ္မိုက်တယောက်မေးလိုက်တဲ့ဥစ္စာနဲ့ဆက်ဆက်ပြီးတော့ဟိုအများနဲ့ပြီးတင်တယ်ထင်လို့မလို့ဦးဇင်းဒါလေးပြန်ပြီးတော့ဟိုကလုလိုက်တာပေါ့နော်အဲ့တော့ညီညာထကြွအာနဲ့လမ်းမှုကြိုစီးကတူတလို့ဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းတို့ငငယ်ရရခဲ့တဲ့သင်္ကြန်ဆယ်တော်ကြီးရဲ့ဟိုပန်ပေါင်းလင်္ကာနဲ့ဆိုလို့ရှိရင်၄ပါးတည်းဖြစ်နေတယ်ဆိုတဲ့ဥစ္စာကို၄ပါးမဟုတ်ဘူးဆိုတာကိုဦးဇင်းဒီဟာလေးနဲ့သူပြောပြမှာပေါ့နော်အဲ့တော့အဓိကတော့ဦးဇင်းတို့ကဟိုဘာလို့လဲဆိုလို့ရှိရင်ဟိုထင်အောင်ထင်မှဖြစ်နေလဲဆိုလို့ရှိရင်တခါတည်းကြလို့ရှိရင်ဒေသံပေါင်းတွေကိုရပြီးပြီးရတာများပါပြီဆိုလို့ရှိရင်နှုတ်ထက်ကိုတိုးသွားပြီဆိုလို့ရှိရင်ဟိုဒါတွေကြလို့ရှိရင်ဒီသူ့ရဲ့ခက်စစ်တွေကိုမေ့နေတတ်တယ်ပေါ့နော်အဲ့တော့တကယ်ကတော့မှန်နဲ့ပြောရတယ်ဆိုလို့ရှိရင်ဦးဇင်းတို့ကမေ့နေတာပါပဲအဲ့တော့အဲ့ဒါကိုကြည့်ကြည့်ရဆိုလို့ရှိရင်ဦးဇင်းတို့ဒါကိုသူကုမာရဟိုသင်ထားတဲ့ဟာတော့ရှင်းတယ်ပေါ့နော်ပါဠိနဲ့လည်းကြိုက်ပြီးတော့ဟိုကလုတ်ထားပေါ့နော်အဲ့တော့ဥဌာဏအောက်ဆိုးကြော်ကြည့်လိုက်မယ်ပေါ့နော်ဥဌာဏဆိုတာကတော့ဟိုထ၍ဘာထ၍လဲဆိုလို့ရှိရင်နေရာမှထ၍ဘာလို့နေရာမှထ၍လဲဆိုလို့ရှိရင်ဆရာလာတဲ့ခြေကြလို့ရှိရင်နေရာကထပြီးတော့ခီဦးကျူဆိုရမယ်လို့ပြောတာပေါ့နော်နံပါတ်1အင်္ဂါဒါသူကုမာရမှာလည်းဒီတိုင်းပဲလာတယ်ဥပဋ္ဌာဏဆရာထံကိုခစားရမယ်ဘာလို့လဲဆိုလို့ရှိရင်ပညာသင်ကြားတဲ့အခါမှာပညာရဖို့အတွက်ဆရာစီသွားမှပဲရမှာဖြစ်တဲ့အတွက်ကြောင့်ပညာသင်ကြားနေတဲ့အခိုက်ဆိုလို့ရှိရင်တော့တနေ့ကိုအနည်းဆုံး3ကြိမ်သွားရမယ်လို့ပြောတာဒါကိုနံပါတ်2ပါဠိတော်မှာဥပဋ္ဌာဏလို့ပြောတယ်ပေါ့သုသုသာဆိုတာကတကယ်သင်ကျင်တဲ့ရှိရမယ်ဆရာသမားဆုံးမတယ်ဆိုလို့ရှိရင်တကယ်ခံယူတဲ့ဟိုနားတောင်းလို့တဲ့စိတ်ဆုံးမတာကိုနားမတောင်းခြင်းတလို့ဘာလို့လို့ဖြစ်နေတယ်ဆိုလို့ရှိရင်ဆရာကမဆုံးမခြင်းတော့ဘောနော်အဲ့ဒီရဲ့အတွက်ကြောင့်သုသုသာလို့ပြောတယ်တကယ်ဆရာဆုံးမတာကိုနားကြားလို့တဲ့စိတ်ဆန္ဒရှိရမယ်လို့ပြောတယ်ပါရိစရိယဆိုတာကဆရာဝကြီးဝန်ငယ်တွေကိုပြုရမယ်လို့ပြောတာလက်ကိစ္စသိပ္ပပရိက္ခဏဆိုတာကဟိုရိုးရိုးသေးသေးဆရာသင်ထားတဲ့ဥစ္စာကိုသင်ရမယ်လို့ပြောတာပေါ့နော်ဒါဆိုလို့ရှိရင်အဲ့ဒီဟာကတော့ဦးဇင်းတို့သူကုမာရနဲ့ကတော့ညီသွားပြီပေါ့အဲ့တော့ဦးဇင်းတို့ဟိုညီညာထကြွဆုမနာယလာမူကျူစီဆိုတာနဲ့ကိုက်မကက်ကိုကြည့်အောင်ပေါ့နော်အဲ့တော့ညီညာထကြွလို့ဒီတိုင်းကြီးလိုက်တယ်ဆိုလို့ရှိရင်အဲ့ဒီဟာကမျက်လုံးထဲကဘယ်လိုမြင်လဲဆိုလို့ရှိရင်ဆရာလာတဲ့အခါမှာညီညာထပြီးတော့ဟိုထကြွပြီးတော့ခီဥကျဆိုရမယ်ဆိုတဲ့သဘောမျိုးဖြစ်နေတယ်အဲ့ဒီအတွက်ကြောင့်တကယ်ကတော့အဲ့လိုမဟုတ်ဘူးပညာသင်ကြားရနိုင်လေလုံလဝိရိယနဲ့ဉာဏ်ထကြွမှုရှိရခြင်းလေအဆိုလို့ရှင်ဒီရဲ့အဲ့တော့ဉာဏ်ထကြွဆိုတဲ့နေရာမှာဦးဇင်းတို့ကဒီစလုံးကိုကြည့်လိုက်မယ်ဆိုလို့ရှင်ခက်စစ်ကိုမသိဘဲနဲ့စလုံးကိုကြည့်လိုက်မယ်ဆိုလို့ရှင်ဆရာလာတဲ့အခါမှာဟိုညာထပြီးတော့ကြိုးဆိုရမယ်ဆိုတဲ့သဘောမျိုးဖြစ်နေရပါတော့တကယ်ကတော့အဲ့လိုမဟုတ်ပါဘူးပညာသင်ကြားရနိုင်လုံလဝိရိယနဲ့ညီညာထကြွမှုရှိရခြင်းဆိုတာကဟိုစာမားတော့ဟိုဒီပါဠိမှာဆိုလို့ရှိရင်တော့ဥပဋ္ဌာဏပါပေါ့နော်သုကုမာရမှာဆိုလို့ရှိရင်တော့နံပါတ်1အင်္ဂါပေါ့နော်အဲ့ဒါကိုဒီမှာပြန်ထားတာကပညာသင်ကြားရနိုင်လုံလဝိရိယနဲ့ညီညာထကြွမှုရှိရခြင်းဆိုတဲ့အဓိပ္ပာယ်နဲ့ဆရာစီကိုတနေ့သုံးကြိမ်စီကတ်ရမယ်ဆိုတဲ့အဓိပ္ပာယ်ကတူတူပဲဘာလို့လဲဆိုလို့ရှိရင်ပညာသင်ကြားတဲ့အခါမှာလုံလဝိရိယရှိတာလေဆရာစီကိုတကယ့်ကိုပဲကြိုးကြဆန်းဆန်းနဲ့တနေ့ကိုသုံးခံသွားမယ်ဆရာသင်ပေးသမျှယူမယ်ဆိုတော့စိတ်ဆန္ဒမျိုးရှိတာလုံလဝိရိယရှိတာကိုဆိုလိုတာပဲဒါဆိုလို့ရှိရင်ညီညာထကြွကိုသိလိုက်ပြီဆိုလို့ရှိရင်ကျန်တဲ့အင်္ဂါတွေကအကုန်လုံးသိပြီအာယူပါနော်ဆုံးမနာယူဆိုတာကတော့ဆရာကြီးသင်ကြားပြောဆိုဆုံးမသမျှကိုယုံကြည်စွာနာယူရခြင်းဆိုတာသုတ်သုသာပေါ့နံပါတ်3အင်္ဂါပေါ့နော်သူကုမာရနံပါတ်3အင်္ဂါပေါ့လာမှုကြိုးစီဆရာလာလင်ခီဥကြိုးဆိုယုံသိပေးရခြင်းဆိုတာကတော့ဥဌာဏပေါ့ဒါကတော့ဟိုနံပါတ်1အင်္ဂါပေါ့နော်အဲ့တော့ထန်နီးလို့ကြွေးဆိုတာကတော့ဆရာထန်နဲ့အမြတ်မြတ်စီကခါစားလို့ကြွေးရခြင်းဆိုတာပါရိစရိယဝကြီးဝငယ်ပြုတာပဲပေါ့နော်သင်တွေးအံရောဆိုတာလက်ကိစ္စသိပ္ပပရိက္ခဏာပေါ့ဆရာသင်ကြားပြည့်သမျှကိုယုံအံတွေးတော်ကြံစည်ရခြင်းဆိုတာကောင်းကောင်းမွန်မွန်သင်ကြားတာပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါသံတရားဖြစ်နေတဲ့ဥစ္စာညီညာထကြွဆိုတာဒီပညာသင်ကြားတဲ့အခါမှာလုံလဝိရိယရှိတာကိုပြောတယ်လို့ဒီလိုသိတယ်ဆိုလို့ရှိရင်ဦးဇင်းတို့အင်္ဂါလေးကြိုက်သွားလိမ့်မယ်ပေါ့နော်
အဲ့တော့ဒါကတော့ပြီးခဲ့တဲ့ဘက်ကမေကွန်လေးနဲ့ပတ်သက်ပြီးတော့ဒါလေးကိုအရင်ရှာလိုက်တာပါနော်အဲ့တော့ဟိုစလိုက်တဲ့ကိုလည်းထပ်ပေးထားလိုက်တယ်ဟိုတခါတည်းကြားလို့ရှိရင်အမှုမဲ့မဲ့နေရင်းနဲ့ကိုသိပြီးသားစာတွေဥစားကဟိုလွယ်လွယ်ချော်ချော်တွေဖြစ်တတ်တယ်ပေါ့နော်ဟိုကြာရင်ပေါ့နော်စာလေးကအရလွန်သွားတယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲလေနေဒေတာတို့ဘာလို့ဆိုလို့ရှိရင်ဟိုမရခင်ကတော့ဒါမှန်မှန်ကန်ကန်ပဲရပြီးသွားပြီဆိုရင်နှုတ်ရဆိုရင်တခါတည်းကြားလို့ရှိရင်ပစ္စည်းတွေကြော်ကြော်ပြီးတော့ဆိုးသွားပါပေါ့နော်အဲ့ဒီသဘောတိုင်းပဲပေါ့နော်တခါတည်းကြည်လွန်သွားတယ်ဆိုလို့ရှိရင်လည်းအဲ့လိုတတိမူပဲဖြစ်တတ်တယ်ပေါ့အဲ့တော့ဒါဆိုရင်ရှေ့ကိုဆက်သွားအောင်ပေါ့နော်အဲ့တော့အဆွေခွင်မွန်းတို့၌ပြုကျင့်ရသောကျင့်ဝန်လေအဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေပေါ်မှာပြုကျင့်ရမယ့်ဥစ္စာပေါ့နော်အဲ့တော့ဥစဉ်ပြောထားတဲ့အတိုင်းဒီမှာတော့သူကုမာရစာအုပ်ထပ်မှာမြန်မာပြန်ကြီးဖြစ်တဲ့အတွက်ကြောင့်ပါဠိနဲ့ရင်းနှီးအောင်ဆိုပြီးတော့ပါဠိကစာပေလေးတွေယူထားတယ်လို့ဒီလိုပြောထားတယ်ပေါ့နော်အဲ့တော့နံပါတ်၁ဒါနဒါနဆိုတာပေးတာကမ်းတာပေါ့ကိုယ့်မိတ်ဆွေတွေပေါ်မှာပေးကမ်းရမယ်ဆိုတဲ့သဘောပေးရဝိဇ္ဇဆိုတာအိုးနားထောင်ကျင်တဲ့စကားချစ်ဖွဲ့စကားလေးပေါ့နော်အဲ့လိုမျိုးလေးကိုပေးရဝိစားလို့ပြောတာအထစရိယဆိုတာအထကအထစရိယဆိုတာအထအကျိုးစရိယကကျင့်ကြံတာမိတ်ဆွေရဲ့အကျိုးစီးပွားကိုလိုလားကျင့်ကြံတာကိုပြောတယ်ပေါ့နော်တမာနတ္တာဆိုတာကတမာနဆိုတာကတူတာပေါ့နော်ဘလို့တူတာလဲဆိုလို့ရှင်ကိုနဲ့ကိုချင်းစာစင်းနဲ့ပြောရမှာဆိုလို့ရှင်စင်တန်မခွဲခြားဘူးပေါ့ဒီလိုမျိုးပြောတဲ့ဥစ္စာတမာနတ္တာလို့ပြောလို့ရတယ်ပေါ့နော်အဝိဇ္ဇံဝါဒနာတာဆိုတာကမချော့ယွင်းစီမချော့ယွင်းစီဘူးလို့ပြောတာမှန်ကန်တယ်လို့ပေါ့အဖြောင်းဆိုလို့ရှင်အဲ့တော့ဒီမှာတော့ဟိုအများကြီးပြောစရာရှိတယ်ဒီဟာလေးကဥစဉ်ဒီနေ့စောစောလေးပင်တယ်ဆိုတာလည်းဒီအဆွေခင်မောင်းနဲ့ပြုကျင့်ရတဲ့အကျင့်ဝင်လေးမှာအများကြီးပြောချင်တာလေးရှိလို့ပေါ့ရှစ်လေးပါးသည်သင်္ခါဝတ္ထု၄ပါးပဲလေအဆွေခင်မောင်းတို့၌ပြုကျင့်ရသောကျင့်ဝတ်၅ပါးရှိတဲ့အ ਨੇ ဒါနပေယဝိဇ္ဇအထသတိယတမာနတ္တတာဆိုတာကသင်္ခါဝတ္ထု၄ပါးပဲသင်္ဃဝတ္ထု၄ပါးဆိုတာကကိုယ့်ရဲ့မိတ်ဆွေတွေလက်အောက်ငယ်သားတွေချီးမြှောက်ရမယ့်ကျင့်ဝတ်တရားကိုပြတဲ့သင်္ဃဝတ္ထု၄ပါးပေါ့နော်။အော်ဒီသင်္ဃဝတ္ထု၄ပါးကနေရာတော်တော်များများမှာဟောတယ်ပေါ့နော်။အင်္ဂုတ္ထုမှာဆိုလို့ရှိရင်လည်းဟောတယ်ပေါ့နော်။အဲ့တော့အဲ့ဒီ၄ပါးထက်ကိုအခုအဝိသံဝါဒနာတာဆိုတာတွေပေါင်းထည့်လိုက်ရပဲပေါ့နော်။အဲ့တော့ဒီနေရာလေးမှာဒီပါဠိကိုမှတ်ရမှာကဒါနပေယဝိဇ္ဇအထသရိယတမဏ္ဍတတာဆိုတဲ့ရှေ့၄ပါးသည်သင်္ဃဝတ္ထု၄ပါးပဲလို့ဒီလိုလေးသိလိုက်ပေါ့နော်။အဲ့တော့မိတ်ဆွေရဲ့ကျင့်ဝတ်မှာတိုးလာတဲ့တပါးစီသင်္ဃဝတ္ထု၄ပါးနဲ့အာဝိသံဝါဒနာတာပေါ့အဲ့တော့ဒါကတော့စာအုပ်မှာရှိတဲ့အတိုင်းဒါနအခါအားလျော်စွာကျွေးမွေးပေးခန်းခြင်းတပါးကိုယ့်ရဲ့မိတ်ဆွေကိုအခါအားလျော်စွာပေးရမယ်ဆိုတဲ့သဘောပေါ့နော်နောက်နံပါတ်2ချစ်ဖွဲ့ကျင်ဖွဲ့သောခေါ်မှုပြောဆိုမှုရှိခြင်းတပါးအဲ့ဟိုတာယာနာဖွဲ့လေးပြောရမယ်ဆိုတဲ့သဘောပေါ့နော်ဒါပေယဝိဇ္ဇကိုဖွင့်တာပေါ့အထစရိယနံပါတ်၄နံပါတ်၃ကအထစရိယအထကအကျိုးပေါ့စရိယကကျင့်တာသူတို့အကျိုးကိုမိတ်ဆွေရဲ့အကျိုးကိုရုပ်ဖြောင့်သောစိတ်နှလုံးဖြင့်ကောင်းစွာကျင့်ခြင်းတပါးအဲ့ဒါတွေကရုပ်ဖြောင့်သောဆိုတာတခါတည်းကြလို့ရှင်အကျိုးလိုလားလို့ကိုကပိတ်ဆက်တာမျိုးမဟုတ်ဘူးဆိုတဲ့သဘောလေးပေါ့နော်ဒါကိုပြောတာပဲအဲ့တော့နံပါတ်၄ကသူတို့အပေါ်၌ဂုံမလွတ်မူ၍တဲ့ကိုထူကိုမျှပြုခြင်းတပါးအဲ့ကိုရဲ့မိတ်ဆွေဆိုလို့ရှင်တန်းတူညီတူသဘောထားတယ်ဟာအစင်းတမ်းမတူအာ तू ကဟိုဥစ္စာလေးသိမရှိဘူးလို့ဒီလိုမျိုးမဟုတ်ခွက်ခွက်ချာချာမလွတ်ဘူးဆိုတဲ့အဘောကိုပြောတာပေါ့နော်အဲ့တော့နံပါတ်5ကိုသွားလိုက်အောင်မိမိကိုယ်ကိုယုံကြည်အတွက်ကြောင့်လေအဘယ်မှုချွန်ရင်းပြီးအဘယ်အကျိုးပြက်ကွက်သည်ဟုမရှိစေခြင်းတပါလေဒါကတော့ကိုယ်နဲ့နှိုင်းရှင်ပြီးတော့ကိုချင်းစာပြီးတော့သူလိုအပ်တယ်ဘာပစ္စည်းလိုတယ်အော်တန်ငင်းပါလို့အပ်တယ်လို့ဒီလိုမျိုးပြောလိုက်တာနဲ့ကိုရှင်းမှပြောလိုက်တာနဲ့ကိုကပေးဖို့အစင်သင့်ပဲ။ဘာလဲဆိုလို့ရှိရင်အာတခါတည်းကြလို့ရှိရင်ငါမှသူလိုအပ်တဲ့ဥစ္စာကိုတန်ငင်းလိုအပ်တဲ့ဥစ္စာကိုကိုမှတော့ရှိတယ်။မရှိတယ်လို့ပြောပြီးတော့လက်ကမပါဘူး။ तू ကဒီနေရာမှာအဲ့လိုမျိုးမဟုတ်ဘူး။ပြောတာနဲ့လုပ်တာနဲ့ညီညွန့်တာပေါ့။ပြောတဲ့အတိုင်းကိုမှရှိတယ်ဆိုလို့ရှိရင်ချက်ချင်းပေးလိုက်တယ်ဆိုတဲ့သဘောမျိုးကိုပြောတာပေါ့။မိမိကိုယ်ကိုယုံကြည်အတွက်အဘယ်မှချွန်ရင်းချုံရင်းဒီအဘဲအကျိုးပြက်ကွက်တည်ခု၍မရှိစေခြင်းတပါတွက်ကတ်မနေဘူးပေါ့နော်အာကို့မှာရှိတဲ့ဥစ္စာငါပေးလိုက်ရင်ငါမှာများညော့သွားမလားဆိုတာဒီလိုမျိုးမရှိဘူးတငငင်းလို့တဲ့ပစ္စည်းဝတ္ထုလို့ပြောလိုက်တယ်ဟာငါမှာရှိတယ်ယူသွားပါလို့ဒီလိုမျိုးပြောတာပေါ့လယ်ဝအာနှုတ်ကောလက်ကောတပြိုင်တည်းတည်းဖြစ်တဲ့သဘောမျိုးကိုပြောတာပေါ့နော်အဲ့တော့ဒီမှာပြောချင်တာကဥစဉ်ကသင်္ဃဝတ္ထု၄ပါးကိုပြောချင်တာပေါ့နော်ဒါကတော့အဖြောင့်အသေးသွားပြီဒီ၅ပါးထဲမှာထူးတာဒီနံပါတ်၅တစ်ခုပဲအဝိသံဝဒနာဟိုကို့မှာရှိတဲ့ဥစ္စာကိုဟိုလက်ကောနှုတ်ကောတပြိုင်တည်းမတွန့်တူပဲနဲ့ပေးမှုကိုအဝိဇ္ဇံဝါဒနာလို့မချော့ရင်းစွေဘူးလို့ဟ
ဟိုဒီလိုမျိုးပြောတယ်ပေါ့နော်မှန်မှန်ကန်ကန်အပြောနဲ့လက်နဲ့ညီတယ်ရှိတယ်ဆိုလို့ရှိရင်ရှိတဲ့အတိုင်းပေးတယ်ဒီလိုမျိုးပြောတာပေါ့နော်အောက်ဝိသံဝဒနာဆိုတာမှန်ကန်တယ်လို့အပြောင်းပြန်ရပါပဲအဲ့တော့ဒီမှာဥစဉ်ကသင်္ဃဝတ္ထု၄ပါးကိုပြောချင်တာပေါ့နော်သင်္ဃဝတ္ထု၄ပါးကဟိုဥစဉ်ကသဘောကျတဲ့တရားလဲဖြစ်တာလဲပါတယ်ပေါ့နော်ဟိုငโกတန်းကဒီအောင်သင်္ဃဝတ္ထု၄ပါးကိုလေ့လာတာများတယ်ပေါ့နော်ဒါအဲ့ဒီသင်္ဃဝတ္ထု၄ပါးကဒီရဲ့အဖွင့်မှာတော့ तू ကမပြတော့ရှေ့မှာပြပြီးသားဆိုပြီးတော့ပြတယ်ပေါ့အဲ့တော့ဒါကတော့ဟိုဒီတိုက်ပြောရင်ဥစဉ်ကမှားမှာဆိုလို့ဟိုဒီပါဠိလေးကိုငโกတန်းကရှားထားလိုက်တယ်ပေါ့နော်အဲ့တော့သင်္ဃဝတ္ထုဆိုတာဒါနပေးရမယ်ကမ်းရမယ်ဆိုတာဘလူပုတ်ကူမျိုးကိုပေးရမလဲအခါအားလျော်စွာဆိုတာစကလုံးလေးပါတယ်ဘလူပေးရမလဲဆိုလို့ရှင်ဧကေဇောဟိဒါနိနေဝသင်္ကိတ္တဘောတဲ့ဧကေဇောဟိဒါနိနေဝသင်္ကဏိတ္တဘောဟောတိတသမေဓာတ္တပံလဲအဲ့တော့ဒါနကိုလဲပေးတယ်ဆိုတာလဲအယံကာယောကြီးပေးတာမဟုတ်တကယ်လိုအပ်တယ်တချို့ကလိုအပ်တာကိုပေးတာမျိုးပေါ့တချို့မိတ်ဆွေတွေကဟိုဒီပစ္စည်းဥစ္စာတွေမလိုအပ်ဘူးလေအဲ့ဒီမလိုအပ်တဲ့ပုဂ္ဂိုလ်ကိုပေးတာမျိုးကိုဆိုလိုတာမဟုတ်တကယ်ကိုမိတ်ဆွေကလိုအပ်တဲ့ပစ္စည်းလိုအပ်တဲ့အရာဝတ္ထုရှိတယ်ဆိုလို့ရှိရင်အဲ့ဒီအခါမျိုးမှာပေးရမယ်လို့ပြောတာအဲ့တော့နံပါတ်၁ကဒါနဆိုတာဒါနေနေဝသင်္ကိတ္တဘောဟောတိတဲ့လိုအပ်နေတဲ့သူပစ္စည်းဝတ္ထုလိုတဲ့သူပဲပေးရမယ်လို့ဒီလိုပြောတာနံပါတ်၂ကပေးရဝိဇ္ဇကပိယဝဆနာပိယဝဆနာဆိုရင်တော့ရှင်းသွားပါတော့ပေးရဝိဇ္ဇဆိုတာနည်းနည်းလေးဟိုကဖြစ်တယ်အဲ့တော့ချစ်ဖွယ်တဲ့စကားကိုပြောရမယ်လို့ပြောတဲ့အခါမှာသူကဘာပြောလဲဆိုလို့ရှိရင်ဒါကပေးရဝိဇ္ဇကိုပြတယ်ပေါ့တချို့ကလည်းအယံဓာတ္တပန္နာမဒေတိဧကကိဏပန္နာဝဆနေနာသဗ္ဗံဘခိတောနာတိတိကိတ္တသဒါနံဝတ္တဟောတိတဲ့ဟိုတခါတည်းကြတော့ပေးတယ်ပေါ့နော်တချို့ပုဂ္ဂိုလ်ကဧကိစ္ဆံအယံကိစ္ဆာဒါနန္နာဒေတိကထင်တောပနာတေလေနဝိယဧသဒေတုဝါမာဝဝဆနမေဝသဟသံအကတိတဲ့အခါတေကြလို့ရှိရင်ပေးလာတဲ့ဟိုစကားလေးကသူ့ကိုခေါ်လိုက်တဲ့အသုံးနှိုးလေးတွေပြောဆိုဆန်းဆန်းလိုက်တဲ့အသုံးနှိုးတွေကသူ့နားလေးကိုဟိုဥပမာထားပါတော့ဟိုကိုယ်တငယ်ချင်းကဝေါ်လာစားလာလေးဝေါ်လာတယ်ဆိုလို့ရှိရင်ဟာမင်းဝေါ်ထားတာဆင်ပြေလိုက်တာပေါ့မင်းနဲ့လိုက်ဖက်တယ်လို့အဲ့လိုမျိုးလေးပြောလိုက်တဲ့စကားလေးတစ်ခုကသူ့အတွက်ဒီမှာဘာပြောလဲဆိုလို့ရှိရင်သဟသံအကတိတဲ့တထောင်တောင်တောင်ထိုက်တန်တယ်လို့ပြောတာပေါ့နော်အဖိုးကြီးတယ်ပေါ့နော်ပေးတာတဲ့တောင်မှတခါတည်းကြလို့ရှိရင်စကားလေးတခွန်းကသူ့ရဲ့နားမှာပီတိတွေဖြည့်ပြီးတော့တန်ဖိုးရှိသွားတယ်ဆိုတဲ့သဘောပြောပေါ့အဲ့တော့တခါတည်းကြလို့ရှိရင်လည်းဒီလိုမျိုးနှုတ်ချိုပြီးတော့မိတ်ဆွေတွေပေါ်မှာပြောရတယ်ပေါ့ခေါ်တာကလည်းအခေါ်ဝေါ်လေးတွေလည်းဟိုညင်ညင်သာသာလေးပေါ့နုနုညံ့ညံ့လေးခေါ်ရမယ်တချို့ကမဟုတ်ဘူးဘဲကြီးတို့အရှိတို့ဒါငမေးကြီးတို့ဒီလိုမျိုးတွေကို့ဘော်ဒါတွေဒီလိုခေါ်တာရှိတယ်ပေါ့နော်တကယ်ကတော့အဲ့ဒီစကလုံးကအဲ့ဒီစကလုံးထက်ပါရတဲ့စကလုံးရှိမှာပါအဲ့တော့အဲ့လိုမျိုးစကလုံးလေးနဲ့မိတ်ဆွေပေါ်မှာဟိုခေါ်တာပိုကောင်းတာပေါ့နော်ချစ်ကြီးတို့ဒါမျိုးတွေပေါ့နော်လောကဝဟာရတိုင်းဟိုခေါ်တာလေးပေါ့နော်ကိုယ့်ရဲ့ဟိုကိုယ့်တငယ်ချင်းပေါ်မှာမေတ္တာတွေသက်ဝင်ပြီးတော့ခေါ်တဲ့အသုံးနှုတ်မျိုးတွေကိုခေါ်သင့်တယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဆိုလိုတာကတော့ဟိုအများနဲ့ပေးဖို့မဟုတ်တခါတည်းကြလို့ရှိရင်စကားနဲ့လည်းလိုအပ်တယ်ဆိုတဲ့သဘောပေါ့နော်အထစရိယတဲ့နံပါတ်၃ကဧကဇောဟိနေဝဒါနံတဲ့တခါတည်းကြလို့ရှိရင်လည်းသူတက်ကပစ္စည်းဥစ္စာမလိုအပ်ဘူးတခါတည်းကြလို့ရှိရင်လည်းနာပိယဝဆနာပစ္စတိတတိတယ်မှန်မှန်ကန်ကန်ပေါ့တော့တချို့ကအဲ့ဒီလိုမျိုးဟိုချူချူသာသာပြောတာကိုချွဲတာတို့အပူတို့ဒီလိုမျိုးထင်ရတယ်ပေါ့အဲ့ဒီပုဂ္ဂိုလ်မျိုးဆိုလို့ရှိရင်လည်း तू ကပိယဝဆနာမလိုဘူးအေဝရူပန္တပုက္ကလသာဣဒံတိအဲ့တော့အဲ့လိုမျိုးတခါတည်းစကားလေးအဲ့လိုမျိုးပြောတဲ့ဆိုလို့ရှိရင်လည်းမြောင်ပြောတာမဟုတ်မင်းမြောင်ပြောတာပါကွာလို့ဒီလိုမျိုးတွေမကြိုက်တာတဲ့ပုဂ္ဂိုလ်ရှိရဲ့အဲ့တော့အဲ့လိုပုဂ္ဂိုလ်တွေကဘာကြိုက်လဲဆိုလို့ရှိရင်ဣဒံတေကတ္တပံဣဒံနကတ္တပံဧဝရူပောပုက္ကလောသေဝိတ္တဘောဧဝရူပောနသေဝိတ္တဘောအခုဒါပြောနေတာတော့နံပါတ်3အင်္ဂါပေါ့နော်အထစရိယဆိုတာအကျိုးလိုလာတယ်မင်းကွာလို့ဟိုအကြံဉာဏ်ပေးတာမျိုးပြောတာပေါ့နော်အထစရိယတော့ပြောရမယ်ဆိုလို့ရှိရင်အကြံဉာဏ်ပေးတာပဲမင်းကဟိုဒီစီးပွားရေးလုံရင်တော့မင်းနဲ့ဆင်ပြေတယ်မင်းကဝါသနာလည်းပါတဲ့အတွက်ကြောင့်မင်းအောင်မြင်နိုင်တယ်ဒီလိုမျိုးပြောတာပေါ့မင်းနေနဲ့အခုစိတ်မချမ်းမသာဖြစ်နေတာဟုတ်အဲ့တော့ဒီဆယ်တော်ကြီးရဲ့တရားနားလိုက်ရင်တော့မင်းစိတ်ချမ်းသာသွားလိမ့်မယ်။ဘယ်စာအုပ်ဖတ်လိုက်တယ်ဆိုလို့ရှိရင်တော့မင်းစိတ်တွေတက်ကြွပြီးတော့မင်းစိတ်တွေပုံမှန်ဖြစ်လာလိမ့်တယ်။အဲ့လိုမျိုးပြောတာကိုအထစရိယလို့ပြောတယ်။အဓိကတော့အထစရိယကိုဥစဉ်လို့အနှစ်ချုပ်ပြောမယ်။အခုနံပါတ်3ကိုဟိုအနှစ်ချုပ်ပြောမယ်ဆိုလို့ရှိရင်အဲနံပါတ်3ကိုပြောမယ်ဆိုလို့ရှိရင်အကြံဉာဏ်ကောင်းပေးတာကိုပြောတာ။အဲတချို့ပုဂ္ဂိုလ်တွေကပေးတာကဏ္ဍကိုလည်းမလိုဘူး။မြှောက်ပြီးတော့ဟိုချွဲချွဲပြစ်ပြစ်ပြောတာကိုလည်းမလိုဘူး။တကယ်ဟိုအကျဉ်းဉဏ်ပေးတာကိုပဲလိုအပ်တယ်ပေါ့ဒါကနံပါတ်2ပုဂ္ဂိုလ်အဲ့တော့နံပါတ်4ကဘာလဲဆိုလို့ရှိရင်
အာနံပါတ်၄ကသမာနတ္တတာလေသမာနတ္တတာဆိုတာကတော့ဦးဇင်းပြောပြောနေတယ်သမာနသုခဒုက္ခပါဘောတဲ့ချမ်းသာအတူဆင်းရဲအတူကိုယ်ငွေချင်းကဟိုအာဒုက္ခရောက်ပြီဆိုလို့ရှိရင်ဟာကိုယ်ဥစ္စာနေပြီးတော့ဘယ်လိုကူညီရမလဲဒီလိုမျိုးတွေပေါ့နော်အဲ့လိုမျိုးဥစ္စာတွေသမာဒုက္ခပါဘောဆိုတာတူဒန်းတူရီတူပေါ့အစင်တမ်းမခွဲခြားဘူးတဲ့ဒါသူကပြပြီထာဂရဆေယောဧကိစာဧကိစောဟိဒါနာတိသူဧကံပိနပစ္စတိဒါနာကိုလည်းပေးတာကံတာကိုလည်းမလိုဘူးချွတ်ချက်ပြပြပြောတာကိုလည်းမလိုလားဘူးဟိုအကြံဉာဏ်ပေးတာကိုလည်းမလိုဘူးဒါပေမဲ့ဘာလိုတာလဲဆိုလို့ရှိရင်ဟိုအတူတူထိုင်အတူတူသွားအတူတူစားဒီလိုမျိုးတောင်းတာတာပေါ့နော်ဧကာတန်နေနိသစ္စံဧကပလင်ကေသေယနံဧကတောဘောဇနံတိအေဝံတမနာဒုက္ခဒုက္ခဒုက္ခတံပစ္စတိတတိတဲ့အဲစင်တမ်းမခွဲခြားတာကိုလုံးမြတယ်ပေါ့နော်ဥပမာအကျင့်သီလတူတယ်ဆိုလို့ရှိရင်လေအကျင့်သီလဟိုအကျင့်သီလအဖြစ်တူတယ်ဆိုလို့ရှိရင်လည်းတူတာပေါ့နော်တခါတည်းကြလို့ရှိရင်လည်းမတူတဲ့အတွက်ကြောင့်ဟိုတူတူလုံးလို့မရတဲ့ကိစ္စလေးတွေရှိတယ်ပေါ့နော်တူတဲ့နေရာလေးဆိုလို့ရှိရင်တော့တချို့ပုဂ္ဂိုလ်တွေကအစင်တန်းတူတဲ့ပုဂ္ဂိုလ်တွေကဒါကတူတူတန်တန်းစင်တန်းမခွဲခြားဘဲနဲ့နေလို့တယ်ပေါ့အဲ့တော့ဆိုလိုက်တဲ့၄ခုသင်္ကန်းဝတ္ထု၄ခုကပုဂ္ဂိုလ်အတိုင်းနဲ့မိတ်ဆွေတွေမေးဆွေတိုင်းပေါ်မှာဒီသင်္ကဝတ္ထု၄ပါးကိုလုတ်လို့မရဘူးသင်လျော်တယ်လို့တချို့ကဒါနလိုအပ်ရရှိတယ်လူရှိတယ်တချို့ကသူ့မှာပစ္စည်းဥစ္စာပြည့်စုံပြီးသားဖြစ်တဲ့အတွက်ကြောင့်ဟိုပိယဝဆနာဒါလေးပဲလိုအပ်တာလည်းရှိတယ်ပေါ့နော်တချို့ကကြတော့အကြံဉာဏ်ပေးတာပဲလိုအပ်တာလည်းရှိတယ်တချို့ကအဲ့ဒါလေးအပေါ်ကရှေ့သုံးခုစလုံးကိုမလိုဘူးဒန်းတူသွားတူလာတူစားတူစားတူအဲ့လိုနေရရင်ကျဉ်းနှံ့ပြီဆိုလည်းရှိတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးနေကျင်တာပေါ့အဲ့တော့ဒါကိုသင်္ကဝတ္ထု၄ပါးလို့ပြောတယ်အဲ့ဒီသင်္ကဝတ္ထု၄ပါးနဲ့သင်္ကဝတ္ထု၄ပါးနဲ့ပြိဿပုံမှာဆက်ဆံပြီးတော့ပြိဿဒီသင်္ကဝတ္ထု၄ပါးရှိပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာအချွင်ရံများတယ်အဲ့တော့ပန်ဝန်းကျင်မှာကြည့်လိုက်တယ်ဆိုလို့ရှိရင်ဒီ၄ပါးပြည့်စုံတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကမေကောင်းဆွေကောင်းတွေနဲ့ချမ်းချမ်းရံရံရှိတယ်ပေါ့နော်အဲ့ဒါကိုအဲ့လိုမျိုးဘုရားလက်ထက်ကပေါ်တဲ့သူကဒီနေရာမှာပေါ့နော်အဲ့လိုနေရာမှာဟိုသင်္ကဝတ္ထု၄ပါးမှာကြင်ကြံတဲ့အခါမှာလက်တွေ့ကြာကြာကျင့်သုံးနေထိုင်တဲ့အထက်မှာဣဒရေရတဲ့ပုဂ္ဂိုလ်ကဟထကအလဝကလို့လည်းပြောတယ်ပေါ့နော်ဟထအလဝကလို့လည်းပြောတယ်အဲ့တော့ဟထအလဝကဆိုတဲ့သတ္တသားလေးကဒီသင်္ကဝတ္ထု၄ပါးနဲ့ပြည့်စုံတယ်ပေါ့နော်ဒါကတော့အကျယ်မပြောတော့ဘူးဥစဉ်ကဟိုဒီသင်္ကဝတ္ထုလေးကိုလည်းအကျယ်ဟိုအများကြီးပြောချင်တာပေါ့နော်အဲ့ဒါကြောင့်မလို့အချိန်လေးနည်းနည်းလေးယူထားတယ်ပေါ့နော်ဒီမိတ်ဆွေရဲ့ကျင့်ဝတ်မှာအဲ့တော့ဒီဟထအလဝကသူဆူတောင်းခဲ့တယ်ပေါ့နော်ဆူတောင်းခဲ့တဲ့အတိုင်းသူကဘာလို့ဆူတောင်းခဲ့လဲဘဒုမုဒ္ဒရာမြတ်စွာဘုရားလက်ထက်မှာသူဆူတောင်းခဲ့တယ်ပေါ့နော်ဟိုဘောဆက်တိုက်ဒီသင်္ကဝတ္ထု၄ပါးလေးနဲ့ပြည့်စုံတဲ့ဥပဒကလေးဖြစ်ရပါလို့ဤဆိုပြီးတော့သူဆူတောင်းလိုက်သူဆူတောင်းတဲ့အတိုင်းပဲအဲ့တော့ဒီဟထလာဝကဖြစ်လာတာတော့ကြားဖူးပြီးသားလည်းဖြစ်တယ်ပေါ့နော်အဲ့ဒါသူကအလာဝကလက်ထက်ကနေပြီးတော့လွတ်လာတဲ့သတ္တသားလေးပေါ့နော်အဲ့တော့သူလွတ်လာတဲ့အခါမှာအဲ့ဒီဟာလေးကိုပြောလို့ချင်းမဟုတ်ဘူးပေါ့နော်ဒီမှာအဓိကသူကဟိုသူစားခံရမယ့်နေ့မှာအလာဝကစီကိုရောက်တဲ့နေ့မှာအလာဝကကဒီမှာစီဝေးတက်နေတယ်စီဝေးတက်နေတဲ့အချိန်မှာစီဝေးတက်နေမှာဖရာသွားတယ်အဲ့ဒီအလာဝကရဲ့ဗိမ္မာန်ကိုသွားတဲ့အခါမှာအဆောင်ကအေးဟိုအရှင်ဖရာဒါဆိုလို့ရှိရင်လည်းဝင်ပါဖရာတပည့်တော်ကတော့ဟိုအလာဝကကိုသွားပြီးတော့အကြောင်းကြားအောင်မယ်ဆိုပြီးတော့ပြောပြီးတော့သွားကြောင်းကြားတယ်အဲ့ဒီအချိန်မှာစီဝေးတက်ဖို့အတွက်လာတဲ့ပုဂ္ဂိုလ်ကစီဝေးတက်ဖို့လာတဲ့ပုဂ္ဂိုလ်ကသတ္တဂိရိဆိုတဲ့တတဂိရိဟိမဝတအလာဝကသာဘောနာမတ်တေယကမနေကေနုခောအဝိဇ္ဇနာတထာနာအလာဝဘောနာအဲ့ဒီမှာတတဂိရဟိုအလာကတတဂိရတို့ဟိမဝတတို့ဒီဘလူးတွေကအလာဝကဗိမ္မာန်နာကိုအဲ့ဒီဘလူးဗိမ္မာန်နာရောက်တဲ့အခါမှာဖရတွေ့တော့ဝင်ရှိခိုးတယ်ဝင်ရှိခိုးပြီးတော့အလာဝကကိုသွားပြောတယ်သွားပြောတဲ့အခါမှာပြောတဲ့စကလုံးလေးကဘာပြောလဲဆိုလို့ရှိရင်ဒီတတဂိရတို့ဟိမဝတတို့ကဖျားကိုကြည်ညိုတယ်အလာဝကတော့မကြည်ညိုသေးဘူးအဲ့ဒီမှာဘာပြောလဲဆိုလို့ရှင်လာဘာတိအဟုသောအလာဝကယတ္တတိသတ္တဝကေလောကေအကပုကလောဘဝနေနိသိဏောဂံတော်တတ္ထုသတ္တိကေဓမ္မံသူနာဟိမင်းကတော့ကွာလို့ကန်ထုလိုက်တာပေါ့ဖျားတလောကလို့ရဲ့အမြန်ဆိုးဖြစ်တဲ့ဖျားကမင်းရဲ့အိမ်ကိုကြွလာတယ်ပေါ့နော်မင်းရဲ့နန်းတော်လို့ပေါ့မင်းရဲ့ဗိမာန်ကိုကြွားလာတယ်မြန်မြန်သွားမြန်မြန်သွားဖះကိုရှ िख ူပြီးတော့တရားနာချေဆိုပြီးတော့ဘသူကပြောလဲဆိုလို့ရှင်တာတာဂိရနဲ့ဟိမဝတဖះကိုကြည်ညိုတဲ့ဘလူးနှစ်ယောက်ကပြောတယ်အဲ့ဒါကိုအလာဝကကဘာပြောလဲဆိုလို့ရှင်အလာဝကကအဲ့လိုပြောတဲ့အခါမှာအိမေတဲ့
ဧကသမုန်ဒကတမနတမမပလင်ကေနိသေနဘောင်းကထင်တီးတဲ့ဒီဘလူးနဲ့ကောင်ရတဲ့အဲ့ဒီဂရုံးယဟန်ဂေါတမငါပလင်မှာအလောကပလင်မှာဖျားထိုင်နေတာကိုအဲ့ဒါထိုင်နေတာကိုငါပလင်မှာထိုင်နေလေချင်းဆိုပြီးတော့ဒေါသဖြစ်တယ်ဒီနေရာမှာဟိုအမြင်တစ်ခုကပါလဲဆိုလို့ရှင်ကြင်ညိုတဲ့လူကကြင်ညိုတဲ့စိတ်နဲ့ပြောတယ်အလောကကဖျားကိုမကြင်ညိုတဲ့အတွက်ကြောင့်သူသုံးတဲ့အသုံးနှုန်းကလည်းမုန်တကသမနာဆိုတာပြောတာကဒုံယဟန်လို့ပြောတာပေါ့နော်ဟောဥပ္ပိကဒုံပေါ့နော်ဒါမျိုးပြောတာပေါ့နော်အဲ့လိုပြောပြီးတော့စိတ်ဆိုးမှန်ဆိုးနဲ့ဒီနေ့တော့တဲ့ငါယဟန်ဂေါတမနဲ့စစ်ထိုးရမယ်တဲ့တငယ်ချင်းဖြစ်ဖို့ဆိုတာသူနဲ့ငါနဲ့တငယ်ချင်းဖြစ်ဖို့ဆိုတာမရှိဘူးပေါ့နော်အဲ့တော့အဲ့ဒီမှာခြေလှမ်းကသူဘယ်လောက်လှမ်းလိုက်လဲဆိုလို့ရှင်ယူဇနာ60တဲ့အဲ့ဒီမှာစိတ်ဆိုးမှန်ဆိုးတဲ့အလာဝကရဲ့ခြေလှမ်းအဲ့တော့ဒါထားလိုက်တော့ပေါ့နော်ဖခင်အဲ့ဒီမှာစစ်ရှင်ပြရတော့နောက်ဆိုဘလို့မှမရတော့အလာဝကကရှုံးပေးပြီးတော့ဖခင်စီဟာတရားနာတဲ့အခါမှာသောတပန်ဖြစ်သွားတယ်ပေါ့အဲ့တော့သောတပန်ဖြစ်သွားတယ်ပေါ့နော်အဲ့ဒီနေမှာပဲအဲ့ဒီရဲ့နောက်နေမှာပဲပေါ့နော်အဲ့ဒီဟတ်တလာဝကသရုပ်သားလေးကနောင်ဆိုးနန်းတော်ကနေပြီးတော့ဘသူမှကလေးတွေပေးစရာမရှိတော့အဲ့ဒီမင်းကသားလေးကိုပေးလိုက်တဲ့အခါပေါ့နော်အဲ့ဒီအချိန်မှာတရားဟောနေတဲ့ဖခင်နဲ့အလာဝကတရားဟောနေတဲ့အချိန်မှာဖခင်ကအဲ့ဒီဟာကိုကလေးလေးကိုလာဆက်တာတဲ့အခါမှာအလာဝကကရှက်သွားတယ်အာဒီမှာလာပြောတာပေါ့နော်ဟိုဒီကလေးလာဆက်နေတဲ့နေ့တိုင်းကလေးတယောက်လာဆက်တာတော့အလာဝကကိုစားဖို့အဲ့ဒီမှာဟန္တအယတဝဘာကံပဋိစ္စာဟိတဲ့အဲ့ဒီကလေးလေးကိုလာပေးတဲ့အချိန်မှာပြောတဲ့အခါမှာတကယ်ကအဲ့ဒီအချိန်မှာအလဝကကသောတမန်ဖြစ်ပြီးတော့အရိယသာဝကဖြစ်ပြီးအဲ့ဒီဖြစ်တဲ့အတွက်ကြောင့် तू ကရှက်တယ်ဖျားရှိမှဒီသူတော်ရှိမှ तू ကငကိုအတိုင်းသူ့ကိုလာဆက်သတဲ့အချိန်မှာရှက်ပြီးတော့မျက်နှာအောင့်ငို့ပြီးတော့နေတယ်အဲ့ဒီအခါမှာဖျားအေးမင်းမရှက်ပါနဲ့ပေါ့ဟိုဣဒာနိတေအလဝကလေစနာကိစ္စဏတ်တိဒါရကံခဲတော်မမဟတ်တိထပ်ပေးကြီးတဲ့မင်းအဲ့ဒီကလေးလေးကိုမင်းလက်ခံပြီးတော့ငါလက်ကိုပေးဆိုပြီးတော့ဖခင်ကလှူခံလိုက်တယ်ဒေရာဇပုရိသာအလာဝကသဟတ်ထေထပ်ပေးသူအလာဝကတန်အတ္တရထပ်ပေးသည်တတ်ထပ်ပင်းနာပုဏအလာဝကသဟတ်ထေထပ်ပေးသည်အလာဝကတန်ခေတွာရာဇပုရိသာဟတ်ထေထပ်ပေးသည်တဲ့အရင်ဦးဆုံးမင်းချင်းယောက်ျားတွေကအလာဝကဘလူးကိုအဲ့ဒီကလေးလေးကိုလာဆက်သားတယ်အဲ့ဒီအခါမှာကလေးလေးကိုယူပြီးတော့အလာဝကဖခင်ကိုလှူလိုက်တယ်သူမစားတော့တဲ့အတွက်ကြောင့်ဖခင်ကတခါပြန်ပြီးတော့ဟိုအလာဝကကိုပြန်ပေးလိုက်တယ်အလာဝကကနေပြီးတော့မှအေးငါဒီလိုမျိုးစားတာတွေမလုပ်တော့ဘူးငါသောက်တာမှဖြစ်သွားပြီသူတပတ်အသက်ကိုမသက်တော့ဘူးဆိုပြီးတော့အဲ့ဒီမင်းချင်းယောက်ျားကိုပြန်ပေးတယ်ပြန်ပေးလိုက်တဲ့အခါမှာလက်ဆင့်ကမ်းပြီးတော့ပေးတဲ့အတွက်ကြောင့်အဲ့ဒီသဒုတ်သားလေးကို तू ကဘလို့နာမည်ပေးလိုက်လဲဆိုလို့ရှင်ဟတ်ထကအလာဝကလို့အစကနာမည်တွေ့ခဲ့တယ်ပေါ့နော်ဟတ်ထလာဝကလို့လည်းခေါ်တယ်ဟတ်ထကအလာဝကလို့ခေါ်တယ်အဲ့ဒါယူပြီးတော့သွားတယ်ပေါ့နော်အဲ့ဒီသဒုတ်သားလေးကအဲ့ဒီဟတ်ထလာဝကသဒုသားတွေကကြီးလာတဲ့အချိန်ကြလို့ရှိရင်တော့ဘာဖြစ်လဲဆိုလို့ရှိရင်ဒီမှာဟိုဦးဇင်းကဒီဟာကိုအကျယ်ကြီးကိုဂါဂနနာဒီဝတ္ထုကိုဖတ်စေချင်တယ်ပေါ့နော်ဒါပေမဲ့အခြေရဲ့အတိုက်အထားကြောင့်ဦးဇင်းမပြောတော့ဘူးပေါ့နော်နောက်ဆိုသူကဘာဖြစ်သွားလဲဆိုလို့ရှိရင်အဲ့ဒီသဒုသားလေးကဒီသင်္ဃဝတ္ထု၄ပါးနဲ့ပဲနေတယ်ပေါ့နော်သူ့မှာပရိသတ်ကလည်းဘလောက်ရှိတယ်ဆိုလို့ရှိရင်ကြီးလာတဲ့အချိန်ကြလို့ရှိရင်အဲ့ဒီကလေးလေးကပရိသတ်900အဲ့ဒီဟာလေအရိယသာဝကတွေတေဟိသတ္တေတတုကန္တသာဧကမန္တနိတိတိသတ္ထာသူဝိနိတံပရိသံဒိဋ္ဌဝါတဲ့မြတ်စွာဘုရားကဟထလဝကရပရိသတ်တွေကိုမြင်ပြီးတော့ဗာပြောလဲဆိုလို့ရှင်မင်းကလည်းမင်းပရိသတ်တွေကများလိုက်တာပေါ့တေတိချာချာလေးချင်းမြောင်ထားတာပဲလို့ဘုရားပြောတဲ့အခါမှာတဘာပြောလဲဆိုလို့ရှင်ဒါနေနတုတ်တန်တန်ဒါနေနမင်းဘလူနီးနဲ့ဒီပရိသတ်တွေကိုပရိသတ်900ကြီးကိုအုတ်ချုတ်ခဲ့တယ်လေမင်းမိတ်ဆွေတွေကိုဘလူပေါင်းသိမ်းခဲ့လဲလို့ပြောတဲ့အခါမှာဒါနေနတုတ်တန်တန်ဒါနေနသင်္ကနာမိတဲ့တခါတလေပေးဖို့ပေးတာနဲ့နှင့်သက်ကျင်တဲ့ပုဂ္ဂိုလ်တပည့်တော်ကပေးလိုက်ပါတယ်ဖရားလေပိယဝစနေနတုတ်တန်တန်ပိယဝစနေနသင်္ကနာမိတခါတလေချစ်ဖွယ်စကားလေးနဲ့သာသာယာယာပြောတဲ့စကားလေးနဲ့ကျင်တဲ့ပုဂ္ဂိုလ်တပည့်တော်ကသာသာယာယာလေးပြောလိုက်ပါတယ်ဖရားလေဥပ္ပန္နေသူကိစ္ဆံနေထရဏေနတုတ်တန်တန်တုတ်တန်တန်ဥပ္ပန္နကိစ္ဆနေထရဏေနသင်္ကနာမိတဲ့ကိစ္ဆကြီးငယ်တွေကိုဖြစ်လာတဲ့ဆိုလို့ရှိရင်တပည့်တော်ကကူညီစေလိုတယ်အကြံဉာဏ်ပေးစေလိုတယ်အဲ့ဒီကနေပြီးတော့ဒုက္ခရောက်နေတာတွေကထင်စုစေခြင်းလေဆိုလို့ရှိရင်လည်းတပည့်တော်ကသူတို့ရဲ့ဖြစ်လာတဲ့အခက်အခဲတွေကနေပြီးတော့ထုတ်ဆောင်ကတင်လိုက်ပါတယ်လို့ပြောတယ်။သမဏတနတ္တထာနေနတုတ်တန်တသမဏတတာယသင်္ကနာမိတဲ့ဒန်းတူဆက်ဆံခြင်းတဲ့လူအတူသွားအတူစားလက်ဖြစ်အတူထိုင်ဒီလိုမျိုးပုဂ္ဂိုလ်တွေလည်းတပည့်တော်တို့ကအတူသွားအတူစားနေနဲ့ချင်းမြောင်လိုက်ပါတယ်။အဲ့ဒီအတွက်ကြောင့်တပည့်တော်ရဲ့ပြိဿတွေကအများကြီးဖြစ်နေပါတယ်လို့ပြောတယ်ပေါ့နော်။အဲ့တော့ဒါကတော့
သင်္ဃဝတ္ထု၄ပါးနဲ့ဆက်ဆက်ပြီးတော့သင်္ဃဝတ္ထု၄ပါးကိုကျင့်သုံးတဲ့ပုဂ္ဂိုလ်ထဲမှာဘယ်သူကဧတရတရတာလဲဆိုလို့ရှိရင်ဟထလဝကအဲ့တော့ဟထလဝကရဲ့ဇာတ်ကြောင်းလေးကိုကြည့်ပြီးတော့ဟိုမြန်မာပြန်လေးလည်းအများကြီးရှိတာပေါ့နော်အဲ့အဲ့ဒီမှာဟိုဒါနဲ့ဆက်ဆက်ပြီးတော့ဒီအလဝကရဲ့ဘလူးရဲ့ဟိုမိကုံးနေဒါတွေကိုအများကြီးလေးလာရရှိတယ်ပေါ့နော်အဲ့တော့ဒီမှာဆိုလိုတာကတော့ဟိုဒီအလဝကကဒီဖျားပေါ်မှာဟေမာဝတ္တတို့သတ္တဂိရတို့ဒီဖျားရဲ့ဘလူးချင်းတူတာတော့မှအာဖျားကိုကြည်ညိုတဲ့ဘလူးနဲ့ဖျားမကြည်ညိုတဲ့ဘလူးကရှိသေးရဲ့နော်အဲ့တော့အဲ့ဒီကြည်ညိုတဲ့သူရဲ့အပြုမှုပြောဆိုနဲ့မြင်တဲ့အမြင်နဲ့မကြည်ညိုတဲ့သူရဲ့အပြုမှုပြောဆိုတာလေးလည်းဒီမှာမှန်သားစရာကောင်းတယ်ပေါ့နော်နောက်ဒီမှာသောတာပန်ဖြစ်ပြီးသွားတဲ့အခါမှာ तू ဒီလိုမျိုးလိုးရမှာဟုတ်သူတော်ကောင်းတွေရဲ့ရှိမှာဟိုဒီလိုမျိုးကိစ္စတွေမြင်နေတယ်ဆိုတော့ရှက်တဲ့စိတ်တွေကလည်းအလောကရဲ့ဒါချစ်ဆက်ရကောင်းတဲ့အပြုအမူလေးပေါ့နော်ဖရာရှိမှသူညနေငယ်လေးနဲ့အဲ့ဒီအချိန်မှာပေါ့နော်အရင်လုံနေကြတိုင်းသူလာပြလိုက်တဲ့ခါမှာသူမကောင်းမှုတော့တယ်မှာဖြစ်သွားတဲ့အတွက်ကြောင့်မကောင်းမှုမလုပ်တဲ့အချိန်မှာသူဖရာရှိမှဘလို့မျက်နှာပူပြီးတော့မျက်နှာရှက်နေမယ်ဆိုတဲ့အနေထားလေးကိုလည်းဦးဇင်းတို့ကမှန်းဆကြည့်လို့ရတယ်ပေါ့နော်အဲ့တော့ဒါလေးတွေကဟိုဒီဝတ္ထုတွေကိုကြည့်ပြီးတော့ဘာဖြစ်လို့ရလဲဆိုလို့ရှိရင်ဖះကိုကြည်ညိုလို့ရတာပေါ့နော်ဖះကိုကြည်ညိုဖះအသွင်ပြင်းအဲ့ဒီအချိန်မှာနေထားတွေကိုကြည်ညိုလို့ရတယ်အဲ့ဒီအတွက်ကြောင့်ဦးဇင်းကအခြေယူပြီးတော့သင်္ဃဝတ္ထု၄ပါးကိုလည်းအကျေပြောလိုက်တယ်သင်္ဃဝတ္ထုနဲ့ဆက်ဆက်ပြီးတော့ဟထလာဝကောက်ကိုလည်းပြောလိုက်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီဟာပြန်သွားအောင်ပေါ့နော်အဲ့တော့ဒါသေကလသတ္ထုသားကမင်းရဲ့မိတ်ဆွေတွေပေါ်မှာဒီကျင့်ဝတ်၅ပါးနဲ့ပြုရမယ်လို့ဖះဟောတဲ့ပိုက်ပေါ့နော်အဲ့တော့အဲ့လိုမျိုးကျင့်ဝတ်တွေနဲ့ပြုကြည့်ပြီဆိုလို့ရှိရင်မိတ်ဆွေတွေကလည်းကိုယ့်ပေါ်မှာပြန်ပြီးတော့ဒီလိုမျိုး၅ပါးနဲ့ပြန်ဆောင်ရှောင်းပဲတဲ့အဲ့ဒါ၅ပါးပါလဲဒါကတော့ဟိုဒါကတော့တန်ပေါက်ပေါ့နော်ပေးဝေမြတ်တာပြည်ရနှုတ်ချိုကျိုးလိုခြင်းမူကိုတူပြုခြင်းမချော့ရင်းစေဤငါထွေမိတ်ဆွေခြင်းဝမျိုးဆိုတာဒီအဆွေခင်ပေါ်မှာပြုခြင်းရမယ်၅ပါးကိုသင်္ကလောဝါဒမှာအမ်သူကုမာရဒီပနီကျမ်းစာမှာလက်ဒီဆယ်တော်ကြီးရာတန်ပေါက်နဲ့ရေးထားတဲ့ဥစ္စာပေါ့နော်အဲ့တော့အဆွေခင်ပေါ်တွေကနေပြီးတော့ကို့ပေါ်ကိုပြန်ပြီးတော့ပြန်လဲပြုခြင်းမဲ့တရား၅ပါးပေါ့နော်အဲ့ဒါကပါလဲဆိုလို့ရှိရင်ပမတ္တဆိုတာမေးလျော့တာကိုကမေးလျော့နေတယ်ဆိုလို့ရှိရင်လည်းမေးမေးရော့ရော့ဒုက္ခရောက်နေတယ်ကိစ္စတွေဆိုလို့ရှိရင်တငငချင်းကမင်းမှားနေတယ်လို့ဒီလိုမျိုးသတိပေးတာမျိုးစောင့်ရှောက်လိမ့်မယ်တဲ့ကိုကလာတငငချင်းနေပေါ်မှာကောင်းထားမယ်ဆိုလို့ရှိရင်ပေါ့နော်သပတေယဆိုတာလည်းဥစဉ်စလုံးမြှုပ်ထားတယ်ရှေ့ကပမတ္တသပတေယမေးလျော့နေတဲ့အတွက်ကြောင့်မေးမေးရော့ရော့နေတဲ့အတွက်ကြောင့်ကိုပစ္စည်းဥစ္စာတွေဆုံးရှုံးမယ်ဆိုလို့ရှိရင်တငငချင်းကကိုကိုပြန်လဲပြီးတော့စောင့်ရှောက်လိမ့်မယ်တဲ့တရဏဆိုတာကိုးကွယ်ရတရဏဆိုတာကိုယ်ွယ်ရဥပမာကိုကကြောင်းရမယ့်ကိစ္စလမ်းရမယ့်ကိစ္စဆိုလို့ရှိရင်လေကိုယ်တငယ်ချင်းတွေကကိုယ့်ကိုပြန်ပြီးတော့စောင့်ရှောက်လိမ့်မယ်တဲ့အာဘရာသူတဲ့ဒီလိုမျိုးအစကပြောလိုက်တဲ့ကျင်းဝန်၅ပါးနဲ့ပြည့်စုံထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့တကယ့်မိတ်ဆွေတွေကကိုယ့်ဒုက္ခရောက်ဘေးရန်ကြာရောက်တဲ့အခါမှာလေကိုယ့်ကိုမစွန့် ကိုယ့်ကိုမစွန့်ပယ်ပဲနဲ့စောင့်ရှောက်မယ်ဆိုတဲ့သဘောပေါ့အပရာပဇာပဇာဆိုတာကတော့သာသမီကိုပြောတယ်ဒီနေရာမှာပဇာဆိုတဲ့ပါဠိကသာသမီကိုခေါ်တယ်အပရပဇာဆိုတာကသာသမီအပြင်ဟိုမြေးတွေမြင်းတွေတူတွေတူမတွေဒါတွေကိုပြောတယ်အဲ့တော့ကိုကစောင့်ရှောက်ထားတယ်ဆိုလို့ရှိရင်ကိုကမျက်ကွယ်ပြုတ်သွားပြီမယ်အဲ့ဒီမိတ်ဆွေတွေတငယ်ချင်းတွေကကိုသာသမီတွေကိုတူတွေမြင်းတွေကိုပြန်ပြီးတော့စောင့်ရှောက်လိမ့်မယ်တဲ့တကယ်လို့သာကိုကကျင့်ဝတ်၅ပါးနဲ့ပြည့်စုံခဲ့မယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါကတော့ပါဠိမှာလာတဲ့ဟာပေါ့နော်အော်မေယောလည်းအသက်ခန္ဓာကိုစိုးရိမ်ဖွယ်ရှိသောအခါအသက်ခန္ဓာကိုစောက်ရှောက်ခြင်းတပါလေကိုကအစကပြောတဲ့မိတ်ဆွေတွေပေါ်မှာပြုကျင့်တဲ့ကျင့်ဝတ်၅ပါးနဲ့ပြည့်စုံမယ်ဆိုလို့ရှိရင်ကို့မိတ်ဆွေတွေရတယ်ကို့ကိုဒီဟော၅ပါးနဲ့ပြန်လည်ပြီးတော့ပြုစုပါလိမ့်မယ်တဲ့မေလျော့နေမယ်ဆိုလို့ရှိရင်ကို့ရဲ့အသက်ခန္ဓာကိုစိုးရိမ်ဖွယ်ရှိတဲ့အခါအသက်ခန္ဓာကိုစောက်ရှောက်ခြင်းတဲ့ပမတ်တပေါ့နော်ပါဠိမှာဆိုလို့ရှိရင်မေလျော့လည်းရဲ့စီးစေဥစ္စာပျက်စီးဖွယ်ရှိသောအခါစီးစေဥစ္စာကိုစောက်ရှောက်ခြင်းတပါတဲ့ကိုကမေမေနေတဲ့အတွက်ကြောင့်ဟိုပေါ့ပေါ့တန်တန်နေတဲ့အတွက်ကြောင့်ကုပစ္စည်းတွေဆုံးရှုံးမဲ့ဆိုလို့ရှိရင်လည်းအဲ့လိုမျိုးမဆိုးရွှင်အောင်ကုသင်ငင်းချင်းတွေကကိုယ့်ကိုပြန်လဲစောင့်ရှောက်ပါလိမ့်မယ်တဲ့။နံပါတ်3ကြောင်းလန့်ချင်းရှိသောအခါကိုယ်ကိုရဖြစ်ခြင်းတပါတဲ့။ကိုကတချို့ကိစ္စတွေမှာအားငယ်နေတဲ့အခါမှာကိုကဒီလိုမျိုးသင်ငင်းချင်းတွေပုံမှန်ကောင်းထားတယ်ဆိုလို့ရှိရင်ကိုယ့်ကိုပြန်လဲပြီးတော့ကိုယ့်ရဲ့ကိုယ်ကိုရအနေနဲ့ပြန်ပြီးတော့စောင့်ရှောက်လိမ့်မယ်ပေါ့။နံပါတ်3ကသရဏပေါ့နော်။နံပါတ်4ကဘေးတွေ့သောအခါမိမိကိုမစွန့်ခြင်းတပါတဲ့။ကိုကကောင်းထားတဲ့အတွက်ကြောင့်ကိုတကယ်ဒုက္ခရောက်တဲ့အခါမှာလေကိုတငယ်ချင်းကကိုကိုမစွန့်ပါဘူးတဲ့အဲအဆွေခင်မောင်းတွေကကိုပေါ်ကိုပြန်လဲပြုတ်ခြင်းမဲ့ကျင့်ဝတ်တွေပေါ့နော်နံပါတ်5ကသူဤသားမြေးသားမြေးစင်ဆက်တို့ကိုအဆွေခင်မောင်းဖြစ်
ဖြစ်သူတို့ကလည်းအချိပမှုပြုခြင်းတပါတဲ့အဲ့တော့ဒါကတော့ဒီမှာအဆကပြောတဲ့တည်းအပရပဇာသာသမီတွေကိုစောင့်ရှောက်တယ်ဆိုတာကိုကငငင်းပေါ်တွေကိုသေသေချာချာစောင့်ရှောက်ခဲ့တယ်ဆိုလို့ရှင်ကိုကအကြောင်းတစုတရာကြောင့်ဟိုကွယ်လွန်နေစာရောင်းသွားတဲ့တောင်မှာကိုသာသမီတွေကိုကိုသာသမီတွေကိုစောင့်ရှောက်ခဲ့တယ်ကိုငငင်းပေါ်မှာကောင်းခဲ့တဲ့ကျေးဇူးကကိုသာသမီတွေတောင်ခံစားနိုင်တယ်ပေါ့နော်ဘာလို့လဲဆိုလို့ရှင်တခါတည်းကြလို့ရှင်ဟိုကျေးဇူးတိတက်မှာပေါ့နော်ဒါကလည်းကျေးဇူးတိတက်တဲ့မိတ်ဆွေဖြစ်ပေါ်မှာအော်တော့မင်းအဖေကတော့မင်းအဖိုးကတော့မင်းဦးလေးကတော့ငါဒုက္ခရောက်တဲ့အချိန်လို့ပါကုညီထားဖို့တယ်အဲ့ဒီအတွက်ကြောင့်မင်းတို့ကငါဆောင်းရှောင်းရမယ်မင်းအဖေမရှိပေမဲ့ငါကြည့်ရှုဆောင်းရှောင်းရမယ်တောင်းငါမှရှိတယ်လို့ဒီလိုမျိုးတငယ်ချင်းတွေပေါ်မှာကောင်းထားတယ်ဆိုလို့ရှင်ကို့သားတွေသမီးတွေကိုတောင်းမှမိတ်ဆွေတွေကပြန်ပြီးတော့ဆောင်းရှောင်းလိမ့်မယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဒီနေရာမှာသားသမီးတွေကိုအဲ့ဒီကိုကသာမိတ်ဆွေချင်းဝန်းနဲ့ငါးပါးညီညွတ်ပြီးတော့ကို့တငယ်ချင်းတွေပေါ်မှာပြည့်စုံမယ်ဆိုလို့ရှင်တငယ်ချင်းတွေကကို့သားတွေသမီးတွေကိုလည်းကိုသားရီသမီးတွေကိုသူတို့ကသားရင်သမီးရင်ပတ်မှာထားပြီးတော့စောင့်ရှောက်လိမ့်မယ်ဆိုတဲ့သဘောပေါ့နော်ချိပမှုပြုခြင်းတပါတော့အဲမင်္ဂလာကိစ္စတွေပါတွေဆိုလို့ရှိရင်လည်းဟိုလာချင်းမြောက်မယ်ပေးမယ်ကမ်းမယ်ဒါတွေကိုချက်ပြီးတော့သိတော့ပေါ့နော်ဒီအပရပဇာဆိုတာကိုမရှိလို့ဖြစ်သွားတာမှာဒါလောကမှာကြားဖူးပြီးသားပါပဲကြားဖူးနားဝရှိပြီးသားပါပဲတခါတည်းကြလို့ရှိရင်အမေဖေမရှိပေမဲ့ဟိုမိတ်ဆွေတွေကစောင့်ရှောက်တာဟုတ်လို့သူမိဘတွေကငါတို့ပေါ်စိတ်ကျေးဇူးရှိတယ်လို့ဒီလိုမျိုးစောင့်ရှောက်တာမျိုးပြောတာပေါ့နော်နံပါတ်5ကကိုကကျင့်ဝတ်5ပါးနဲ့ပြည့်စုံပြီးတော့တငငင်းနေပုံမှာကျင့်ခဲ့မယ်ဘုတရားတွေကြည်ခဲ့မယ်ဆိုလို့ရှိရင်ကို့ပေါ်လဲမိတ်ဆွေတွေကဒီတိုင်းပဲကို့ကိုပြန်လဲပြီးတော့စောင့်ရှောက်ပါလိမ့်မယ်လို့ဒါမျိုးဖះဟောတယ်ပေါ့နော်အဲ့တော့ဒါဦးနေရန်ကတော့အသက်ဥစ္စာနှစ်ဖြာစောင့်ရှောက်ကြောက်လျင်ကြက်မတူကဘေးတွင်သားစဉ်မြေးဆက်မျက်နှိုးချက်မိဖက်ဝန်း5မျိုးတဲ့အဲ့တော့ဒါတော့ရှင်းပါတယ်ပေါ့နော်အသက်ကိုလည်းစောင့်ရှောက်မယ်ဥစ္စာကိုလည်းစောင့်ရှောက်မယ်ကြောက်လျင်လည်းကိုယ်ွယ်ရနေနဲ့ဟောမကြောက်ပါနဲ့ဆိုပြီးတော့ထိထိမှမှရှိမယ်နောက်ကတူကဘေးတွင်သားစဉ်မြေဆက်မျက်နှိုးချက်ဆိုတာကတော့တူကဘေးတွင်ဆိုတာဘေးရောက်လာတဲ့အခါကဘေးရောက်လာဘေးအန်တဲ့တစ်ခုခုကျူလာတော့မှကိုယ်ကိုမစွန့်ဖဲပဲနဲ့အတူတကွနေမယ်ထိုင်မယ်စောင့်ရှောက်မယ်ဆိုတဲ့သဘောပေါ့နော်သားစဉ်မြေဆက်မျက်နှိုးချက်ဆိုတာကိုကကိုယ်သားတွေကိုယ်သမီးတွေကိုတူတွေမြေးတွေမြင်းတွေထိအောင်သူတို့ကစောင့်ရှောက်နိုင်တယ်ဆိုတဲ့နဘောပေါ့နော်ဒါကတော့အချင်းချင်းအင်လန်အင်ညမင်ညပဲပေါ့နော်အဲ့တော့ဒါကတော့မြောင်းအရက်လို့ခေါ်တဲ့မိတ်ဆွေတွေပေါ်မှာကျင်းဝန်၅ပါးပြုကျင့်တယ်ဆိုလို့ရှိရင်အဲ့ဒီမြောင်းအရက်မှာမြောင်းအရက်နဲ့သက်ဆိုင်တဲ့ဘေးအန်တွေကိုယ့်စီကိုကြောက်ရောက်မလာတော့ဘူးဟိုအကျိုး၅ပါးနဲ့ပဲတငငင်းတွေကကိုယ့်ကိုပြန်လဲပြီးတော့စောင့်ရှောက်လိမ့်မယ်လို့ဒါဖះဟောတာပေါ့နော်အရှင်ဖြစ်သူကပြုရသောဟောတဲ့ဒါသင်္ကလသထိုးသထေးသားလို့ပြောတဲ့ကနေပြီးတော့သူ့မှာဟိုအစေခံအလုသမားတွေရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မင်းဟာဒီအလုသမားတွေပုံမှာဒီကျင့်ဝတ်တိုင်းပြည့်စုံရမယ်လို့ကျင့်ရမယ်ဆိုတဲ့သဘောပြောတာပေါ့နော်အဲ့တော့အဲ့ဒီမှာဘာလဲဆိုလို့ရှိရင်ယထာဘလကံမန္တဆိုတာယထာဘလဆိုတာအစွန်းပေါ့နော်ယထာကသင့်လျော်တာအဲ့ဒီခွန်အားနဲ့တင့်လျော်တဲ့ကံမန္တအမှုဆိုတာယထာဘလခွန်အားအားလျော်ဆိုတာကံမန္တအမှုလို့ပြောအဲ့တော့ခွန်အားအားလျော်ဆိုတာကအမှုအားနဲ့ညီမျှတဲ့အလုပ်ကိုခိုင်းရမယ်ဆိုတဲ့သဘောလူကြီးလုပ်ရမယ့်ဥစ္စာကိုလူငယ်ကိုသွားခိုင်းတာမျိုးကိုမလုပ်ရဘူးလူငယ်လုပ်ရမယ့်ဥစ္စာလူကြီးခိုင်းတာမျိုးမလုပ်ရဘူးနော်ယောက်ျားလေးလုပ်ရမယ့်ဥစ္စာကိုမိန်းကလေးခိုင်းတာမျိုးဒီလိုမျိုးမလုပ်ရဘူးလို့ပြောတင့်တော်တဲ့အလုပ်ကိုခက်ရမယ်တဲ့ကိုယ်အလုပ်သမားတွေကိုပေါ့နော်ပြီးရင်ပြီးရောကွာဆိုဒီလိုမျိုးလုပ်လို့မရအောင်ဘတ္တဝေဒနာနှုတ်ပါတနာတဲ့ဘတ္တကတော့ထမင်းပေါ့နော်အစားပေါက်ပေါ့ဒီလိုမျိုးဝေဒနာဆိုတာရိတ်ခါအနုပဒါနဆိုတာကဒါနနဲ့အတူတူပဲပေးတာထမင်းရိတ်ခါတွေကိုအစားပေါက်တွေရိတ်ခါတွေလစာတွေဒါလေးပေးရမယ်လို့ပြောတာပေါ့နော်အဲ့တော့ရှေ့ရောက်မှဦးဇင်းတို့ဘယ်လိုပေးတယ်ဆိုတာသွားအောင်ပေါ့နော်ဂိလာနုပဋ္ဌာနာတဲ့ဂိလာနာကဟိုနေမကောင်းမကြမ်းမာတာဥပဋ္ဌာဏကပြုစုတာလွတ်ကျွေးတာကက်ရောက်တာဒါတွေပေါ့နော်အဲ့တော့ဟိုကိုရဲ့အလို့သမားနေမကောင်းဖြစ်တဲ့အခါမှာလည်းပြုစုစောင့်ရှောက်ရမယ်ဆိုတဲ့သဘောပြောရပါတော့။အစ္ဆရိယနံပါတ်၄ကအစ္ဆရိယရသသံဝိပါကအစ္ဆရိယဆိုတာထူးထူးခြားခြားပေါ့နော်ထူးထူးဆန်းဆန်းလို့ဒီလိုမျိုးနဲ့ရသဆိုလို့ရှိရင်အသောဆောင်အရသာဒါမျိုးပြောတာသံဝိပါကဆိုတာကခွဲခြားဝေဖန်တာအဲ့တော့ရသထူးထူးဆန်းဆန်းလေးရလာပြီဆိုလို့ရှိရင်လည်းထူးထူးဆန်းဆန်းအစားအသောက်လေးရလာပြီဆိုလို့ရှိရင်လည်းကိုယ့်ရဲ့တပည့်အလုသမားတွေကိုမျှဝေရမယ်တဲ့ကိုတယောက်တည်းက
ြိတ်ပြီးတော့စားတာမျိုးလို့မလို့ရဘူးတဲ့သမယဆိုတာအခါအခါအားလျော်ဆိုတာပေါ့ဘောသက်ကဆိုလို့ရှိရင်ဟိုအလုတ်နားပေးတာပေါ့နော်အလုတ်နားခိုက်တာအော်ဒီနေ့တော့ငါးနာရီဆိုလို့ရှိရင်နားလိုက်တော့မင်းတို့ပင်ပန်းသွားပြီလို့ဒီလိုမျိုးတွေပေါ့နော်အဲဒီနေ့တော့ဟိုပွက်လန်းတယ်မရှိတယ်ဟိုမင်းတို့လက်ဖြံကြလို့ရှိရင်တော့မလာနဲ့တော့လို့ဒီလိုမျိုးပြောတာမျိုးပေါ့ကလို့ဒီလိုပြောတာပါတမယဝတ်သက်ကစွန့်နှုတ်တာလို့ဒီနေ့မှာစွန့်နှုတ်တာဆိုလို့ရှိရင်ဟိုနားခိုက်တာပေါ့ဒါမျိုးပြောတာပေါ့နော်အဲ့တော့ဒါကပါဠိရပြတဲ့ဥစ္စာပေါ့နော်အဲ့တော့ဒါကိုသွားအောင်ပြုလို့သူတို့ရဲ့အင်အားနဲ့တိုက်တာ၍နဲ့အလို့အကైကိုစီရင်ခြင်းတပါးလေအဲ့တော့အစားကပြောခဲ့ပြီယောက်ျားနဲ့တင်းလျော်တာကိုယောက်ျားကိုပဲခိုက်ရမယ်မိန်းမနဲ့တင်းလျော်တဲ့လူကိုမိန်းမကိုခိုက်ရမယ်လူကြီးလိုရမယ်ဥစ္စာကိုလူကြီးကိုပဲခိုက်ရမယ်လို့ဒီလိုမျိုးပြောရပါပေါ့နော်ဒါအရှင်းပါတယ်ပေါ့နော်ပြုလို့သူတို့ရဲ့အင်အားနဲ့မနိုင်မနှင်းဝင်ဝင်လေတခါတည်းကြတော့ဟိုပေးတာခိုက်တာတယ်ပေါ့နော်တကယ်ကတော့အဲ့လိုမျိုးမဖြစ်သင့်ဘူးပေါ့နော်ကိုကလှုပ်ရှင်ဆိုလို့ရှင်ဟိုအားလို့ကိုပေးထားတာပဲတန်အောင်ခိုင်းမယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးပေါ့နော်အော်သူ့ရဲ့အင်အားလေးနဲ့သူမနိုင်မနှင်းဖြစ်နေလားပင်ပန်းနေလားဒါမျိုးလေးကိုကိုကဟိုစိတ်စစ်တနာလေးထက်ရမယ်ဆိုတဲ့သဘောပေါ့နော်ဟိုငါလာစားပေးထားတာပဲတန်အောင်ခိုင်းမယ်ဆိုတဲ့ဒီလိုမျိုးနဲ့မဟုတ်ဘူးဆိုတဲ့သဘောပေါ့နော်နောက်နံပါတ်2လဲထိုက်တန်လောက်အောင်တဲ့ထမင်းရိခအဖို့ခကျွေးမွေးပေးကန်ခြင်းတပါးထိုက်တန်လောက်အောင်ဆိုတာကဘာပြောလဲဆိုလို့ရှင်စာမှာပြတာကဟိုဘာလေးပြလဲဆိုလို့ရှင်အာသူ့မှာကလေးငယ်လေးရှိတယ်ဟဲဥပမာတစ်ခုခုပေးမယ်ကမ်းမယ်ဆိုလို့ရှင်အော်သူ့မှာဟိုသူ့မှာဟိုအရွယ်မရောက်သေးတဲ့သားလေးရှိတယ်ဒါကတော့သူ့ပေးလိုက်ပါဒီလိုမျိုးလေးပေါ့နော်ဝေဖန်တဲ့ပိုက်ချတဲ့အခါမှာပေးတဲ့အခါမှာပေါ့နော်ပစ္စည်းဥစားတွေထမင်းအစားအသောက်တွေပေးတဲ့အခါမှာအော်လို့ဒါကတော့သူ့သားလေးနဲ့သင့်တော်မယ်ဒါလေးပေးလိုက်ပါဒီလိုမျိုးတွေပေါ့နော်အဲအဲ့ဒါမျိုးထိုက်တန်လောက်အောင်ဆိုတာအဲ तू ကတော့ဟိုတယောက်တည်းသမားကသူ့မှာချက်မဲ့ပြုတ်မဲ့သူလည်းမရှိဘူး तू ပင်းရင်တော့လို့ချက်ပြီးသားပြုတ်ပြီးသားအစင်းစင်းစားလို့ရတဲ့ဟာပဲပေးပါလို့ဒီလိုမျိုးတွေပေါ့နော်ထိုက်တန်လောက်အောင်ထမင်းရိခအဖို့ခကျွေးမွေးပေးကန်ခြင်းတပါးဆိုတာစာမှာပြတာတော့ဒီတိုင်းပဲပြတာပေါ့နော်ဒါပေမဲ့ထိုက်တန်လောက်အောင်ဆိုတော့တခါတည်းကြလို့ရှိရင်လည်းဟိုအလုတ်ကြတော့အသေးခိုက်ပြီးတော့ဟိုလာစားကြတော့ဟိုထိုက်တန်လောက်အောင်မပေးတာလည်းရှိတယ်ပေါ့နော်ဒီလိုမျိုးလည်းမဖြစ်ရဘူးပေါ့နော်ဟိုကိုက तू ကကို့ပေါ်မှာဟိုအခြေတွေအများကြီးနဲ့ပိတ်ဆက်ထားတယ်ဆိုလို့ရှိရင်လည်းထိုက်တန်တဲ့ဟိုအစားသောက်လက်ခဒီလိုမျိုးတွေပေးဖို့လိုအပ်တာပေါ့နော်တခါတည်းကြလို့ရှိရင်ဟိုများသောဟိုများသောအဖြစ်ပါလေဟိုများသောအဖြစ်မဟုတ်ပါဘူးဟိုတခါတည်းကြလို့ရှိရင်အတ္တကြီးတဲ့အလို့ရှင်တွေကငါချမ်းသာရင်ပြီးရောငါရရင်ပြီးရောဆိုတဲ့ကိုယ်ဥစ္စာထက်ကပက်သွားမှစိုးရိမ်ပြီးတော့ဟိုအနှဲမြတဲ့ရိခါလေးပဲလက်ခလေးပဲပေးတယ်ပေါ့နော်ဒီလိုမျိုးမဖြစ်အောင်ပေါ့နော်ဒီကိုယ်လုပ်ငန်းအောင်မြင်တယ်ဆိုတာအာဒီအလုပ်သမားတွေဒီဝန်ထမ်းတွေကြောင့်အောင်မြင်တဲ့အတွက်ကြောင့်ထိုက်တန်တဲ့အဖို့ခတွေလက်ခတွေပေးရမယ်ဆိုတဲ့သဘောကိုပြောတာပါနော်အဲ့တော့ဒါကလည်းစဉ်းစားကြရပဲဒါသင်္ကလကတထေးဆိုတော့သူ့ကိုဆုံးမနေတာပါနော်ဖခင်ကသူ့ကိုဆုံးမနေတာအဲ့တော့နောက်နံပါတ်3ကမကြမ်းမမာရှိသောအခါကောင်းမွန်စွာပြည့်စုံခြင်းတပါးလေအဲဒီနေရာမှာလည်းမကြမ်းမမာသူ့မကြမ်းမမာရှိသောအခါကောင်းမွန်စွာပြည့်စုံခြင်းတပါးဒါလည်းဟိုဖယံဟောတာလေးကမှန်သားစရာကောင်းပါတယ်ဟိုဦးဇင်းတို့အနေနဲ့ကတော့တခါတည်းကြလို့ရှိရင်အစကပြောတဲ့ဂိလနုပတ္ထနာလို့ပဲပါဠိတော်မှာတိုက်ရိုက်ဟောတာကဂိလနာဥပတ္ထနာနေမကောင်းတဲ့သူကိုပြုစုရမယ်လို့ဒီလိုမျိုးပြောတယ်ဒါပေမဲ့အဲ့ဒီဟာတွေကိုတခါတည်းကြလို့ရှိရင်ဦးဇင်းတို့မသိနိုင်တဲ့အဓိပ္ပာယ်တွေပေါ့နော်ဟိုဖယံဟောတဲ့ဥစ္စာကိုဦးဇင်းတို့ညံမပြီးနိုင်တဲ့ဥစ္စာတွေကိုဒီအထာဂရဆရာတော်တို့ဖယံအလိုတော်သိတဲ့အထာဂရဆရာတော်တွေတိခါဆရာတော်တွေဖွင့်ပြမှသိလဲရတာတွေအများကြီးပေါ့နော်ဟိုဒါကအော်ကိုကကိုချက်ကျင်ရင်တော့ဉာဏ်ကြီးလို့ချက်ကျင်ရင်တော့သိတာပေါ့လေအဲ့ဒီမှာဘာပြောလဲဆိုလို့ရှင်နေမကောင်းတဲ့အခါဆိုလို့ရှင်ကံမှန်အကာရက်တွားတဲ့ဟိုအလို့တွေဘာတွေမခိုင်းနဲ့တော့တဲ့အလို့တွေဘာတွေမခိုင်းပဲနဲ့ဘာလို့ရမလဲဆိုလို့ရှင်ဈေးကူပေးရမယ်တဲ့အစားအသောက်တွေပေးရမယ်တဲ့နေရာတွေကိုစီမံပေးရမယ်မင်းကတော့နေမကောင်းတဲ့အတွက်ကြောင့်ဟိုမင်းကလေဟိုဒီနေရာမှာနေလို့ဆင်ပြေဘူးမင်းကဒီနေရာမှာနေဒါမျိုးတွေပေါ့ဒါတွေလို့ရမယ်ပေါ့နော်အဲ့တော့ဟိုဒါကတော်လေးမှန်သားစရာကောင်းပါတယ်နေမကောင်းတဲ့အခါပြုစုရမယ်တခါတည်းကြလို့ရှိရင်ဟိုတတိဖြစ်တဲ့အခါကိုကလည်းဒါကကိုလည်းဒီနားထောင်တဲ့ထဲမှာဦးဇင်းတို့သင်တန်းတက်ရောက်နေတယ်သင်တန်းသူသင်တန်းတက်တဲ့မှာတတိတွေရှိနိုင်ပါတယ်ဟိုအလို့ရှင်တွေအများကြီးရှိနိုင်ပါတယ်ပေါ့ဒါမှန်သားစရာကောင်းတဲ့နံပါတ်3အင်္ကာပေါ့နော်အုံးတို့သူနေမကောင်းတာပဲငါတွက်အလို့မဖြစ်ဘူးငါလို့တွက်လို့ပေးနိုင်တယ်သူမဟုတ်ဘူးဆိုပြီးတော့ပြစ်ပြစ်ခါခါမလို့ရဘူးတဲ့အသူနေမကောင်းတဲ့နေမကောင်းတော့ငါအတွက်မလို့အပ်တော့ပါဘူးဥပမာတစုတရာကိုအလုလုံရင်လည်းထိခိုက်သွားတာကိုလည်းအင်ကထိခိုက်သွားတာရှိတယ်ဒီအဲ့လိုထိခိုက်သွားတဲ့ဆိုလို့ရှိရင်လည်းဟာလို့ငါလို့အတွက် तू ကမလို့အပ်တော့ဘူးဆိုပြီးတော့လေဒီလိုမျိုးပြစ်ပြစ်ခါခါမလို့ရဘူးတဲ့အလုရှင်တထေးဖြစ်တဲ့ तू က
င်းလို့ငါအလို့ပေါ်မှာ तू အများကြီးလှုပ်ခတ်တာပဲ तू ဒုက္ခရောက်သွားတဲ့အခါမှာငါဆောင်းရှောက်အောင်မယ် तू နေမကောင်းတဲ့အခါမှာလဆာအပြင်ပေါ့ဒါပြောနေတာလဆာနဲ့တိုက်တာပြီးတော့လိုအပ်တဲ့အလို့ကိစ္စမျိုးမဟုတ်ဘူးဟို तू လိုအပ်တဲ့ဥစ္စာမျိုးပေါ့နော်ကိုပမာဏအလျော်စွာပေါ့နော်ကိုမှာကိုကချမ်းသာတာကဟိုတရားချမ်းသာတာကို तू ဟို50ပေးတာမျိုးတော့ဒီလိုမျိုးတော့ပြောတာမဟုတ်ပါပေါ့နော်သင့်တလောက်ပေါ့သင့်တော်တလောက်မျိုးပေါ့ထိုက်နှံတလောက်ကိုပြုစုရမယ်ဒီကကတော့မေတ္တာစေတနာပါပဲအဖို့ခဆိုတာထက်မေတ္တာစေတနာရှိဖို့ဆိုတာလိုတာပေါ့လေအဲ့တော့ငါ့အတွက်မလို့အပ်တော့ဘူးဆိုပြီးတော့နေမကောင်းတဲ့ခါမှာပြစ်ပြစ်ခါခါမလို့ရဘူးတဲ့ဆေးတွေပေးရမယ်အစားအသောက်တွေအာဟာရတွေပေးရမယ်နေရာထိုက်ခင်းတွေစီမံပေးရမယ်တဲ့ဒါတွေကလည်းလောကမှာတစ်ခါတည်းကြောင်းအများကြီးကြားဖို့ပါတယ်ဦးဇင်းတို့ဟိုတချို့တထေးတွေတချို့လှုပ်ရှင်တွေဟောလို့သူနေမကောင်းတော့ဘူးဆိုလို့ရှိရင်ဒီကျမ်းမာရေးစရေးထောက်ပံ့တာဟိုသူကိုဟိုဟိုစေုပ်စေခံပြပေးတာဒါလိုမျိုးတွေကိုခရုစိုက်တာဒီတကက်ဒါကျင့်ဝတ်နဲ့သင်္ဃာလောဝါဒလို့ပြောတယ်သူကုမာရမက်ကဒီပတိရဲ့ကျင့်ဝတ်အနေနဲ့ညီတဲ့တထေးလို့ပြောလို့ရတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်မကျမ်းမမအခါမှာပြစ်ပြစ်ခါခါမလို့ရဘူးဆိုတဲ့သဘောကိုသိထားရင်ပြည်တာပါပဲနောက်နံပါတ်၄အစ္စရိယရသပေါ့အစားကောင်းအောင်ကအထုတလဲရရှိသောအခါနဲ့သူတို့ကိုကြည်ပြူစွာဝန်ခံခြင်းတပါတယ်ဟဲ့ဩဦးဇင်းဒီမှာစလုံးမောင်းလေးမှားနေရနော်ဦးဇင်းစာရိုက်တာမှားနေရကိပါဖြစ်နေတပါးဖြစ်ရမှာเนาะအဲ့တော့တခါတည်းကြာလို့ရှိရင်ထူးထူးဆန်းဆန်းလေးရပြီဆိုလို့ရှိရင်ဟာလို့ငါပဲစားမယ်အတ္တရင်းနဲ့မဟုတ်ဘူးပေါ့เนาะအုံးလို့ငါနဲ့အတူတကွလွတ်လွတ်နေတဲ့ဒီငါရဲ့ဝန်ထမ်းလေးတွေငါရဲ့လက်အောက်ငယ်သားလေးတွေတဲ့ဟိုဒီလိုမျိုးထူချတဲ့ဟာလေးစားပါစေဆိုတဲ့စေလေးနဲ့ဝေငှပြီးတော့စားသောက်ရမှာပေါ့เนาะဒီလိုမျိုးပြောတာကိုတယောက်တည်းစားတာမျိုးမလို့ရဘူးတဲ့ဒါပြောရပါเนาะနံပါတ်၄ဒါရှင်းပါတယ်ပေါ့เนาะထူးထူးဆန်းဆန်းဟာဆိုလို့ရှိရင်နောက်နံပါတ်5ကလည်းအခြေနိုင်ရင်နဲ့လုတ်ကယ်စေရအခြေနိုင်ရင်ကြရောက်လင်းနဲ့အလုတ်မှလှော့ချင်းတယ်။ဒါကနံပါတ်1ပေါ့နော်။နံပါတ်1အပိုင်းပေါ့။နံပါတ်2ကဥပုသတင်းလေးပွင့်လန်းတယ်ပဲနေတို့၌နေလော့ပြူ၍တဲ့သုံးဖွဲစားဖွဲပွေးရင်လှော့ချင်းတယ်။အသက်အရွယ်ကြီးရင်တော့အခါအငြိစားကျွေးမွေးရထားခြင်းတပါတဲ့။ဆယ်တော့သုံးချက်တောင်ပြနေနော်။အဲ့တော့ဗာလဲပြောလဲဆိုလို့ရှင်ဟိုစာမားလဲသမယဝောသက်ကလို့ပါတယ်။အဲ့ဒီသမယကိုအခါလို့ဖွင့်တဲ့အခါမှာအမြဲတမ်းဆိုတဲ့နေစသမယရဲ့ကာလသမယလို့ဖွင့်တယ်နေစသမယဆိုတာကနေစတူကနေတဲ့နေတဲ့လုပ်နေတဲ့လုပ်ငန်းကအုံးလို့ဟာဒီနေ့တော့ပင်ပန်းသွားပြီဒီချိန်ဆိုမင်းတို့နားလိုက်တော့မပြည့်တဲ့ဒီမှာပဲနားလိုက်ပါတော့မင်းတို့ကြည်ရတာပင်ပန်းနေပြီဒီလိုမျိုးလေးကိုအလုပ်နားပေးရမယ်တဲ့အခြေကျလာပြီ၄နာရီထုံးအလုပ်ဆင်းတယ်ဆိုလို့ရှိရင်အော်မင်းတို့ဟိုပုံမလုံးနဲ့တော့ဟိုဒီချိန်ကဟိုမင်းတို့ပင်ပန်းနေပြီဒီလောက်ကြီးလှုပ်ထားတာအဲအဲ့လိုမျိုးလေးကိုသူတို့မပင်မပန်းအောင်ပေါ့နော်စီမံပြီးတော့လှော့ရမယ်လို့ပြောတာနောက်နံပါတ်1ကတော့အော်ဒါကာလသမယပေါ့ပါဠိလိုပြောရဲဆိုလို့ရှိရင်တော့ကာလသမယပွဲလန်းသမင်းလေးရှိတယ်ဥပမာအော်ဒီလမှာတော့ဟိုတပေါင်းပွဲတော်တို့ဟိုတဆောင်မိုးလာပြီးတဆောင်တိုင်းပွဲတို့ဒီလိုမျိုးရှိတယ်ဆိုလို့ရှိရင်အေးဒီနေ့တော့ငါတို့အလုပ်ပေးတယ်ကွာဒီနေ့တော့ဟိုနားလိုက်မယ်အဲ့တော့မင်းတို့အဲ့ဒီပွဲလန်းသမင်းသွားဖို့အဲအဝတ်စားလေးဆိုလို့ရှိရင်လည်းအဲတကယ်အလုပ်သမားတွေကိုအဝတ်အဲဒီအဝတ်တွေတယောက်တစ်စုံစီမင်းတို့ပွဲလန်းကြလို့ရှိရင်ဝအောင်ဒီလိုမျိုးတွေပေါ့နော်သုံးဖွဲ့စားဖွဲ့ပေးရင်ဒီမှာအဝတ်ထည်ပါပါတယ်ပေါ့နော်အဝတ်ထည်တွေပါပါတယ်အဲအစားအသောက်လေးဆိုလို့ရှိရင်အဲမင်းတို့အဲ့ဒီပွဲလန်းကိုသွားတယ်အဲ့ဒီပွဲသမင်သွားတယ်ဆိုလို့ရှိရင်မင်းတို့ဝယ်ဖို့ချမ်းဖို့စားဖို့အဲမုတ်ဖို့တွေဒါကတော့ဘောက်စုအနေနဲ့ပေးတာဒီလိုမျိုးပေါ့ဒီလိုမျိုးတွေလို့ရမယ်တဲ့နံပါတ်3ကတော့အသက်အရွယ်ကြီးရင်တဲ့အခါအငြိစားကျွေးမွေးရထားခြင်းတဲ့အဲတော့ကိုယ်လို့ပုံမှာတစ္ဆာရှိရှိနဲ့ဘောကတစ်သက်လို့လှုပ်သွားလို့ तू မလှုပ်နိုင်လို့အသက်ကြီးသွားတဲ့အခါမှာလေတဲ့ဒီလိုမျိုးသူ့ကိုထိုက်တင်ထိုက်တင်တဲ့ဟိုကျွေးမွေးစောင့်ရှောက်မှုတွေပေးရမယ်ဆိုတဲ့သဘောမျိုးပြောတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အလုသမားအနေနဲ့ဟိုအလုရှင်တဦးဖြစ်တဲ့ဒါသင်္ကာလကိုဖះရှင်ကဆုံးမနေတာမင်းဒီတိုင်းကျင့်ရမယ်ပေါ့အောက်အရကိုဒီတိုင်းပိတ်ဆို့ရမယ်ဒီကျင့်ဝတ်တွေနဲ့ညီတယ်ဆိုလို့ရှိရင်ဒါပိတ်ဆို့တာပဲဒါဆိုလို့ရှိရင်အလုသမားတွေကနေပြီးတော့ဖြစ်ပေါ်လာတယ်ဟိုဆန္ဒပြမှုတွေဘာတွေညာတွေပေါ့နော်ဒါမျိုးတွေပေးရန်အန်တွေမရှိတော့ဘူးဆိုတဲ့သဘောကိုပြောတာပါပဲနော်အဲ့တော့ဒါကိုကြည့်လိုက်တယ်ဆိုလို့ရှိရင်ငါးချက်စလုံးကိုအဲငါချက်ကြီးမှန်းရတာခက်တယ်လို့အဲ့ဒါကိုကြည့်လိုက်ရင်ဘာပဲလဲဆိုလို့ရှင်ကိုယ့်ရဲ့အလုံသမားပေါ်မှာမေတ္တာတရားနဲ့ထားတာပါပဲမေတ္တာဆိုတဲ့စကလုံးကတော့တလုံးမှမပါဘူးဒီငါချက်စလုံးမှာဒါပေမဲ့အဲ့ဒီငါချက်စလုံးကိုအနှစ်ချုပ်ပြောတယ်ဆိုလို့ရှင်ကိုယ့်ရဲ့လက်အောက်ငယ်သားတွေပေါ်မှာမေတ္တာနဲ့ဆက်ဆံပါဆိုတဲ့သဘောပဲပေါ့နော်အဲ့တော့ကြေးစားလို့သဘောမထားဘူးငါပစ်ဆံပေးထားတယ်ငါခိုက်ထားတယ်ဆိုတဲ့ဟိုဒီလိုမျိုးသဘောမထားဘူးအဲ့တော့ကိုကအဲ့လိုမျိုးတပည့်လောင်းငယ်သားပေါ်မှာမေတ္တာထားလိုက်တဲ့အတွက်ကြောင့်မေတ္တာပေးရင်မေတ္တာရတယ်ဆိုတာကဟိုပါဇက်ကနေပြီးတော့အာဘာမှမဟုတ်ကျမ်းမာပါစေချမ်းသာပါစေလို့စိတ်ထဲကမပါဘဲနဲ့ရွတ်နေလို့မေတ္တာရတာမျိုးပြောရမှာ
တကယ်မေတ္တာပါတဲ့အပြုမူလင်းနဲ့ပြုလိုက်မယ်ဆိုလို့ရှင်ဒီလက်အောင်ငယ်သားကလည်းကို့ပေါ်မှာမေတ္တာတရားပြန်ပြီးတော့စောင့်ရှောက်ပါတယ်အဲ့တော့မေတ္တာဆိုတဲ့ဥစ္စာကဥစဉ်တော့မေတ္တာပို့ရဲဆိုလို့ရှင်မြင်လိုက်တာကနှုတ်လေးနဲ့ယွန့်နေတာနှုတ်ဖျားလေးနဲ့နှာခမ်းဖျားလေးနဲ့ယော့တာကိုပဲမြင်တတ်တာပေါ့နော်တကယ်ကတော့အဲ့လိုမျိုးမဟုတ်ပါဘူးအရာရာတိုင်းမှာမေတ္တာအပြုကိုရှိနေရမှာပေါ့နော်ဒီမှာဆိုလို့ရှင်ငါးချက်စလို့တပည့်လက်အောင်ငယ်သားပေါ်မှာမေတ္တာတရားနဲ့ဆက်ဆံရမယ်ဆိုတဲ့သဘောပါပဲဒီငါးချက်စလို့အဲ့တော့ဒါတွေကြောင့်မဟုတ်လို့လဲပတ်ဝန်းကျင်မှာတခါတည်းကြားလို့ရှင်အဲ့ဒီသထေးကိုမကောင်းပြောပေမဲ့သူ့ရဲ့အဲ့ဒီလက်အောင်ငယ်သားလှုပ်လှုပ်နေတဲ့လူကသူ့တို့သထေးကိုအကောင်းကြီးပြောတာဒါလည်းမျိုးတွေဘာကြောင့်လဲဆိုလို့ရှင်အဲ့ဒီသထေးကိုကြည့်လိုက်တယ်ဆိုလို့ရှင်ဒီကျင့်ဝတ်၅ပါးနဲ့ပြည့်စုံလို့ပဲအဲ့ဒီသမျိုးသထေးတွေဆိုလို့ရှင်လောကပတ်ဝန်းကျင်ကသူ့ကိုမကောင်းပြောကောင်းပြောလိမ့်မယ်ပေါ့နော်ဒါပေမဲ့လက်အောင်ငယ်သားတွေကအဲ့ဒီသထေးကိုအဲ့ဒီအလုပ်ရှင်ကိုတားချစ်ကြတာဘာကြောင့်လဲဆိုလို့ရှင်အခုပြောလိုက်တဲ့၅ချက်လို့ပြောတယ်အနှစ်ချုပ်ပြောတယ်မေတ္တာတရားနဲ့ကိုတပည့်လက်အောင်ငယ်သားတွေပုံမှာဆက်ဆံတဲ့အလုပ်ရှင်သထေးအထက်လူကြီးဆိုလို့ရှင်အဲ့လိုမျိုးတပည့်တွေရဲ့မေတ္တာတရားနဲ့ပြုမှုပြောဆိုတာကိုခံကြရတယ်ပေါ့နော်ဟိုချီကျူးခံကြရတယ်ပေါ့နော်အဲ့တော့ကိုကအလုရှင်ဖြစ်တယ်တထေးဖြစ်တယ်ဆိုလို့ရှင်လေသေကာလတထေးသားကိုဆိုးမတဲ့ဖရာရဲ့ဩဝါဒတိုင်းကျင့်ကြံရမယ်အဲ့တော့ဒါကတော့အာတန်ခိုင်းစေကြေအောင်ပေးကျွေးနာရေးပညာအစာကောင်းမြှလှော့သင်းကလှော့ကျင့်ဝတ်တရားအင်္ဂါပါမှန်သားအရှင်ဘောတဲ့အာတန်ခိုင်းစေဆိုတာကအာနဲ့ညီမြအောင်ခဲရမယ်ပေါ့မတန်မညာမခဲရဘူးကြေအောင်ပေးကျွေးဆိုတာအစာသောက်တွေနဲ့ရိတ်ခါတွေဒါတွေတန်အောင်ပေးရမယ်နာရေးပညာဆိုတာနေမကောင်းတဲ့အခါမှာဆိုလို့ရှင်ပြည့်စုံရမယ်အစာကောင်းမြှစားကောင်းတောင်းကောင်းလေးကိုမျှဝေရမယ်လှော့သင်းကလှော့မပင်ပန်းအောင်ဒီချိန်မှာနားရမယ်ဟိုဒီချိန်ကတော့ holiday ပေးရမယ်ဒီလိုမျိုးပြောတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်၅ပါးကိုအချင်းချင်းမှတ်ပါဆိုလို့ရှိရင်ကိုယ့်ရဲ့လက်အောက်ငယ်သားပေါ်မှာမေတ္တာတရားနဲ့စောင့်ရှောက်ရမယ်ဆိုတဲ့သဘောပေါ့နော်အဲ့ဒီမေတ္တာတရားနဲ့ကိုယ့်လက်အောက်ငယ်သားကိုပြုမိဆိုလို့ရှိရင်ကိုယ့်ရဲ့သခင်တွေကိုလည်းပဲဒီလက်အောက်ငယ်သားတွေကဒီကျင့်ဝတ်၅ပါးနဲ့ပြန်ပြီးတော့ပြန်စောင့်ရှောက်နိုင်မယ်တဲ့နံပါတ်၁ပုပ္ပထာယီတဲ့ပုပ္ပရှေးအုတ်ထာယီထရှေးထဆိုတာကအရှင်သခင်တွေအလုံးမထအလုံးမလုခင်ကိုကအရင်လုတာမျိုးဒီလိုမျိုးပြောတာပေါ့ပစ္စန္ဒီပါတီအဲအလို့တွေပါတယ်ဆိုလို့ရှိရင်လည်းဥမာသခင်ကပြန်သွားပြီဆိုလို့ရှိရင်အဲတပည့်တွေကတေချာလေးနောက်မှအဲ့ဒီမှာတော့အဲ့ရဝင်လာလို့အဲ့ရစောတာတို့ဒီလိုမျိုးပြောတာပေါ့နော်ဒီကျင့်ဝတ်၅ပါးမှာတော့အရင်တော့အခက်ခါကတော့အတူတကွအိမ်မှာနေပြီးတော့လွတ်လွတ်တဲ့နေထားပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ပစ္စန္ဒီပါတီနောက်ကျမှအိတ်တယ်လို့ပြောတာပေါ့နော်အဲပစ္စဆိုတာနောက်ပေါ့အဲနိပါတီဆိုတော့ရှိရင်ဒါသိမ့်တာနေရဒီလိုမျိုးတွေပေါ့နော်နောက်ကျမှအလုတ်သေးတာမျိုးအေယာဝင်တာမျိုးဒါပြောတာပေါ့နော်ဒေနဒါကြီးတဲ့ဒေနအာဒါကြီးဒေနဆိုတာပေးတာအာဒါကြီးကယူတာဟောအာဒေနဒါနာမှာဆိုလို့ရှိရင်အာလေးဖြုတ်လိုက်တယ်ဆိုလို့ရှိရင်အာဒေနအာဒါနာဆိုတာအာဒါနာနဲ့အာဒါယနဲ့အတူတူပဲအဲ့တော့အာဒါယဆိုတာယူတာအာဒေနဆိုဒေနဆိုတာပေးတာအဲ့ဒါပေးမှယူတာအရှင်ကမပေးဘူးဆိုလို့ရှိရင်မယူဘူးဆိုတဲ့ပြောမှာနော်သုကတကမ္မကရသုကတဆိုတာကောင်းဆိုတာပြုတာကမ္မကရဆိုတာအလုတ်ကိစ္စတွေလုပ်ငန်းတွေအဲ့တော့လုပ်ငန်းကိုကောင်းကောင်းမွန်မွန်ပြုတယ်လို့ပြောတာကိတ္တိဝဏဟရကိတ္တိဝဏဆိုတာကဂုံသတင်းပေါ့အလုရှင်ရဲ့ဂုံကိုပြောတာပေါ့ဟရဆိုတာဆောင်းတာအဲကိုယ့်ရဲ့အလုရှင်ကိုချီးမွမ်းတာပေါ့လေကိတ္တိဝဏဆိုတာဟိုကောင်းသတင်းပြောတာပါပဲအဲပါဠိပြီးပြီဆိုလို့ရှင်သွားအောင်ပေါ့နော်အဲတော့နံပါတ်၄လဲနန်းနေစောစော၌အရှင်မထမီရှေးဥစာထ၍အရှင်ဝပြုခြင်းတပါလဲဒါကတော့ဟိုဒီရဲ့စာသားကအရင်ခေတ်ခံကဆိုလို့ရှိရင်တထေးအိမ်မှာနေပြီးတော့လှုပ်လှုပ်မယ်အဲ့ဒါဆိုလို့ရှိရင်တထေးတထေးအေးရနိုးပြီဆိုလို့ရှိရင်မျက်နှာသိရေးပါရေးအကုန်လုံးပေါ့နော်အစားအစာရရမနေ့စားစားဖို့ဆိုလို့ရှိရင်လည်းဒါလေးမျိုးပြုစုတာမျိုးကိုဟိုဒါပြောတာပေါ့နာနေစိုးစိုးထ၍ရှင်မထမီရှေးဥစာထ၍အရှင်ဝပြုခြင်းတပါဆိုတာဒါပေါ့နော်အာညာပဲဆိုလို့ရှိရင်လည်းအေးရဝင်တော့ခါအရှင်ဝဏိဘက်ကိုပြုပြီးပြီးနောက်မှအချင်းတပါတဲ့အဲ့တော့ခြေဆုလက်နဲ့ပြုတာတို့ဒီလိုမျိုးပေါ့နော်အဒါလေးမျိုးလှုပ်ပြီးတော့အေးရမယ်လို့ဒါမျိုးပြောတာပေါ့နော်အဲ့တော့ဒါကတော့ဟိုကြည့်လိုက်တယ်ဆိုလို့ရှိရင်တော့ဒီနှစ်ခုကိုပို့ဖို့ထားရင်နဲ့ပစ္စန္နိပါတိကိုကြည့်လိုက်တယ်စောစောထနောက်ကျမှအေးဆိုတဲ့ဥစ္စာကအတူနေတဲ့ဥစ္စာမျိုးပြောတာပေါ့နော်ဟိုအခင်းနေနဲ့ပြီးမယ်ကြည့်မယ်ဆိုလို့ရှိရင်ရုံးဝန်ထမ်းတို့လုပ်ငန်းဝန်ထမ်းတို့ဆိုင်ဝန်ထမ်းတို့ကြည့်မယ်ဆိုလို့ရှိရင်လည်းအဲ့တတိမရောက်ခင်ကနေပြီးတော့ကိုကစောစောရုံးကိုရောက်အောင်သွားမယ်သွားပြီးတော့ဟိုတကယ်ဟိုပြင်းပြင်းစင်စင်ပေါ့နော်တထေးလာတယ်ဆိုလို့ရှင်အစင်းစင်းဖြစ်နေအောင်လုပ်ငန်းဖြစ်နေအောင်ပေါ့နော်ဒါမျိုးတွေပေါ့နော်အဲညနေပဲဆိုလို့ရှင်လည်းရုံစင်တဲ့အခါဆိုလို့ရှင်လည်းကိုကအော်လို့တထေးပြန်ပြီးတော့ကိုကဟောဒါမီးရေထင်းရေအဆဆရရစိတ်ဆက်သေးချောင်းအောင်လုပ်မယ်ဆိုလို့ရှင်ဒါဝန်ထမ်းကောင်းဟိုတပည့်ကောင်းပေါ့နော်လက်အောက်ငယ်သားကောင်းပြီးသားတာပေါ့နော်အဲဒါမျိုးချက်ယူရမှာပေါ့နော်အဲ့တော့အဲ့လိုမျိုးမဟုတ်ဘူးဆန့်ကျင်ဘက်အနေနဲ့လုပ်ငန်းကောင်းဝန်ထမ်းကောင်းမဟုတ်ဘူးဆိုလို့ရှင်တော့ဗာအနေနဲ့
ပြောင်းပြန်နေနဲ့ကြည့်လို့ရပါဘူး။ဟဲရုံချေတို့အလုတ်ချေတို့ဆိုလို့ရှိရင်အခြေလေးဆွဲပြီးတော့မှနောက်ကျသွားတာမျိုးတို့ဟဲရုံပြန်ချေတို့ရုံစင်းချေတို့ဆိုလို့ရှိရင်တော့ဟဲစော်စော်လေးအလုတ်ကိစ္စလေးရှိလို့အိမ်မှာဘာကိစ္စရှိလို့အာညာကိစ္စရှိလို့ဆိုပြီးတော့စော်စော်လေးဆင်းချင်တာမျိုးတို့ဒါမျိုးဆိုလို့ရှိရင်တော့ကိုယ့်ရဲ့ဟိုသခင်ဟောကကြည်ပေမဲ့ကိုယ့်အဝတ်မကြည်ဘူးဖြစ်မှာပေါ့နော်။အဲဒါကတော့ဟိုတခါတည်းကြလို့ရှိရင်သခင်ဖြစ်တဲ့နေရာလည်းရှိတယ်တခါတည်းကြလို့ရှိရင်အလုံသမားဖြစ်တဲ့နေရာလည်းရှိတယ်ပေါ့နော်အဲ့တော့ကိုဖြစ်တဲ့ဟိုကိုတောင်ဝတော့ကြည်အောင်လုပ်ဖို့ရည်ကြည်တာပေါ့နော်အဲ့တော့ဟိုဒီဟာလေးကိုသိပြီးတော့လည်းကိုရဲ့ဘဝနေထိုင်မှုတွေကိုပြုမှုကျင့်ကြံလို့ရတယ်ပေါ့နော်နံပါတ်3အရှင်ဥစ္စာကိုတဲ့မျက်မှောင်မျက်ကွယ်တို့၌ပေးမှယူခြင်းတပါတဲ့အဲ့တော့အရှင်မပေးဘူးဆိုလို့ရှိရင်နည်းနည်းမှမယူဘူးပေါ့အဲ့တော့ဒါစာမားတော့ဘာပြလဲပါဠိမှာဘာပြလဲဆိုလို့ရှိရင် sorry ကာရတယ်ခိုးလို့တဲ့စိတ်နဲ့ဟာလို့အော်တခင်မသိဘူးကွာလို့ဒါလေးတော့ဗတ်လိုက်ဦးမှာပဲဒါလေးတော့ယူလိုက်ဦးမှာတော့ဒါလေးတော့ဖြောင်းလိုက်ဦးမှာပဲဆိုတော့ဒါမျိုးပြောတာအဲ့လိုမျိုးစိတ်နဲ့လုံးဝမလုပ်ဘူးတခင်ရှိသည်ဆရာရှိသည်ဖြစ်စေအလို့တထေးရှိသည်ဖြစ်စေရှေရောနောင်ရောဒါကတော့တထေးဥစ္စာပဲငါပေးမှယူရမယ်ဒီလိုမျိုးသဘောထားတာပေါ့နော်ဒိဋ္ဌန်သေးွားပေးတာကိုပဲယူတယ်တခင်လို့ဟိုမလို့အဲ့လိုထားထားတာတောင်မှမှခွင့်ပိုင်ပြီးတော့ယူရတာယူတာမျိုးတို့ပေါ့နော်ဟုတ်ဟာဒါတို့ဟိုတထေးအတွက်မလို့အပ်တော့ဘူးဒီမှာလိုပစ်ထားတယ်ဆိုလို့ရှိရင်ဒါမှဟာဒါတော့လိုအပ်တယ်ဆိုရင်တကယ်ခွင့်တယ်ရမှာဟာဒါတထေးမလိုအပ်ဘူးဘာမှမဖြစ်ပါဘူးပစ်ထားတဲ့ဥစ္စာပဲဆိုတော့ဒီလိုမျိုးမယူရပါဘူးတဲ့ဥစ္စာကိုမျက်မှောက်မျက်ကွယ်ပေးမှယူခြင်းတပါတဲ့ဒါဆိုလို့ရှိရင်လည်းဒါဒီကျင့်ဝတ်ကတော့ဒါပြောစရာမလိုပါဘူးအဋ္ဌိနာဒါနရဲ့သဘောကတော့ပါပြီးသားပဲအရှင်မပေးသောဥစ္စာဆိုတဲ့အနေပြီးတော့ဒီသုံးကတော့ထူးထူးထွေထွေတောင်မဟုတ်ပါဘူးလူသားတစ်ယောက်ဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီဟာကအတူတချောင်းမြလို့ပြောတယ်မို့လားအရှင်မပေးဘူးသခင်မပေးဘူးတထိန်မပေးဘူးဆိုရင်အတူတချောင်းမြလို့ဒီလိုမျိုးပြောတယ်အဲ့ဒါလေးတော့မှကိုယ်ဥစ္စာမဟုတ်ဘူးဆိုလို့ရှင်အောက်ထည့်ဆိုအပြင်အတူတချောင်းတောင်မှမမမမစိတ်မဖြစ်ရဘူးဆိုတဲ့သဘောပေါ့နော်အဲ့တော့နံပါတ်၄အလို့အကင်ကောင်းခြင်းတပါလေအလို့အကင်ကောင်းခြင်းတပါဆိုတာဟိုဒီတန်းလေးကနည်းနည်းလေးမထင်ရှားဘူးပေါ့နော်တခါသေးကြလို့ရှင်အာပထေအကွာလို့အကောင်လည်းပြောတာမဟုတ်ဘူးငါတို့ဘလောက်ပဲလို့လို့အကောင်ပြောတာမဟုတ်ဘူးလို့ဒီလိုမျိုးတွေဟိုကဲ့ရဲ့ပြီးတော့ဟိုစူစူပုတ်ပုတ်နဲ့အောင်ကြီးဆောင်ကြီးနဲ့လို့တာမျိုးတွေရှိရတယ်အဲ့လိုမျိုးပြောတာမဟုတ်ဘူး तू อ่ะအော်လို့ရသည်ဖြစ်စေမရသည်ဖြစ်စေဒီလိုမျိုးဘောက်စုရသည်ဖြစ်စေမရရသည်ဖြစ်စေကိုကကောင်းကောင်းမွန်မွန်ကိုလို့ရမဲ့တောင်းပွန်ကြည်ကြည်ပွန်ပွန်လို့တဲ့ဥစ္စာမျိုးကိုပြောတာပေါ့နော်အောင်ကြီးဆောင်ကြီးလို့တာမျိုးမဟုတ်ဘူးစာမှာပြရတာတော့တုတ်တုတ်ထဟတရတယ်ဟိုကြည်ကြည်သာသာပေါ့နော်ဟိုမျက်နှာသာသာရရနဲ့လုတ်တာမျိုးအဲအလုတ်ကိုင်ကောင်းချင်းဆိုတာအဲဒီနေရာမှာစာမတုတ်ထဟာတရလို့ပြောတာပေါ့နော်ဟိုဆဲရောက်လဲမကက်ရတာမျိုးမဟုတ်ပဲနဲ့ဒီလိုမျိုးပြောတာပေါ့နောက်တစ်ခုကလဲအလုတ်သေသေသက်သက်လုတ်တာလဲဒါသူကတပါပဲသူကတပါပဲပေါ့နော်တခါတည်းကြလို့ရှိရင်ဖြစ်ကတဆန်းလုတ်တာရှိတယ်ပေါ့နော်ဟိုဖြစ်ကတဆန်းအဲ့တော့ဟိုဒါတွေကတထေးကကြည့်လိုက်တယ်လေဟိုဟိုလူကြီးကကြည့်လိုက်ဟာလို့ဒီလုတ်ရတော့ဒါကောင်းကောင်းမွန်မွန်လုတ်ထားတာမဟုတ်ဘူးလို့ဒီလိုတန့်တည်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးမဖြစ်စေရဘူးပေါ့နော်အဲ့တော့အလုတ်ကဲကောင်းချင်းဆိုတာကတော့ဟိုစိတ်ကောင်းစိတ်တနာကောင်းထားပြီးတော့လုတ်တာကိုအလုတ်ကဲကောင်းချင်းလို့ဒီလိုပဲမှန်အောင်ပေါ့နော်။နောက်ပြန်ကအရှင်ဂုတ်ကြီးစုကိုချီးမွမ်းလေးရှိခြင်းတယ်ပါဆိုတာ။စာမှာဘလောက်ထိတောင်ပြလဲဆိုတော့ဂုတ်ကြီးကိုစင်ငါတို့တထေးဟာလို့ငါတို့ကိုလို့လက်အောင်ငယ်သားလို့ကိုသဘောထားတာမဟုတ်ဘူး။သူနဲ့ဒန်းတူကိုထားတာပါလို့ဒီလိုမျိုးကိုပြောပြီးတော့ကိုချီးမွမ်းတာလေ။ဒါလည်းရှိပါတယ်တချို့တထေးတွေကောင်းတဲ့လူတွေဆိုလို့ရှိရင်တပည့်သားမြေတွေကိုတားကိုပဲဟိုစာနာပြီးတော့စောင့်ရှောက်တယ်ဆိုလို့ရှိရင်အဲ့ဒီတပည့်တွေအဲ့ဒီလက်အောင်ငယ်သားတွေအဲ့ဒီဝန်ထမ်းတွေကအဲ့လိုမျိုးပြောကြတယ်ပေါ့နော်ကိုယ့်ရဲ့အထက်လူကြီးကိုအွန်လို့ငါဟိုအထက်လူကြီးကကောင်းလိုက်တာလို့ဟိုငါတို့ပုံမှန်ပေါ့နော်ဟိုလက်အောင်ငယ်သားလို့တောင်သဘောမထားဘူးပေါ့နော်သူနဲ့သားလို့သမီးတို့ဒီလိုမျိုးသဘောထားပြီးတော့ကိုယ်ပဲဆက်ဆံတယ်လို့ဒီလိုမျိုးချီးကျူးတာပေါ့နော်အဲ့တော့နေရာရောက်တဲ့နေရာတိုင်းရောက်တဲ့နေရာတိုင်းမှာကိုယ့်ရဲ့သခင်ကိုချီးမွမ်းလိုက်မယ်ပေါ့အဲ့တော့ဒီကလာတထုသားမင်းဒီကျင့်ဝတ်၅ပါးနဲ့ပြည့်စုံတယ်ဆိုလို့ရှိရင်မင်းအလုံးသမားတွေရတယ်ဒီတိုင်မင်းကိုပြန်လည်ပြီးတော့စောင့်ရှောက်မှာပါမင်းကအဲ့ဒီ၅ပါးမကြည်ပဲနဲ့တော့ဒီ၅ပါးကတော့မင်းစီကိုရောက်လာမှာမဟုတ်ဘူးပေါ့ဒါဖယားကဒါဒီကလာကိုပြောနေတာပေါ့နော်အပြန်လှန်ပဲပေါ့နော်အပြန်လှန်တဥမြင့်တာတဥပေါ့အဲ့တော့ဟိုသခင်ကအလုံးရှင်ကတထေးကကိုယ့်ရဲ့ဝန်ထမ်းဆိုလို့ရှိရင်လည်းအထက်လူကြီးကကိုယ့်ပုံကိုမြင့်တာနဲ့စောင့်ရှောက်တယ်ဆိုလို့ရှိရင်ကိုကဒီတိုင်ပဲပြန်စောင့်ရှောက်မယ်ဆိုတဲ့တဘောပဲပေါ့နော်အဲ့တော့အရင်ထမြောက်နောက်မှအေးရေးပေးမှလဲယူယူမှုကောင်းတူကိုကိုပြောကြအင်္ဂါပါမှတ်သားချွန်အင်္ဂါပါဖုံဖုံဖေအဲ့တော့ဟိုဒါကတော့အလုသမားတွေလက်အောင်ငယ်သားတွေလိုရမယ်ဥစ္စာပဲပေါ့နော်အဲ့တော့အခုခင်မှာတော့ကျွန်ဆိုတဲ့စကလုံးကတော့သုံးဖို့မသိတော့ဘူးပေါ့နော်အဲဒါကတော့ရှင်ဖြစ်ရတယ်ဟုတ်တယ်နော်
Yeah, don't that come back. So that's what we have dealing out of the machine out of the machine. The man is in the other. That's all that team won't it. Minta. Mida kaya kama kaya kama jali mami mida thara. Ay mida sura segelung awa si kama nela tuaya mami no kama sura tuaya mami mana mida kaya kama tinggalah dedo tangga tua lupa ni dedo jauh. Yang tangga yang bundari boma proses yang mami sura biar mida kaya kama le mida kaya kensi ame le mida awa si kama le biori suri ale awa si kama mida riba ame le mano kama mano mida mano kama sura mano kama mida le si ame le. Anahueta dwara dar. Ini anaru baru. Alumni anah netu ibu solusian. Eragum ni lontar ka balu niam le solusian. Na alumni. Na sura uzanga pedi deda. Mahu bu negde sura tapo bono. Ero awetta sura. Anah ne awetta ne gu kuelai bono. Anah gu na alumni. Awetta sura ka puena puenthara bono. Puenthara. Ma daga sura puenthara bono. Dwara sura daga bono. Daria ro thalai bono. Eri debe thalai bono. Na awada dwara dwara sura daga awada sura ga phwin da na sura ma phwin mu bo ma phwin mu sura daga pei tha de lo byo ba na a lo ho daga ga le ho phwin tha ya me awada sura u sin pyaung pyan phit twa la awada sura pei so da awada sura pei so da pei so da na sura ma pei so u sura phwin da ba na a lo na awada dwara sura dwara ga daga awada ga pei da na ga ma pei da sura The car point time, eh, Lubiora, and now a dad, Dwarada. The car point time, eh, Lubiome, and our damn man, a comma, oh, pay so da, mono. Oh, Niwaranad, oh, our naru, oh, our da, mono. Then I pay so da, Lutilu, the bone, who I've seen, mono. Hello, the car point time, eh, the car point time is 8 point of your move. Did you hand and gari, Luke and Juabu, the car point time, eh, Taguro, oh, Yama Jama, Shima, mono. Amitla. No badana, or Amida Gamida, and no badana ga, a sanga dana do. Amida Sudaga, Savwe love where Dali New Bono, or Busy Livavo, Arago, and no badana Zura Dana, Bea Mecame, Tazurusi, Di Balie, the Bolio, let the Yavana. Hello, she's gone. Never day, yet they handle a midanis, Shindo, Kayagan, Wunibago, Putin de Vazura. Yehanga Boma Bono, yet they go to Canatali de Bono, Yehanga Boma. Kayangan ni dah siap macam sura blue blue le solusi. Ah, ngaru puni cang tua le macam ngaru dini lu ani le cang wajah besar ibarat lu le macam cang mabah macam si le. Eri tua le cilan le, ada kayangan le. Kayangan ni dah le siap le. Ero lu mew tua le kaitan sura dah kayangan kaitan le. Cang wajah le solusi le. Awang lu ngaru cang puni ya show ni lah le. Ngaru tasi ni lu bikah umah le. Awang puni ya tu sahaja baju ni lu mian le ni ngaru. Jauh dari kali, nasi ini luka mu payu mabeh le. Dilumiu lalu dah. Kaya ngan ni dah luka le. Ero yang hendak ngan bawa dilumiu ni dah siap mabeh le. Tiga langkah mana? Jauh dekam mana? Mereka dua dia mana? Pihaknya dua, tu mih pihak. Jauh dua bah lupa orang nama. Tu dekam mana dua mana? Di hore je solusi. Di ingat ada tu menyi dia mana? Dah ada jauh mana mu bawa? Jauh dari kali le dah. Yau dah kait, dua dah kait malay. Kau belum sesan le usaha. Tangan kaya kaya kami dah bawa. Tangan ro sama biasa, cawan le biasa, uzinga cawan le biasa lagi. Mana? Mita ni sih, no usi kan sekarang kau biasa cinta bawa le. Tangan bawa biasa solusian. Misi mita usi kan sekarang bawa biasa solusian. Engu jual lagi solusian. Hei hei, ngaruh puni jual bi, ngaruh uzin jual bi. Laja, laki roja. Puni lada je, la ucha di lumiu biasa. Ero, ayi nuli ne biasa ngah. Tengah mita usi kan bawa le. Minta awasi kan bapa. Adi, nuli ni lahir kuaran mu. Ha, ini mah bahasa itu hehe. Ngaruh puni cuara kan, ngaruh uzin cuara kan. Balisi deh, balisi ni nuli awam dihalia. Oh, tari awam mumpun yang lepas uzin tari awam. Oh, dongsang bah, dilumiu biara suraga. Minta awasi kan le. Tak solusi ni uzin lo. Minta awasi kan le, tapi bawa bi. Minta kaya kan le, tapi bawa bi mana. Minta menolgan. Minta ni sih tu menolgan muka buat macam ini dapat. Ngaruh ini cuara. Uzin le, cemah bazi, cemah bazi, ngaru puni le, cemah bazi, ngaru dilumiu bo, yang mana ngapu ma, kuna sesara yang mana ngapu ma, ni dah tahu itu pula usaha, dah ni dah menolong bo, no, ni dah menolong bo, cemah bazi dah, pun punya cemah bazi dah mula, sejak anda itu pelai deh sejak,
ဒါမေတ္တာမနောကံပဲပေါ့နော်အဲ့တော့ပြောစရာမလိုဘူးနံပါတ်၄နံပါတ်၄ကတော့နံပါတ်၄ကတော့ဘယ်အခါမှဆိုမိမိအိမ်သို့ဝင်ပါအလိုရှိရာပြောဆိုပါဟုဖေးချခြင်းတပါလေအဲ့တော့စာကတော့ဟိုမှာအစကဥစဉ်တွေ့ခဲ့တာနာအဝတ္တဓွာရတကားမပေးရဘူးဖွင့်ထားရမယ်လို့ပြောတယ်အဲ့တော့ဒီမှာဆယ်တော်ကြီးမြန်မာပြန်လိုက်တာကဘယ်အခါမှဆိုမိမိအိမ်သို့ဝင်ပါအလိုရှိရာပြောဆိုပါဖေးချခြင်းတပါအဲ့တော့အဲ့ဒီမှာတကားပိတ်ထားတဲ့တကားပါဠိမှာပြတာကတကားဖွင့်ထားရမယ်လို့ပြောတာဒီအဲ့ဒါကအလှူခံတွေကြွဖို့အတွက်တကားဖွင့်ထားရမယ်လို့ဒီလိုမျိုးပြောတာပါနော်အလှူခံတွေကြွဖို့အတွက်တကားဖွင့်ထားရမယ်လို့အဲ့တော့တစ်ခါတည်းကြလို့ရှိရင်ဟာအလှူခံဆိုးလို့ပိတ်ထားတာမျိုးတွေဒီလိုမျိုးပြောတာပါနော်အဲ့တော့ဒီမှာပြတာကတကားပိတ်တာကိုထပ်ပြီးတော့ဖွင့်တာကတကားပိတ်ထားတာကိုဆိုလိုတာမဟုတ်ပါဘူးတဲ့ဟိုတခါတည်းကြလို့ရှိရင်တကားပိတ်ထားရှိရတယ်ဒါကတော့ပိတ်ရမှာလीတခါတည်းကြလို့ရှိရင်ကိုကအိမ်နောက်မှာလို့နေတော့သခိုးဝင်သွားဘယ်လိုလုပ်မှာအဲ့လိုမျိုးမြင်နဲ့ဖွင့်ထားမှာဒီဟာပြောတာမဟုတ်ဘူးတကားပိတ်ထားတော့လေတဲ့ဟောတကားဖွင့်ထားပြီမယ်ပေါ့နော်တကားကြီးတော့ဖွင့်ထားတယ်ဒါပေမဲ့ဟောမပေးဘူးမကန်ဘူးဆိုလို့ရှိရင်အဲ့ဒီဟာကတကားပိတ်ထားတာနဲ့တူတူပဲတဲ့အော်ဒီမှာနော်ဟိုပါဠိမှာဟိုဒီမှာတော့ဘယ်အခါမှဆိုမိမိတို့ဝင်ပါအလိုရှိရပြောဆိုပါဖေးချမ်းချင်းတပါဆိုဆယ်တော်ကတခါတည်းအဖြောင်းပြန်ပြီးပြီစာမှာပြောတဲ့တကားဖွင့်ထားရမယ်ဆိုတဲ့ပါဠိကိုဥစဉ်ကပြောပြနေရပါတော့အဲ့တော့တကားဖွင့်ထားရမယ်ဆိုတာဒီဟိုအလှခံလို့ရအောင်အမြဲတမ်းလှချင်တန်းကျင်စေနဲ့ဟိုဝက်ကန်ကြိုဆိုနေရမယ်ဆိုတဲ့သဘောပြောတာပါတော့အဲ့တော့အဲ့ဒီမှာတကားဖွင့်ထားတော့လဲမပေးမလူဘူးဆိုလို့ရှိရင်အဲ့ဒီအေးကတကားပိတ်ထားတယ်လို့တကားပိတ်ထားတဲ့အေးလို့ပြောလို့ရတယ်တကားပိတ်ထားပြီမဲ့ဒီလောင်းဝန္တာပုဂ္ဂိုလ်တွေကိုလှူတယ်ဆိုလို့ရှိရင်အဲ့ဒါတကားဖွင့်ထားတယ်လို့ပြောရမှာလေအဲ့ဒီအိမ်ကိုတကားဟိုမင်းပကတိတကားပိတ်ထားပြီမဲ့လှူတယ်ဆိုလို့ရှိရင်အဲ့ဒါတကားဖွင့်ထားတယ်လို့ပြောရမှာပကတိတကားဖွင့်ထားပြီမဲ့မလှူဆိုလို့ရှိရင်အဲ့ဒါတကားပိတ်ထားတယ်လို့ပြောရမယ်တဲ့အဲ့တော့ဒါမဲ့ဟာတပည့်တော်တို့ကတွေးကြရလှူရမှာလားဆိုတော့မဟုတ်ဘူးစာမှာဗာပြလဲဆိုရင်သီလဝန်တေစုလို့ပြတယ်အဲ့တော့တီလအကျင့်တီလရှိတဲ့ပုံကိုယ်တွေမိမိကြည်ညိုတဲ့ပုံကိုယ်တွေလာတဲ့အခိုက်ကိုလှူရမယ်တန်းရမယ်လို့ဒီလိုမျိုးပြောရတယ်လှူတန်းခြင်းစေဖြစ်ရမယ်လို့ဟိုဒါကလို့တဲ့သူကအဲ့တော့တီလဝန်တဆိုတာနဲ့ထိန်းထားတယ်ပေါ့နော်ဟိုဟိုတခါတည်းကြလို့ရှိရင်လည်းအကျင့်ညိုဖွယ်ရဟိုပုံကိုယ်မဟုတ်တဲ့ကိုမလှူနိုင်ဘူးလေဒါမျိုးကြတော့လည်းပြောလို့မရဘူးဟိုပြောလို့မရပါဘူးနော်စာမှာဗာပြလဲတီလဝန်တလို့ပြပြီးသားပေါ့နော်အဲ့ဒီမှာဟိုထူခြားတဲ့ပါဠိတွေတခုတွေ့တယ်တကားလို့ပြောတဲ့အခါမှာဘာလို့တကားလို့သုံးနှုန်းတာလဲပြောအဲ့မှာပါဠိကပါလဲဆိုလို့ရှင်ဒွါရဏမာတဲ့တကားမြည်တည်အလောဘဣဇ္ဇသေယတာဒါနတမုခဘာဝတော်တဲ့ဟိုအလောဘအလိုနဲတဲ့ပေါ့နော်အလိုနဲတဲ့ဣဇ္ဇသေယရှိတဲ့ပုဂ္ဂိုလ်ဒီမှာဒါနဖြစ်တာဟုတ်ဒါနပေးတဲ့ကံနဲ့ဆိုတာဒါနပေးတယ်ဆိုတာအလိုနဲအလောဘကားဖွင့်ထားရမယ်ဆိုတဲ့သဘောပြောရမှာနော်ကျွေးမွေးခြင်းဆိုတာယဟန်တန်ကားတွေကိုပြည်စည်းလေးပါနဲ့ထောက်ပြကျွေးမွေးရမယ်လို့ဒီလိုပြောတာပေါ့နော်အဲ့တော့ရှင်းပါလေအဲ့တော့ဒီဟာလေးကိုဒီစာကြောင်းလေးကြည့်လိုက်ပြီဆိုရင်လည်းဥစဉ်ကဘာတွေ့တယ်သူလဲအခုအရက်6မျက်နှာဆိုတော့ဝတ်12ခုပေါ့နော်6မျက်နှာဆိုရင်6ဝတ္ထုအပြန်နေနဲ့ကဟို6ခုဆိုတော့6ခုအကုန်လုံး12ခုရှိတယ်အဲ့ဒီ12ခုလုံးမှာအခုက5ဘာ5ဘာနဲ့ချီတွေ့ပြီးတော့ဒီယဟန်သမဏေပေါ့ယသိယဟန်တို့ပြုရသောဝတ်ဆိုမှာ6ပါးလို့လာရင်းတာတွေ့တော့ဥစဉ်ကစဉ်းစားတယ်အော်လို့ဖခင်သူ့တပည့်သားမြေးတွေပေါ့ကနန်းအရာပေါ့နော်ကနန်းအရာပြောတာပေါ့တကယ်လဲတခြားလဲ5ပါးပဲလုတ်ခက်တာကိုဒီနောက်ဆုံးတစ်ခုမှလဲ5ပါးလုတ်လိုက်ပါလားပေါ့ဘာလို့6ပါးဖြစ်နေတာလဲလို့တွေးကြည့်တာပေါ့နော်အဲ့တော့ဖယားဝါဒကဆန်ရင်နာနာဖို့ဆိုတဲ့ဝါဒရှိတယ်ဆန်ရင်နာနာဖို့ဆိုတာကတကယ်လဲဆိုလို့ရှိရင်ကျင့်ဝတ်သူများနီးတူ5ပါးလုတ်လဲဒါဖယားပဲသူဖုံးရဲ့ဖြစ်မှာပေါ့နော်ဒါပေမဲ့6ပါးလို့အပူလေးတစ်ပန်းထက်ထားတယ်သူတပည့်တွေကတပည့်ယဟန်သံဃာတွေကပို့ပြီးတော့ကျင့်ရမယ်မင်းတို့ကပို့ပြီးတော့နစ်နာခံရမယ်ဆိုတဲ့သဘောကိုဆိုလိုဟန်နဲ့တူပါတယ်ပေါ့နော်ဒါဥစဉ်အတွေးပေါ့နော်ဘာလို့လဲဆိုလို့ရှင်ဖခင်နေရတော်တော်များများမှာဆင်းရဲနာနာဖို့ဆိုတဲ့ဥစ္စာရှိဘာလို့အဲ့ဒီဟာပြောလဲဆိုလို့ရှင်ဥစဉ်တို့သိက္ခာပုံမှာယဟန်သံဃာတွေမျက်မနှုတ်ရဘူးသစ်ပင်မခုတ်ရဘူးလို့ပြောတယ်အဲ့ဒီမှာတကယ်တမ်းကမျက်တို့သစ်ပင်တို့ခုတ်တာဘာမှအပြစ်မရှိဘူးဖခင်ကဘာကြောင့်မျက်နှုတ်ရင်ဒီသစ်ပင်ခုံရင်အပြစ်သိင်းစေလို့ဖခင်ဘာလို့ပြောခဲ့လဲဆိုလို့ရှင်ပြောရခြင်းရဲ့ရည်ရွယ်ချက်ကအဲ့ဒီမှာပြတဲ့အခါမှာဘာပြောသလဲဆိုလို့ရှင်အေး
ဟိုလူတွေကအဲ့ဒီမှာမြက်တွေသစ်ပင်တွေခုတ်တယ်ဆိုပြောတယ်ဒီဟာလို့ဒီသူတို့ကဗျမနဝါရီရှိတော့ဒီသစ်ပင်တွေဘာတွေမှာအသက်ရှိတယ်လို့သဘောထားတယ်ပေါ့နော်လူအသက်လို့ပဲအသက်တချုံရှိတယ်လို့သဘောထားတယ်အဲ့ဒီအတွက်ကြောင့်မြက်တွေသစ်ပင်တွေခုတ်တယ်ဆိုလို့ချင်းလူတွေကကဲ့ရဲ့တယ်အော်ရဟန်းတန်ဃာတွေရာလို့ဒီဟိုအသက်ရှိတဲ့ဥစ္စာတွေနှုတ်နေတယ်ခုတ်နေတယ်လို့ဒီလိုမျိုးပြောတော့လူတွေကကဲ့ရဲ့တော့ဖယောင်းကအေးတကယ်ကတော့ဒါအပြစ်မရှိဘူးဘာမှလည်းနင်းနာသွားတာမဟုတ်ဘူးအဲ့ဒီမှာဖခင်ကဘာပြောလဲဆိုလို့ချင်းအေးလူတွေကဲ့ရက်နေတယ်အဲ့တော့အဲ့ဒီအတွက်ကြောင့်မင်းတို့မလုပ်ပါနဲ့အဲလူတွေကမင်းတို့သီလရှိတဲ့ယဟန်တန်ဃာတွေကိုဟိုပြောမယ်ဆိုမယ်ကဲ့ရက်နေမယ်မင်းတို့ကသာခုတ်နေလုပ်နေမယ်ဆိုလို့ချင်းမင်းတို့အပြစ်မရှိလို့ဘာမှမနစ်နာလို့လုပ်နေပေမယ်အဲ့ဒီကဲ့ရက်တဲ့ဒကာဒကာမတွေမှာအပြစ်ဖြစ်နေမယ်သူတို့အပြစ်ဖြစ်ပြီဆိုလို့ချင်းမင်းတို့ကတော့ဘာမှမဟုတ်သူတို့ဟိုကဲ့ရက်ပြောဆိုတဲ့အတွက်ကြောင့်သူတို့အပယ်သွားနေမယ်အဲ့ဒီအတွက်ကြောင့်မင်းတို့မှန်တော့မှန်ညာတော့လေအပြစ်မရှိတော့အပြစ်မရှိညာတော့လေမင်းတို့မလုပ်ပါနဲ့လုပ်ရင်အပြစ်ဆိုပြီးတော့ဘုရားရှင်ကအဲ့ဒီမှာပြည့်ညံ့တယ်ပေါ့နော်တကယ်တမ်းဆိုလို့ရှင်ဟာမင်းတို့မှန်တယ်လုပ်ပါလို့ဘုရားမပြောဘူးဆန်ရင်နာနာဖို့ဆိုတဲ့အတိုင်းသူထိမ့်သေးရမယ်သူတပည့်တွေပဲဟေးမင်းတို့ဟိုမင်းတို့ကတော့မှန်လို့လုပ်နေတာဟုတ်တယ်မှန်ပေမဲ့ဟိုဘက်ကမသိလို့မင်းတို့ကဲ့ရဲ့နေဆိုလို့သူတို့မှအပြစ်ကြီးလေးဖြစ်နေလိမ့်မယ်အဲ့တော့သူတို့သနာသောအဖြစ်မင်းတို့ကပဲရှောင်လိုက်ပါဆိုတဲ့သဘောမျိုးပေါ့နော်အဲ့ဒီသဘောလေးသွားတွေ့ပြီးတော့ဦးဇင်ကဖခင်ကိုကြည်ညိုရတယ်ပေါ့နော်။အော်ဟိုဟိုဆန်ရင်နာနာဖို့ကိုယ့်တစ်ဖက်သားလေးဆိုလို့ရှိရင်ဟိုကျင်းဝင်ဆိုလို့ရှိရင်လည်းများများကျင်းရမယ်။များများဟိုကဖြစ်ရမယ်။နင်းနာခံရမယ်ဆိုတဲ့သဘောလေးတွေ့ရတာပေါ့နော်။နေရာတော်တော်များများမှာဝင်းနီးတို့ဘာတို့ကြိလိုက်တယ်ဆိုလို့ရှိရင်အဲ့ဒီသဘောတွေအများကြီးတွေ့ရတယ်ပေါ့နော်။တကယ်တကယ်မှနေမင်းတို့ပြောနေတယ်အပြစ်ဖြစ်မှာဆိုလို့ဟိုရှုပ်ရှုပ်ရှင်းရှင်းမင်းတို့ရှင်းပြမနေနဲ့မင်းတို့ကပဲထိန်းနိုင်ပါသိမ့်လိုက်ပါဆိုတဲ့သဘောလေးပေါ့နော်။အဲ့တော့အဲ့ဒီသဘောတွေအများကြီးတွေ့ရတယ်အခုလည်းဒီ6ပါးလေးတွေ့တော့ဥစဉ်ကအဲ့ဒီအတွေ့လေးရောက်လာတယ်အော်လို့အဖရာလို့တကယ်တမ်းဆိုလို့ရှိရင်ကျန်တဲ့5ပါးလေးထားလဲတို့ယဟန်နေကျင်းရမယ့်ဥစ္စာလဲ5ပါးလေးထားလိုက်ပါလားဆိုတာ ਨੇ လက်ဆင့်တွေးပြီးတော့ကြည်ညိုမိသွားတယ်ပေါ့နော်ဆရာဟိုဖရာကဆန်ရင်နာနာဖို့ဆိုတဲ့အတိုင်းဒီယဟန်တန်ဃာတွေကတော့ဟိုဟိုဆရာလုံးမဲ့သူကတော့မင်းတို့ကကျင့်ဝတ်များများကျင့်ရမယ်တစ်ခုပို့ကျင့်ဆိုတဲ့သဘောတိုင်းပေါ့နော်အဲ့ဒီဟာလေးကိုသွားပြီးတော့ဒါကြည်ညိုမိတာပြောတာပါဖះဟိုဟိုအပြစ်တင်မိတာစောတကတဲ့တဲ့နေထားနေမဟုတ်ဘူးပေါ့နော်ဖះရဲ့ဟိုဆန္ဒကနေရာတော်တော်များများမှာဟိုအဲ့ဒီသဘောလေးတွေ့ရတယ်ဆိုတဲ့ဥစ္စာလေးပေါ့အဲ့တော့ပါပါနိဝရဏပါပါမကောင်းမှုပေါ့နော်နိဝရဏကတားမြင်တာဒါပြောစရာမလိုကရယာဏကောင်းတာနိဝေသနဟိုတီးစေတာထားတာလမ်းညွှန်တာဒါပေါ့နော်ဟောကလျာဏကကောင်းတာမနကစိတ်အဲ့တော့ကောင်းတဲ့စိတ်နဲ့အနုကံပန်ဒီစောင့်ရှောက်ရမယ်ချီးမြှောက်ရမယ်လို့ဒါပြောတာပါနော်အတုတံသာဝေနအတုတံဆိုတာကမကြဘူးမနာဘူးအသုတကကြဘူးတာကိုအကမကြဘူးမနာဘူးသာဝေနကအဲ့ဒီအေလေးပါတာကစေဆိုတဲ့အဓိပ္ပာယ်ကိုပြောတာစေလို့ပြောပါနော်အဲ့တော့သာဝဆိုရင်တော့ဟိုသဝဆိုလို့ရှိရင်တော့ကြားတာပဲဒါပေမဲ့အဲ့ဒီအေလေးပါတဲ့အတွက်ကြောင့်ရှေ့ကသာလေးရတယ်ရေးချလေးနဲ့ဖြစ်သွားပါနော်အဲ့တော့ကြားစေရမယ်သီးစေရမယ်ဆိုတဲ့ဘောအဲ့တော့မကြဘူးမနာဘူးတွေကိုလည်းသီးအောင်ခေါ်ရမယ်ခေါ်ပေးရမယ်ပြောပေးရမယ်လို့ပြောသူတန်အဲ့ဒီတလေးကသူ့ဆိုတာကကြားတာတားကဘာဖြစ်လဲအတိတ်အနဲ့ဖြစ်သွားပါမနော်ဖူးဆိုတဲ့အနေနဲ့ကြားဖူးပြီးသားလို့ပြောတယ်အဲ့တော့အဲ့လိုတလေးတွေးတယ်ဆိုလို့ရှင်အာနေရာတိုင်းတို့တခါတည်းကြားလို့ရှင်တော့သဒ္ဓါကိုဒီတိုင်းတော့မှတ်လို့မရဘူးပေါ့နော်အဲ့တော့ဥစဉ်ပြောတာကဟိုသဒ္ဓါရေးလေးကိုလည်းတခါတည်းပါဠိလေးမြင်ပြီးတော့သဘောလေးပါအောင်ဆိုပြီးတော့အတန်သင့်ဟိုတော့ပြောသွားလိုက်တာပေါ့နော်ဟိုဒါပေမဲ့လည်းဟောငါတို့ဦးဇင်းပြောတော့ဒီတိုင်းပါလားဆိုအဲ့လိုလှိမ့်တန်ထားထည့်ရတော့မှန်လို့မရသေးဘူးပေါ့နော်မှန်လို့မရတဲ့ဟာလေးတွေအများကြီးရှိပါသေးတယ်ပေါ့နော်ဒါပေမဲ့ဟိုဒီနေရာနဲ့ဆက်ဆက်နဲ့ဆိုလို့ရှိရင်ဆက်ဆက်တဲ့အလျောက်ပါဠိလေးကိုဦးဇင်းကတော့နည်းနည်းလေးဟိုပြောသွားပါပေါ့နော်မစိမ့်အောင်ဆိုတဲ့သဘောပေါ့နော်တနည်းပြောမယ်ဆိုလို့ရှိရင်ကြာမှုနှောင်းဝလေးပဲရှိပါသေးဆိုတဲ့အနေထားမျိုးနေနဲ့ပြောတာပေါ့နော်သူ့တန်ဆိုတဲ့နေမှာသူ့ကကြားတာတန်ကဖူးတာပေါ့နော်အဲ့တော့ကြားဖူးပြီးသားကိုလည်းပရိယောဒဗိနဟိုယုံမှန်တန်တရားဖြစ်နေတာတူတူဖြစ်နေတဲ့ဥစ္စာပရိယောဒဗိနဆိုတာဟိုဟိုဦးဇင်းတို့ဟိုဩဝါဒဟိုဘုရားရဲ့ဟိုဩဝါဒမှာလည်းဒါပါတယ်လေပရိယောဒဗနစိတ်ကိုဖြူစင်စေရမယ်စင်ကြယ်စေရမယ်ဆိုဖြူစင်တာတန့်ရှင်းတာစင်ကြယ်ဆိုယုံမှန်တန်တရားတွေမရှိအောင်လုပ်ပေးရမယ်လို့ဒီလိုပြောတာသက်ကဆိုတာနတ်ပြည်မက်ကဆိုတာဒီနိဗ္ဗာန်ရောက်ကြောင်းမက်လန်းနေပေါ့နော်အဲ့တော့အာစိတ်ခဏအဲ့ဒီနတ်ပြည်ရောက်ကြောင်းဟိုဒါနတရားတွေဟိုမက်ဖို့ရောက်ကြောင်းဟိုအမ်ဘဝနာလမ်းကြောင်းတွေမက်ကင်လမ်းကြောင်းတွေဒါတွေပြောရမယ်လို့အာစိတ်ခဏဆိုတာပြောကြတာပေါ့နော်ဟောရမယ်လေတူတူပဲပေါ့နော်အဲ့တော့ဒေသနာလည်းဟောတာပဲအာစိတ်ခဏလည်းဟောတာပဲပေါ့နော်အဲ့ဒါပဲဟုတ်သာဝေဆိုတဲ့အေလေးပါတဲ့ဥစားလည်းဟောတာပဲပေါ့နော်အဲ့တော့တခါတည်းကြလို့ရှိရင်ပရိယပုတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီပါဠိကြည့်ပြီးဆိုရင်ရှေ့ကိုသွားအောင်ပေါ့နော်နံပါတ်1မကောင်းမှုကိုမပြုအောင်ဆုံးမမြင့်ဆုံးမမြင့်တခြင်းတပါးလေဒါမကောင်းတာကိုမလုပ်အောင်လေယဟန်ကတားမြစ်ရပါတော့ကိုတပည့်တွေကိုဒါမကောင်းတာလုပ်တဲ့ဆိုလို့ရှိရင်အပေဒုက္ခကိုရောက်မှာ哦အဲ့ဒီအတွက်ကြောင့်
ယဟန်လုတဲ့သူဆရာလုတဲ့သူဟာတာမြင်ရမယ်တဲ့နံပါတ်2ဒါနသီလဥပဒ္ဒထအစတော့ကောင်းမှုတို့၌တည်စေရမယ်အဲ့တော့အခါအလျော်စွာလူတွေကမလုချင်းလုချင်းဖြစ်နေတာကိုစိတ်ပါလက်ပေါင်းဟောတချို့ဟိုဆယ်သမားတွေဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့နော်အဲဟိုဦးစင်တို့လည်းဒါပြောရမယ်ဆိုလူငယ်တွေလည်းဒီတိုင်းပါပဲတခါတည်းကြလို့ရှိရင်ပြင်းတဲ့စိတ်အဲဟိုဒီလိုမျိုးရှိတယ်ဆိုလို့ရှိရင်အဲဆယ်သမားတွေကဟာလိုရမယ်ပြူရမယ်ဆိုလို့ရှိရင်အာစိတ်တွေပါပြီးတော့ဘာဖြစ်သွားလဲဆိုတော့လှုပ်လိုက်တော့ကုသိုလ်တွေရောက်သွားပေါ့အဲ့လိုပဲဆရာဖြစ်တဲ့လူဟာဆရာလို့တဲ့လူဟာကောင်းတဲ့အမှုဆိုလို့ရှိရင်စိတ်မပါတော့လဲပေါအောင်လုပ်ပြီးတော့ဆွဲခေါ်ပြီးတော့လုပ်ရမှာပေါ့နော်အဲ့တော့ဒါကနံပါတ်2ပေါ့နော်ဆရာဖြစ်တဲ့သူကဟောလူဟိုအခါအလျော်စွာဒါနပွဲတွေလုပ်တာသီလလေးစောင့်တည်ပေးတာအဲ့လိုလုပ်ရင်းနဲ့ပဲသူတို့မှကုသိုလ်ရပါပေါ့နော်အဲ့တော့ဆရာလုပ်တဲ့သူကဒါမျိုးတွေဖြစ်အောင်လုပ်ပေးရမှာပေါ့နော်နံပါတ်3လူတို့နဲ့ကရုဏာတရားဖြင့်သနာစေကောင်းစွာတည်ခြင်းတပါးတဲ့အဲ့တော့ဒါကတော့ပြောစရာမလိုတယ်ယဟန်သံဃာဆိုနေ့တိုင်းဟောမေတ္တာပို့တာပဲလေသဗ္ဗေသတ္တာအဝေရဟွန်တုအပြပစ္စဟွန်တုဒါကတော့မေတ္တာပို့တာအဲ့ဒီမေတ္တာပို့တဲ့စိတ်တင်မဟုတ်ပါဘူးတဲ့တခါတည်းကြလို့ရှိရင်သူတို့ကိုဒီတက္ကနမတွေဟိုပေါ့နော်အဲဥစဉ်ဟိုများသောအားဖြင့်တခုဥစဉ်တတိထားပဲဥစဉ်ဟိုဆရာသမားတယောက်ဆိုလို့ရှိရင်သူကအဲထူးထူးခြားခြားအပုပ်ကိုတွေပေါ့ထူးထူးခြားခြားပုပ်ကိုပူဇော်ခဲ့တဲ့တက္ကမအဖုန်ကြီးတွေတွေ့ပြီဆိုလို့ရှိရင်သူ့တက္ကနမတွေကိုဟေးဟေးမင်းတို့ဟိုဒီဖုန်ကြီးကြွလာမှာမင်းတို့လှူကြတန်းကြအဲဒီလိုမျိုးပြောတယ်ဟာဟိုကုသပွဲတွေလုပ်ပေးတယ်အဲ့ဒါဆိုလို့ရှိရင်ဆယ်တော်တန်ခါတော်တွေလည်းဖူးရခဲ့တဲ့ဆယ်တော်တန်ခါတော်တွေလည်းဒီတက္ကဓမ္မတွေကဖူးရတယ်ဆယ်တော်တွေရတယ်ဒီတက္ကဓမ္မတွေရဲ့ဒီချမ်းသာတဲ့ဟိုတက္ကဓမ္မတွေကလှူမှုတန်းမှုတွေလည်းဆယ်တော်တွေကရပြီးတော့ဒါစိတ်သက်တောင့်သက်သာဖြစ်ရတယ်နောက်တက္ကဓမ္မတွေဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင်လည်းအစကပြောတဲ့ဒီဖူးရခဲ့တဲ့ဆယ်တော်ကြီးတွေကိုစီမံပေးမှုကြောင့်ဒါဖူးရတယ်ပေါ့နော်အဲ့တော့အဲ့လိုဆယ်သမားတွေလည်းအော်လို့ဒါတွေကအတူယူရတဲ့ဟိုဆရာသမားတွေရဲ့အပြုမူပြောင်းเนาะဒါကသူ့တက္ကရာဓမ္မတွေပုံမှာစောင့်ရှောက်တာဒါကရုဏာတရားဖြင့်သနာစေကောင်းစွာတည်ခြင်းတပါးဆိုတာအဲ့ဒီမှာအထက်ကရာဖွင့်ရတာတခြားသောသီလဝန္တရှိတဲ့ပုဂ္ဂိုလ်တွေအဟောကောင်ပြုကောင်တရားတရားဖြင့်အောင်ယဟန်သံဃာတွေကိုလည်းကိုယ်တက္ကရာဓမ္မတွေကိုဖူးတွေ့အောင်လုပ်ပေးရမယ်တဲ့အဲ့တော့အဲ့ဒါဟိုဒီဟာလေးသင်ရတဲ့ဥစဉ်ဟာဥစဉ်ဆရာသမားတပောင်းကိုသွားသတိရတယ်ပေါ့နော်အဲ့လိုမျိုးအောင်းလို့ထူဟိုထူချားတဲ့ဆယ်တော်လေးဖူးရခဲ့တဲ့ဆယ်တော်လေးဆိုတာဟိုစီမံပေးတယ်ဖူးရအောင်အဲ့တော့တက္ကရာမတွေကလည်းအဲ့ဒါဆိုလို့ရှိရင်လှူခွင့်ရအဲဒီလိုမျိုးပေါ့နော်အဲ့တော့နှစ်ဦးနှစ်ဖက်ဟိုဆယ်တော်သံဃာတို့ဖက်လည်းဆင်ပြေတက္ကရာမတွေဖက်လည်းဆင်ပြေပေါ့နော်အဲ့တော့အဲ့လိုမျိုးနဲ့ကိုယ်တက္ကရာမတွေကိုစောင့်ရှောက်ရမယ်တဲ့နံပါတ်4တဲ့မနာမကြဖူးသေးသောတရားကိုနာကြစေခြင်းတပါးတဲ့အဲ့တော့မနာမကြဖူးသေးသောတရားကိုနာကြစေခြင်းတပါးဆိုတာအဲ့တော့ဒါကတော့ပြောစရာမလိုဘူးပေါ့နော်ဟိုတရားတွေကိုကိုယ့်အကိုရှာပြီးတော့ဟိုအော်လူတိုင်းသိနေကြတရားမဟုတ်ပေါ့နော်တခါတည်းကြလို့ရှိရင်လည်းသိရခဲ့တဲ့ဥစ္စာတွေကိုကြံပန်းပြီးတော့ဟောပေးရမယ်ပေါ့နော်စာတွေကြည့်ရမယ်ဒီပိဋကမှာပိဋကသုံးပုံမှာရှိတဲ့ဒီဟာတွေကိုနားလည်အောင်ဟောပြလို့ပါမှာပေါ့နော်မကြဖူးသေးတဲ့တရားတွေကိုနံပါတ်5ကြာနံပါတ်5ကတော့ကြားဖူးကြားနာဖူးသောတရားစကားအထူးပွင့်လင်းအောင်ထပ်မံ၍ပြောခြင်းတပါတခါတည်းကြလို့ရှိရင်ဟိုသူများနားမလည်ပေမဲ့ကိုယ်တက္ကမနားမလည်တာမျိုးရှိတတ်တယ်လေဟိုနားဖူးပေမဲ့နားမလည်သေးတာလည်းရှိတယ်အဲ့ဒါကိုထပ်ပြီးတော့တခါတည်းကြလို့ရှိရင်ဟိုတပည့်တော်ကတော့ဟိုဆယ်တော်ကြီးဟောတော်ကတော့နားမလည်ဘူးရှင်ပြပြောလိုက်မှပဲနားလည်သွားတယ်ဆိုတာဒါမျိုးတွေရှိကြပါဘောနော်တခါတည်းကြလို့ရှိရင်တော့အဲ့တော့နားဖူးထပ်မံဆိုတဲ့ဥစ္စာကနားဖူးပေမဲ့လည်းကြားနာဖူးပေမဲ့လည်းတခါတည်းကြလို့ရှိရင်တယောက်နဲ့တယောက်ညံအယူအဆမတူတဲ့အတွက်ကြောင့်ဟိုပုဂ္ဂလအစ္စဝေကမတူတဲ့အတွက်ကြောင့်ဟိုသူပြောလို့နားမလည်ပဲကိုပြောမှနားလည်တာမျိုးရှိတယ်တယ်ပေါ့နော်အဲ့လိုမျိုးနားဖူးပြီမဲ့ထပ်ပြီးတော့ဟောရတာမျိုးရှိတယ်ပေါ့နော်အဲ့လိုမျိုးတယ်အော်နားဖူးပြီးသားပဲဒါသူတို့သိပြီးသားပဲမပြောတော့ဘူးဆိုတာဒီလိုမျိုးမဟုတ်ပေါ့နော်သိပြီးသားလဲထက်ကထက်ကကျင့်ဖို့လိုအပ်တယ်ဆိုလို့ရှိရင်ပြောသင့်တယ်ဆိုတဲ့သဘောပေါ့နော်အဲ့တော့နံပါတ်6ကတော့ဒါနသီလစသောနန်းရွာလမ်းတွေကိုညွှန်ပြတယ်ဆိုတာကတော့ပြောစရာမလိုတော့ပေါ့နော်အဲ့တော့ဒါဟိုဒါလို့ရင်တော့ဟိုနတ်ပြည်ရောက်နိုင်တယ်ဒါလို့ရင်တော့မဲ့ဖို့ရောက်နိုင်တယ်ဒီလိုမျိုးတွေညွှန်ပြရမှာပေါ့နော်အဲတော့စသည်နဲ့များစွာချက်ယူတော့နော်အဲတော့အဲယဟန်မှာတော့တူတူကြကြ6ပါးဖြစ်နေရပါတော့အဲ့ဒါတွေတွေ့ပြီးတော့ဘုရားဆန်ရင်နန္ဒဖို့ဆိုတဲ့ဝါဒတိုက်ပါပေါ့နော်ဦးဇင်းတို့ဘုရားဦးဇင်းတို့ဟိုတပိရှင်ယဟန်ပေါ်မှာကျင့်ဖို့တွေယူတော့တခုတို့ပြီးတော့ကျင့်ခိုင်းတာပေါ့နော်မြင့်တာကောင်းရာညွှန်ညာညွှန်ကြားသနာစေနုမကြားဘူးကပြတ်တာသွန်သင်ကြားဘူးလျင်မူချက်ထွင်ခွဲချမ်းနန္လန်းရှင်လင်းပေါ်ပြခြင်း6သင်းရှင်လို့ဗောတဲ့ဒါတော့ရှင်းပါတယ်ဗောနော်မကောင်းမြင့်တာနံပါတ်1အကောင်းချညွှန်ကြားနံပါတ်2သနာစေနုနံပါတ်3နံပါတ်4ကမကြားဘူးကပြန်လာသွန်သင်းနံပါတ်5ကကြားဘူးလျင်မူချက်ထွင်ခွဲချမ်းတဲ့နံပါတ်5ဗောနော်နံပါတ်6ကနန္လန်းရှင်လင်းတဲ့ဟိုဒါနသီလစရှိတဲ့နတ်ပြည်ယောက်ျောင်းတွေကိုဟောကြားမယ်တဲ့ဒါဆိုလို့ရှင်ရတော့ဦးဇင်းတို့ဒါကျင့်ဝတ်တွေနဲ့ပတ်သက်ပြီးတော့တော်တော်များများပြီးသွားပြီပေါ့နော်အဲ့တော့
အယတ္တိသာ6မျက်နှာတို့ကိုယောသေးစွာရှိခိုးရဲ့လောလို့ဘုရားရှင်ဟောတဲ့ဘာလို့ခေါ်တာလဲဆိုလို့ရှိရင်အဲ့တော့ဏိဂုံးဘက်ရောက်သွားပြီပေါ့နော်ဆရာတော်ကြီးကဏိဂုံးဘက်ရောက်သွားပြီအဲ့တော့ဘာပြောလဲဆိုလို့ရှိရင်ဟိုအဲ့ဒီဟိုသင်္ကလသတ္တသာမိဖတွေကမှားခဲ့တဲ့အယတ္တိသာ6မျက်နှာတို့ကိုယောသေးစွာရှိခိုးရဲ့လောဆိုတာမိမိသက်ဆိုင်ရာဝဏ္ဏိဘတ်တို့ကိုကြည်ပုံအောင်ပြုခြင်းကိုဆိုလိုပါသည်နဲ့ဥစဉ်အချင်းချုပ်ရေးထားပါနော်အဲ့တော့အရှိရေးရမှာဆိုလိုအဲ့ဒီရဲ့အကျယ်ကိုသိချင်တယ်ဆိုလို့ရှိရင်စာမျက်နှာ44မှာကြည့်လိုက်ပါနော်အယတ္တိသာ6မျက်နှာတို့ကိုယုတ်သေးစွာရှိခိုးမှုဆိုသည်ကနဲ့အမျိုးကောင်းသားဖြစ်သူသည်ဤ6မျိုးသောသူတို့၌မိမိသက်ဆိုင်ရာဝဏ္ဏိဘတ်တို့ကိုကြည်လင်အောင်ပြုရသည်ဤသို့ပြုသည်ကိုရည်ရွယ်၍အယတ္တိသာ6မျက်နှာတို့ကိုယုတ်သေးစွာရှိခိုးရလဟုသင်္ကာလလူလင်အားအဖပုံနာအဆုံးစကားနောက်ဆုံးစကားပေါ့နော်မှားကြခဲ့ပြီတဲ့အဲ့တော့ဒါဆိုလို့ရှိရင်အဲ့တော့ရှီခိုးရလဆိုတာမိမိနဲ့သက်ဆိုင်တဲ့ကိုကပန်းသမီးဖြစ်နေအဲဆိုလို့ရှိရင်လည်းဟိုမိဘပုံမှာတရားတွေကျင့်ဝင်ပြန်ကိုကတပည့်ဟိုသင်္ကလသထုသဟိုယဟန်သံဃာကိုလည်းကြည့်မယ်ဆိုရင်သူကတပည့်ဖြစ်တဲ့အတွက်ကြောင့်ယဟန်သံဃာပုံမှာဒီလိုမျိုးကြည့်ဟိုလေကိုပြုရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဒါကိုအချင်းချုပ်ပြီးတော့ဥစဉ်ရေးထားတယ်မိမိသက်ဆိုင်ရာဝဏ္ဏိဘတ်တို့ကိုကျင့်ဝင်ပြုခြင်းကိုဟိုဆိုလိုတာပါတဲ့ပိတ်ဆို့ထားတယ်စာမာကပဋိဆန္နာလို့ပြောတယ်အယတ္တိတာကိုပိတ်ဆို့ထားတယ်ပိတ်ဆို့ထားဆိုတာဘာလဲဆိုလို့ရှိရင်အယတ္တိတာ6မျက်နှာတို့မှာတဲ့အတ္တနုဝါဒပေပရာနုဝါဒပေမိမိထံသို့မလာရအောင်ပိတ်ဆို့ထားခြင်းဖြစ်ပါသည်တဲ့အဲ့တော့ပိတ်ဆို့ထားဆိုတာဘေးတွေဘာဘေးလဲဆိုလို့ရှိရင်အတ္တနုဝါဒပေပရာနုဝါဒပေအယတ္တ6မျက်နှာအရ6မျက်နှာဆိုတာဒါပကတိအရကိုပြောတာမဟုတ်နော်မိဘနဲ့ဆက်သောအရမျက်နှာဆရာနဲ့ဆက်သောအရမျက်နှာဟောတာမယားနဲ့ဆက်ဆက်သောအရမျက်နှာဒီလိုမျိုးပေါ့နော်မိဘနဲ့ဆက်ဆက်မှာဆိုလို့ရှိရင်ဟာလို့ဒီပုဂ္ဂိုလ်ကမိဘပေါ်မှာမကြည်ဘူးဆိုကိုကိုကိုလည်းအော်ငါမိဘအသက်ရှိထင်ရှားရှိနေလို့ကကျွေးမွေးမလို့ကျွေးခဲရလေချင်းလို့ဖြစ်တာဆိုနေအဲ့ဒါအတ္တနုဝါဒပေးပဲပရနုဝါဒပေးဆိုဟာလို့ဒီသားလို့သူ့မိဘဒီလောက်ကောင်းတယ်လို့သူချမ်းသာတာတော့မှလို့သူမိဘပေါ်မှာပြပြခါခါထားတယ်လို့ဒီလိုမျိုးပညာရှိသူတော်ကောင်းတွေကကြည့်ရတာကိုပရဏုဝါဒဘေးလို့ပြောအဲ့လိုမျိုးဆိုလို့ရှိရင်ဒါရှေးအရာကနေပြီးတော့ဘေးဝင်လာပြီလို့ပြောအဲ့လိုမျိုးမရောက်အောင်အစကကျင်းဝန်းတွေနဲ့ပြည့်စုံတယ်ဆိုလို့ရှိရင်ဒါပိတ်ဆို့ထားတာပဲလို့အတ္တနုဝါဒဘေးပရဏုဝါဒဘေးမဝင်ရောက်လာအောင်မိမိထံမလာပိတ်ဆို့ထားတာကိုပိတ်ဆို့ထားလို့ဟိုနိယံမှာလည်းတန်ပေါက်မှာလည်းဒီတိုင်းပြောတယ်ပေါ့နော်စာမားကပြောလဲဆိုလို့ရှိရင်ပဋိဆန္နာလို့ဒီလိုပြောတယ်ပေါ့နော်အဲ့တော့စာမျက်နှာလေးကိုဥစဉ်ညွှန်ထားပါတော့။အရှိရမှဘေးဝင်ရောက်လာဖို့တဲ့။အဲ့တော့ဘေးဝင်ရောက်လာတဲ့ဆိုတာဘယ်လိုလဲဆိုရင်အစပြောပြီးမိဘအပေါ်မှာပြုကျင့်ရသောဝန်၅ပါးကိုတဲ့မပြုကျင့်လျင်မိဘဟူသောအရှိရမျက်နှာသည်ဟာလန်ဟင်းလင်းဖြစ်နေ၏တဲ့။အဲ့တော့မကျင့်ဘူးဆိုလို့ရှိရင်အဲ့ဒါအရှိရကြီးဟာလန်ဟင်းလင်းဖြစ်နေ။အဲ့ဒီအခါတဲ့ထိုအခါအရှိရမျက်နှာမှာဘေးနှစ်ပါးသည်တဲ့အတ္တနုဝါဒဘေးပရနုဝါဒဘေးပေါ့။သာသမီထံသို့ဝင်ရောက်လာကဘေးသင်တော်၏။အဲ့တော့ဘေးဝင်ရောက်လာတဲ့ဆိုတာအဓိကတော့ဘာဘေးလဲဆိုရင်အတ္တနုဝါဒဘေးပရဏုဝါဒပေရှေ့ရဆိုတာဗာလဲမိဘနဲ့သက်ဆိုင်တဲ့ဆက်ဆက်တယ်လို့ပြောတယ်မိဘနဲ့သက်ဆိုင်တဲ့ဆက်ဆက်တဲ့ကဲ့ရဲ့ပြစ်တင်မှုနှစ်မျိုးရောက်လာလိမ့်မယ်လို့ပြောတာပေါ့နော်အဲ့တော့ဒါရေးကြည့်အောင်မိဘပြောပြကျင်ရတယ်မပြကျင်လည်းမိဘဟူသောရှေ့ရမျက်နှာမှာဟာလိုင်းနဲ့ဖြစ်နေထိုအခါအရှေ့ရမျက်နှာမှာဘေးနှပါသည်သာသမိထံသို့ဝင်ရောက်လာကဘေးသင်တော်ဤလေအဲ့တော့အဲ့လိုမျိုးဘေးမရောက်အောင်တော့အဲ့တော့အဲ့လိုဘေးမရောက်လာအောင်နေတာကိုခေမာလို့ပြောတာပေါ့စာမားတော့အဒါတော့ဥစဉ်ကဘေးသင်းပုံကိုပြတဲ့အတွက်ကြောင့်ခေမာဆိုတဲ့ပါဠိစကားလုံးကိုမရေးပြတော့ဘူးပေါ့နော်အဲ့တော့ဘေးနှစ်ပါးဆိုတာဘာလဲဆိုလို့ရှင်အတ္တနုဝါဒဘေးအတ္တနုဝါဒဘေးဆိုတာဘာလဲဆိုလို့ရှင်အွန်လို့ငါမိဘပေါ်မှာငါဆရာပေါ်မှာငါတပည့်တွေပေါ်မှာငါမိတ်ဆွေတွေပေါ်မှာကျင်းဝန်တွေငါမကြည်ခက်လိချင်းလို့မိမိကိုယ်ကိုအပြစ်နဲ့စော်ဆွဲတာကိုအတ္တနုဝါဒဘေးလို့ပြောတယ်ပရဏုဝါဒဘေးဆိုလို့ရှိရင်ပညာရှိသောလူရဟန်းများနဲ့နိုင်ကောင်းတဲ့များတို့ကဗုဒ္ဓရမကြည်ပွန်သောသူကိုကဲ့ရဲ့ပြစ်ပြစ်တင်ပြောဆိုသူပတ်ဝန်းကျင်ကကဲ့ရဲ့ပြစ်တင်တာပေါ့ပရဏုဝါဒဘေးဆိုတာအဲ့တော့ကိုကဗုဒ္ဓရမကြည်ဘူးဆိုရင်ဒီလိုမျိုးတွေအပြောမခံအောင်လေဗုဒ္ဓရမကြည်ရင်တော့ဒီဘေးနှစ်ပါးပြောမှာပေါ့နော်အဲ့တော့အတ္တနုဝါဒဘေးနဲ့ပရဏုဝါဒဘေးကိုထင်ရှားအောင်ဒါပြထားပါပေါ့နော်အဲ့တော့ဟိုဒါတော့အချင်းချို့လေးနဲ့ရေးထားပါပေါ့နော်ဇာမျက်နှာ45မှာသိချာချာကြည်ပေါ့နော်အဲ့တော့ဘေးနှစ်ပါးဆိုတာအတ္တနုဝါဒဘေးကိုမလုတ်ခက်လေချင်းဆိုရဲကိုကိုကိုနောင်တပေါ့ပရဏုဝါဒပိဆိုတာသူတပန်းကပြစ်တင်တာပေါ့နော်ရှုတ်ချတာပေါ့ဒါတွေပေါ့နော်အဲ့တော့အဲ့ဒီဘေးကဘာဖြစ်မှာလဲဆိုလို့ရှင်အတ္တနုဝါဒပိကဘာဖြစ်နိုင်လဲဆိုလို့ရှင်အပယ်ငရဲကို
ကြောက်နေတယ်တဲ့ဒီဘုတ်တရားတွေမကြည်မုံဘူးဆရာဆရာမကြည်မုံဘူးဆိုလို့ရင်အဲ့ဒီနောင်တတရားတွေနဲ့ပူပန်ပြီးတော့ငရဲကိုကြောက်ရောက်နေတယ်တဲ့ပရဏုဝါဒကတော့အဲ့ဒီလိုမျိုးဘုတ်တရားတွေမကြည်မုံဘူးပရဏုဝါဒဘေးကဘေးထွက်ဆိုးကျိုးကဘာဖြစ်လဲဆိုလို့ရင်သူတော်ကောင်းတွေရဲ့အလယ်မှာမျက်နှာငရဲတတဲ့တဲ့လူနာလူရမဝင်ဖြစ်ရတဲ့တဲ့ဒီပုဂ္ဂိုလ်ကဘာလို့မိဘပေါ်မှာလဲတိတက်တူမဟုတ်ကိုပါဘူးလို့ဟိုဟိုဆရာပေါ်မှာလဲတိတက်တာမဟုတ်ပါဘူးလို့ဒီလိုမျိုးပြောဆိုမှတ်ချက်မှကြောက်တင်ခံရပြီဆိုလို့ချင်းကိုဘွားကယေဇုနင်းမွန်းတတ်တယ်ပေါ့နော်အဲ့တော့ဥစဉ်စကလုံးလေးတစ်လုံးဖြုတ်ထားတာပေါ့နော်အဲ့ဒီမှာအလောင်းအလှယ်ရမျိုးမှအပဖြစ်ဤဆိုတာလေးကိုဟိုဟိုဒီထက်တော့မရေးထားဘူးပေါ့နော်အဲ့ဒါဘာပြောလဲဆိုလို့ချင်းသူတို့ကောင်ဟိုစုထုပန်တဲ့ဒါဟိုဖျားလောင်းဖြစ်မဲ့သူတွေပါလေဆိုလို့ချင်းဒီလိုမျိုးတွေမလို့ဘူးလေတကယ်အကျင့်ဝတ်တရားတွေနဲ့ညင်ညွန်ညင်ညွန်မှာပေါ့နော်အဲ့တော့အပဖြစ်ချင်းဆိုတာဒီလိုမျိုးသာဝတ်တရားမကြည်ဘူးဆိုလို့ချင်းဒါဟိုဖျားအလောင်းပိစကဗုဒ္ဓအလောင်းဒါမဖြစ်နိုင်ဘူးဆိုတဲ့သဘောပြောတာပေါ့နော်အဲ့တော့အဲ့ဒီစကလုံးလေးတော့ဥစဉ်ကထပ်မရေးထားဘူးပေါ့နော်အလောင်းရာမျိုးမှာအပဖြစ်ခြင်းတဲ့အဲ့တော့ကျန်တာတွေမှာတော့ဥစဉ်ကဒီထက်ကိုထပ်မရေးတော့ဘူးအာသမယာတွေပေါ်မှာမပြီးဟိုကျင်းဝမကြည်ဘူးဆိုလို့ရှိရင်အဲ့ဒီသမယာနဲ့ဆက်ဆက်ပြီးတော့ဘေးတွေရောက်လာတယ်ဘေးရောက်လာတဲ့အပြင်ဒုက္ခတွေလည်းရောက်နေရောက်တာတယ်ပေါ့နော်အဲ့တော့မိဆွေပေါ်မှာကိုကဘုတရားမကြည်ပုံဘူးဆိုလို့ရှိရင်အဲ့ဒီမိဆွေနဲ့ဆက်ဆက်ပြီးတော့ကဲ့ရဲ့ပြစ်တင်တယ်ဘေးနှစ်မျိုးရောက်လာတယ်ဒါအပြင်ဘာလဲရောက်နေလဲဆိုလို့ရှိရင်အဲတကယ်လို့အရေးကိစ္စရောက်လာတယ်ဆိုလို့ရှိရင်ကိုကိုရမယ်ဖြစ်တတ်တယ်ပေါ့နော်နောက်တစ်ခုကကြေးကြုံတွေပေါ်မှာဝတ်တရားမကြည်ပြုံဘူးဆိုလို့ရှင်ဘာဖြစ်တတ်လဲဆိုလို့ရှင်စီးပွားရေးတွေပြတ်တတ်တယ်တဲ့ရဲ့သိယဟန်တွေပေါ်မှာကျင့်ဝတ်တရားမပြည့်စုံဘူးမလုပ်ဘူးဆိုလို့ရှင်အပယ်ငရဲ့ကြီးတယ်ပေါ့နော်ဒါကတော့စာမျက်နှာ46မှာဟိုကြည့်လိုက်တော့ပေါ့နော်အဲ့တော့ဒါလေးကိုပြည့်စုံတယ်ဆိုလို့ရှင်ဒါနဲ့ဆက်ဆက်တယ်ဘေးတွေမဝင်တော့ဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှင်တော့ဒီနေ့ဦးဇင်းတို့သင်တဲ့ဒေဂရလောဝါဒပြီးပြီပေါ့နော်အဲ့တော့ဒေဂရလောဝါဒပြီးပြီအဲ့တော့ကျန်တာလေးကိုဒီပြဋ္ဌာန်းစာလေးထဲမှာနောက်ပိုင်းကျန်နေတယ်နောက်ပိုင်းကိုတော့ဦးဇင်းကထူးထူးထိပ်ထိပ်အကျဉ်းမသွားတော့ဘူးဘာလို့လဲဆိုလို့ရှင်ဒီဓမ္မစာပေတက်နေတဲ့ပုဂ္ဂိုလ်ကအတန်တင့်ယဉ်ကျေးမှုရှိပြီးသားပုဂ္ဂိုလ်တွေဒီကျင့်ဝတ်တရားတွေကိုသိပြီးသားဖြစ်တဲ့အတွက်ကြောင့်ဦးဇင်းအကျယ်ချဲ့ပြီးတော့မပြောတော့ဘူးအဲ့တော့ဒါကိုတော့ note အနေနဲ့တရရတော့ဦးဇင်းဟိုဒီ power point လုတ်ပြီးတော့ဒါလေးကိုတော့ဥပမာဒုစရိုက်70%ဆိုလို့ရှင်ဒုစရိုက်70%လောက်သိအောင်ခေါင်းစည်းလေးကိုတော့ဥစဉ်လုတ်လိုက်ဦးမှာပေါ့နော်ဟိုအကျယ်ကြီးတော့ဥစဉ်မပြောတော့ဘူးပေါ့နော်အကျယ်ကြီးတော့သိပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးမပြော note အနေနဲ့ဥစဉ်လာမဲ့သူကုမာရတပတ်မှာတော့ဒါသိအောင်မဲ့အဲ့ဒီသူကုမာရတပတ်ပြည့်ပြီဆိုလို့ရှင်တော့သဒ္ဓါဘာသာကိုဥစဉ်ဒီသူကုမာရနေရာမှာအစာဝင်မှာပေါ့နော်သဒ္ဓါသင်ရမှာလို့များတယ်အချိန်များယူသင်ရမှာဖြစ်တဲ့အတွက်ကြောင့်ဥစဉ်အဲ့လိုမျိုးသိမလို့ဆုံးဖြတ်ဆုံးဖြတ်ထားတယ်ပေါ့နော်အဲ့ဒီရနောက်ပိုင်းမှာတော့သူကုမာရနဲ့ဆက်စပ်တဲ့ဥစ္စာတွေကိုဟိုမိကွန်းနေဟိုအခါလေးတော့ဆိုတင်ပေးမယ်ပေါ့နော်အဲ့တော့ဒီအခုတော့ဥစဉ်မိကွန်းတစ်ခုမလို့ရသေးဘူးပေါ့နော်ဒါပြီးသွားပြီသူကုမာရဘိုက်ဆက်ရာကျင်းဝသင်္ကန်းလောရတာပြီးသွားအတွက်ကြောင့်အဲ့ဒီမိကွန်းတစ်ခုကိုတော့ဥစဉ်လုပ်ပြီးတော့တင်ပေးလေဦးမယ်ပေါ့နော်အာမိကွန်းတစ်ခုအခုတော့မိကွန်းမပေးရသေးဘူးအဲ့တော့ဒါဆိုလို့ရှိရင်တော့ဒီနေ့တော့ဟိုသင်ကြားမှုကိုတော့ဒီမှာပဲဟိုရန်အောင်ပေါ့နော်အဲ့တော့မိကွန်မေးတဲ့ကဏ္ဍဟိုသွားအောင်ပါနော်အဲ့တော့ဦးဇင်ဟို screen share တာလေးကိုရလိုက်မှာပါနော်တဲ့သူရပြီပါနော်တော့ခဏလေးတော့ဦးဇင်ဆောင်းလိုက်ပါဦးအာတင်ပါပြဟုတ်ပါဓမ္မမိတ်ဆွေများခင်ဗျာဓမ္မမိတ်ဆွေများတွေကအာဆရာတော်အာမိမြန်လျှောက်ထားလို့တော့မိကွန်များရှိလို့ရှိရင်မိမြန်လျှောက်ထားနိုင်ကြပါလေပါမြမိမြန်လျှောက်ထားလို့ရမှာရှိကြပါလေချင်ပြာဟုတ်တပည့်တော်တန်ကြားတာဗျာအဲကြားတယ်ကြားတယ်ဘုရားကဒီသင်္ကာလောဝါသမ်းပါဗျာအဖကုဏာနေပြီးတော့လေသင်္ကာကလူလင်ကိုမာခဲ့တာဆိုတော့အဖကုဏာဒီအကြောင်းကိုတိလာဗျာဒီဒီ6ပါးရဲ့အဓိပ္ပာယ်ကြီးပါကြီးကိုတိလာဗျာတိရင်ဘာလို့ကလေးကိုလောရအောင်လို့ဟို6ပါးကိုကြော့ပါလို့ပြောခဲ့တဲ့ခါမှာကလေးက6ပါးကိုရညနာကြီးကြော့နေလို့ဗျာဒါတော့တိရတာမသိဘဲနဲ့ဂျိုင်းမာခဲ့ရတာသိကျင်တော့ပါဗျာအော်ဟုတ်ဟိုကအဖကတော့သိတယ်ဒါပေမဲ့ तू ကဟိုတောက်လျှောက် तू ဘွားမှာ तू ပြောခဲ့တယ်လေဟိုဖះကိုဟိုအဓိကတော့စကံဖွက်ခဲ့တာပေါ့နော်စကံဖွက်ခဲ့တာဆိုတော့အဖရဲ့ဆန္ဒကဘာရှိလဲဆိုလို့ရှင်ဟိုနောက်ဆုံးက तू ကိုကောင်းကောင်းမွန်မွန်နေဖို့ထိုင်ဖို့လက်ရှိထင်ရှားရှိတဲ့အချိန်မှာပြောတယ်ပြောတာကိုဒီကလုံးဝလက်မခံဘူးသင်္ကာလသဒုသာလက်မခံမဲနဲ့ဒီတိုင်းနေတာအဲ့ဒါနေတာကိုနောက်ဆုံးအဖပုံနာဗာစိတ်ကူရသွားလဲဆိုလို့ရှင်အေးငါနောက်ဆုံးတရားညောင်ဆောင်ဖြစ်သွားပြီပေါ့နော်နောက်ဆုံးချစ်ဖြစ်သွားအဲ့ဒီမှာအရက်ကနောက်ရှိခိုးပါလို့ဒီစကလုံးကိုသူကဒီတိုင်းအမှားကြီးလုပ်နေနေပါဘောအဲ့ဒီအမှားကြီးလုပ်နေတာကိုဖခင်ကနောက်ဆုံးတော့သူ
ပြီးအောင်မင်းကိုရင်းနဲ့ဘုရားနဲ့တွေ့တဲ့အချိန်မှာဘုရားကရှင်းပြလိမ့်မယ်ဆိုတဲ့နေသားမျိုးနဲ့အဲ့လိုမှာခဲ့တာစကားဝဲခဲ့တာတင်းတင်းမှာခဲ့ဒါမဲ့ဒီလိုမျိုးလို့စုံတော့ဒီအချိန်မှာသိမယ်လေဘုရားကတော့ဟိုဒီမဆရာပေါ်မှာကောင်းကောင်းမွန်မွန်ပြုရမယ်သူ့ဖေကဒီလောက်လည်းသိချင်သိမှလေဘုရားကတော့လုံးလုံးစုံစုံခေါ်မှလေဘုရားရဲ့အញ្ញံနဲ့ပေါ့နော်တင်းမှာပြန်တင်းမှာဟုတ်တင်းမှာပြန်ဟုတ်နော်ဒါတမမိတ်ဆွေများတွေရအောင်မိမြန်တို့ရာရှိပါသေးလားခင်ဗျာဟုတ်ရဲ့ဖေရဟိုခုနကလေဟိုတင်ကဟာဝိတုရလေဘယ်တုတ်ထဲမှာပါပါလဲဖေရတပြုတော့မြန်မာလိုဖတ်ချင်လို့ပါအင်းဦးစင်အဦးစင်လေအစားအစစ်ကူးတယ်အဲ့ဒီဟာလေးတွေလေဦးစင်ကဟိုအထက်ကရာနေတဲ့ရလေဦးစင်ကဦးစင်ရဲ့တင်နန်းတင်နန်းသားလေးအဲ့ဒါလေးတအားဖတ်စီချင်တာပေါ့နော်ကောင်းလဲကောင်းလို့ပေါ့နော်သူကအော်ဦးစင်ကမြန်မာပြန်ရလေသူကအထက်ကရာဖြစ်နေတော့မရှိဘူးပါဠိတော်တွေပဲမြန်မာပြန်ရရှိတယ်အဲ့ဦးစင်ဟိုစိတ်တော့စိတ်ကူးပြီးသားပါဒီဟာလေးကဟိုရန်မာမှာဦးစင်တင်ပေးမှာပေါ့နော်ရေဂရုထဲမှာသူကအော်သင်္ကဝုထုကအင်္ဂုထုထဲမှာပါတယ်သင်္ကဝုထု၄ပါးဆိုတော့တင်မှာဟုတ်အင်္ဂုတရလည်းမှာတင်မှာအင်္ဂုတရနိကမှာပါပေါ့နော်သူပါဠိမှာပါတာဒါနပေယဝိဇ္ဇအထသရိယတမနတ္တတာလို့ဒီလောက်ပဲပါတာအဲ့ဒါကိုထပ်ပွင့်ထားတယ်ဟိုဟာမှပဲအထက်ကရာမှပဲပြပြဆိုလို့ပါတာဗောလေဟိုအစဒါမဲ့ဦးစင်ဒီပါဠိတွေတော့ဟိုဟာဖြစ်ထားအောင်ပါမယ်တိချလိုက်ဟိုဆရာလေးထင်တယ်နော်ဦးစင်တိချဒီဟာကိုရှာပြီးတော့လေအဲ့ဒီဟာကိုလည်းဟိုအကျယ်ကိုလည်းပို့ပေးပြန်ပေါ့နော်ဦးစင်စာမက်ဆေ့ချ်ကနေပြီးတော့ hi လို့တော့လုတ်ထားလိုက်တယ်ဦးစင်မေးမှာဆိုလို့ဟိုအဲ့ဒီဟာကိုလည်းပို့နော်နော်ဟုတ်တိချလည်းပို့ပေးမယ်ဦးစင်ဟိုအများကြီးတဲ့နေရာမှာလည်းတင်ပေးလိုက်မယ်တိချမြန်မာပြန်နေမှာမြန်မာလိုမပြန်ထားလို့လားဗျာသူကဒါနဆိုပေးကမ်းချင်းဒီလောက်လေးပဲပါပေးရဝိဇ္ဇဆိုလို့ရှိရင်ချစ်ပွဲစကားပြောချင်းလို့ဒီတေကုသင်္ကာလဒီလောက်တင်မဟုတ်ဘူးလေဦးစင်းတို့ကဘယ်လူကိုဒါနပေးရမယ်ဘယ်လူကိုဝေယဝိဇ္ဇပေးရဝိဇ္ဇပြောရမှာဒါသူ့ကိုခွင့်နဲ့ကျမ်းမှာမပြီးရအောင်အဲ့ဒါကိုလည်းဦးစင်းရန်ဒီ net သက်ဆိုင်တဲ့ရန်မာထဲမှာတင်ပေးမှာပေါ့လေဟုတ်တင်မှာခင်ဗျာတင်မှာတင်ပါတယ်ခင်ဗျာဟုတ်ဟုတ်နာထမင်းမြန်ဆော့တာလို့လည်းဓမ္မမိတ်ဆွေရှိပါတယ်။မင်းမြန်ဆော့တာလို့လည်းဓမ္မမိတ်ဆွေများမင်းမြန်ဆော့ထားနိုင်ပါတယ်နော်။ရောက်ခဲ့ပြီအမေပဲဗျာ။အော်အေးကိုရင်ပညာစားရလို့မေး။အဖေရဖေသားတော်ဘာ။ဖေသားတော်လို့သတ်မှတ်ထားတဲ့ဒီမြန်မာယတိတွေပါလားဗျာ။ဖေသားတော်တဲ့မှာပါတော့ဖေသားတော်တဲ့မှာဆိုတာကယသိကတော့တကယ်ကတော့ယသိဆိုတဲ့ဥစ္စာကဖះမပွင့်တဲ့အချိန်မှပေါ်တဲ့ပုဂ္ဂိုလ်မျိုးစားပေါ့နော်ဖះကာလဖះပွင့်တဲ့ကာလမှာဆိုလို့ရှိရင်တော့အခုလိုမျိုးကာလအတွင်းမှာဆိုလို့ရှိရင်တော့ဟိုဒါကရှင်သာမဏေယဟန်အာဟိုအစပြောတဲ့သီလရှင်ဘေကုဏီဓာရယသဖះရဲ့သားတော်သမီးတော်လို့ပြောရမှာပေါ့လေအဲ့တော့ယသိဆိုတဲ့ဥစ္စာကဟိုဖះမပွင့်တဲ့ကာလမှာပေါ်တဲ့ပုဂ္ဂိုလ်မျိုးပေါ့အဲ့တော့ဘုရားသားတော်ကိုပြောလို့မရဘူးပေါ့တနည်းပြောမယ်ဆိုရင်လည်းဘုရားသားတော်လို့ပြောမယ်ဆိုရင်ပြောလို့ရတယ်ဘုရားသားတော်လို့ပြောရခြင်းအကြောင်းကဘုရားရဲ့စကားတွေကျင့်ဝတ်တွေလိုက်နာတယ်ဆိုလို့ရှိရင်တော့အဲ့ဒါဘုရားသားတော်ပဲအဲ့တော့ဟိုတက္ကဂမတည်တဲ့တကယ်ကဘုရားစကားကိုနားထောင်တယ်ဆိုလို့ရှိရင်အဲ့ဒါဘုရားသားတော်သမီးတော်ပဲအဲ့ဒီဟိုလောကမှာယသိလို့နာမည်ခံထားပြီးတော့ဥပမာရှင်ပါသီလာကိုမြဲတယ်ဟိုဒီဘုရားတိုင်းတို့တရားဘောနာတွေပွားတယ်ဆိုလို့ရှိရင်တော့ဖယားသားတော်လို့ပြောရမှာပဲပေါ့နော်အဓိကဖယားသားတော်လို့ပြောလို့ရှိရင်ဖယားစကားနားထောင်တဲ့ပုဂ္ဂိုလ်ဒါကိုပြောရတာပေါ့နော်အဲ့တော့ယသိဆိုတဲ့ဟာကတော့သုံးနှုတ်ကတော့ဖယားမွင့်တဲ့ကာလရာကာလမှာပေါ်တဲ့ပုဂ္ဂိုလ်မျိုးတွေကိုယသိလို့သုံးနှုတ်တာပေါ့အဲ့တော့အခုင်းနားလဲရနော်ဒီပါဗျာဒီကနားလဲပါဗျာပြန်ပဲပြန်ပါပါဗျာနားလဲပါဗျာနောက်ထပ်မင်းများလျှော့ထားလို့သူများရှိပါသေးလားခင်ဗျာ။ဟိုဦးစင်ပြီးခဲ့တဲ့တရလေးကျင်ကန်နဲ့မေးကြပါဘောနော်။ဟိုဟာရုတ်တွက်မေကွန်မတင်သေးလား။ဟုတ်တယ်ဦးစင်မတင်ရသေးဘူး။လုတ်တာတော့လုတ်ပြီ။ဒီညတော့တင်လိုက်ပါပါ။ရုတ်တွက်မေကွန်ကဦးစင်ကဟိုဟာဖြစ်လို့ဟိုအစင်တိုင်းဖြစ်နေလို့မဟုတ်ဦးစင်အစင်တိုင်းလေးမဖြစ်ချင်ဘူး။ရောက်တော့ဟိုဒါကြီးလိုက်ပြီးတာနဲ့ဘာလဲကိုတင်ထားတဲ့ဒုတိယပိုင်းထဲကအဲ့လိုလို့အောင်မလုတ်စေချင်လို့ဟိုစင်သားစင်သားပြီးပြီဦးစင်မတင်ပေးရသေးဘူးနော်။ညသောအဖြစ်အဲ့မေကွန်ထဲမှာလေးကျင်ကန်ထဲမှာတင်နှင့်သုံးပါသုံးကမတင်ပေးသေးဘူးလား PDF နဲ့တင်မယ်ဟုတ်တယ်ဦးစင်းမတင်ရသေးဘူးပေါ့နော်အဲ့ဒါကိုဟိုတင်ပေးမှာအင်ပေးမယ်ပေါ့နော် assignment ထဲမှာတွေ့လိမ့်မယ်ပေါ့နော်အဲ့ဒါကိုကိုင်းမေးရရှိတယ်တင်
ခွင်းမင်းညာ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 ဘာလို့ထားအဲ့ဒါကြီးတော့မဖြစ်နိုင်လို့ဗျအေးအေးအေးကိုင်းဒါဆိုလို့ကျင်ကိုင်းငိုင်းနေတာပဲဖြစ်မယ်ဦးစင်းတင်တဲ့နေရာတေချာပြောတယ်လေမြောင်းဆိုတဲ့စကန်လုံးကဥတ္တရမြောင်းအရကိုပါဠိလိုကဘာခေါ်လဲဆိုလို့ရှိရင်ဥတ္တရလို့ခေါ်တယ်မြောင်းအရကိုဥတ္တရလို့ခေါ်တယ်အဲ့ဒီဥတ္တရကိုနောက်တဒ္ဒထရဲ့ဒိဗေပေါ့နော်တရားရဲ့အနက်ကဥတ္တရဆိုလွန်မြောက်တာပေါ့နော်အခက်ခဲတွေကိုလွန်မြောက်တာကျွလွန်နိုင်တာအာကူလဲဥတ္တရဟောတယ်အဲ့ဒီအတွေ့အကြောင်းမိတ်ဆွေတွေဆိုတာအခက်ခဲတွေကိုကျွလွန်တဲ့အခါမှာကုညီနိုင်တဲ့အတွေ့အကြောင်းမိတ်ဆွေတွေကိုဥတ္တရမြောက်အရမှာထားတာပါတဲ့မြောက်အရကိုကိုစားပြူတာပါတဲ့ဥတ္တရဆိုတဲ့စကားလုံးနဲ့တူတဲ့အတွေ့အကြောင်းလွန်မြောက်နိုင်တဲ့အတွေ့အကြောင်းနော်ပါတော့နားလဲပါလေဟုတ်ဟုတ်ကိုညာဟုတ်ဟုတ်အဲ့ဒါကပြောတာပါကိုညာနားမလဲတာဟိုငိုင်းနေလို့မဟုတ်ပါဘူးဟိုဒီဟာဟိုနည်းနည်းလေးငုတ်နေလို့မဟုတ်လို့နော်တော်ကြလို့ပြန်ဟာလို့ငါတို့အိတ်နေတဲ့ထင်းနေမှာမဟုတ်ပါဘူးကိုညာတို့သေချာလိုက်တယ်ဆိုသိရနော်တော်တော်ဓမ္မမင်းဆိုရင်များတယ်မင်းများလို့တာများရှိပါသေးလားခင်ဗျာမင်းများရှောက်ထားလို့တာမရှိဘူးဆိုလို့ရှိရင်နော်ဇေမရှိလို့ဒါမရှိပြီးတော့တပိတော်တို့ခန္ဓာကိုရုတ်သိမ်းကြပါစို့ခင်ဗျာအဲ့တော့တင်ကလောရတာတော့ဥစဉ်တော့ဒီပြည်ပြည်ဆိုတော့လေအဲ့ဒါမေကွန်လေးရောဟိုဒီကြားထဲမှာဥစဉ်အခါသိမ့်တယ်လို့ပေါ့နော်မေကွန်အေးမေးပြီးတော့တင်ပေးမယ်လို့ဟိုအလေးချင်းလေးလည်းရအောင်ပေါ့နော်ဟိုနောက်ပိုင်းကတော့မေကွန်ထဲမှာမမေးပြီမဲ့ပြီးဖို့လိုအပ်တယ်တကယ်ဆယ်တော်ကြီးကလည်းနောက်ပိုင်းကိုသူ့ရဲ့အကျန်းစာထဲမှာထည့်ထားတာဒီဟိုရည်ရွယ်ချက်ရှိရှိထည့်ထားတာပေါ့နော်ဒီတရားတွေကဟိုအနည်းဆုံးတော့ကျက်စာနေမဟုတ်ပေမဲ့ပေါ့နော်တစ်ခေါက်လောက်တော့နောက်ဥစ္စာတွေကိုဖတ်သိနေတယ်ပေါ့နော်တကယ်သိသိသိထိုက်တဲ့ဥစ္စာတွေကြီးပဲဒါပေမဲ့အဲ့ဒီဟာကိုဥစဉ်ပြောနေမယ်ဆိုလို့ရှိရင်လည်းအချိန်ကိုယ်တာပဲရှိမှာပေါ့နော်အဲ့တော့ဥစဉ်ကတော့ဟိုထူးထူးထွေထွေအဲ့ဒီဟာကိုမပြောတော့ဘူး note အနေနဲ့ဥစဉ်ဒီတန်းမလေးဟိုဘယ်လိုထုတ်တာလဲဘယ်လိုထုတ်ပေးရမလဲဆိုတာစိတ်ကူးပြီးတော့နောက်ပိုင်းဥစ္စာတွေကို note ထုတ်ပေးမယ်ဟိုဟိုအကျက်ပြောတာမျိုးတော့ဥစဉ်မလုပ်တော့ဘူးပေါ့နော်ဒါပေမဲ့ကို့အနေနဲ့ကတော့အဲ့ဒီရဲ့နောက်ပိုင်းကိုဖတ်စီခြင်းနဲ့စာမုပ်ပေါ်မှာမမီဘူးဆိုတဲ့သဘောမျိုးနဲ့မလို့စီခြင်းဘောเนาะဟိုတကယ်ကျင်းရမယ်တရားအနေနဲ့အများအားပြောရပါဘောစာဆိုတာကတော့စာတင်တဲ့အခါမှာဟိုကျင့်ဖို့အတွက်ကိုယ့်အတွက်လက်တွေ့ဘဝထဲမှာသုံးလို့ရအောင်လုပ်သွားတာကောင်းတယ်ဘောเนาะဟိုစာတွေအာကိုကြက်တဲ့ဘာညာဆိုတာကတော့ဟိုအချိန်တိုင်းမိတ်သွားမှာပဲဘောเนาะဥစဉ်တော့အုံနောက်ကမှန်ငါဒီလောက်လည်းမရှိဘူးဘောเนาะဒါပေမဲ့ကိုယ်ယင်ထဲမှာဆွဲနေဖို့ကျင့်ဝင်တရားတွေဒါရေးကြည့်တယ်ဘောเนาะအဲ့တော့အဲ့ဒီဟိုလေ့ကျင့်ခန်းနေတဲ့တော်တော်များများတော့အဆင်ပြေပါတယ်ပေါ့နော်အဲ့တော့လေ့ကျင့်ခန်းလေးလည်းဦးစင်းကလေ့ကျင့်ခန်းလုပ်နည်းလေးလည်းဟိုသေချာလေးပြောပြမယ်ဆိုတော့မပြောရသေးဘူးအဲ့ဒါလေးလည်းဦးစင်းလုပ်ပေးဦးမယ်ပေါ့နောက်တစ်ခုကဦးစင်းစကရင်ရှက်လိုက်ဦးမယ်အဲ့တော့ဦးစင်းစကရင်မြင်ရနော်မြင်ရပါတယ်ဗျအဲ့မှာဦးစင်းတို့ကဒီ assignment လုပ်ဖို့အတွက်မူလတန်းဥစ္စာလေးလုပ်ထားပါတော့အဲ့ဒါမူလပါဠိဆိုပြီးတော့အဲ့ဒီအထက်ကိုဝင်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာခေါင်းစီမှာ post လို့ဖိုင်လို့ပေါ့နော်ဟောတွေ့နေမယ်ဒီ post မှာတော့ကို့ဟို assignment လုပ်เสียရရှိတယ်ဆိုလို့ရှိရင်ဒီ post ထဲမှာလာပေါ်နေမှာပဲဒီ group ထဲရောက်ပြီဆိုလို့ရှိရင်အဲ့တော့အဲ့မှာဖိုင်မှာဦးစင်ဗာတင်ပေးထားလဲဆိုလို့ရှိရင်အဲဖိုင်မှာအဲဒီနေ့သင်ခန်းစာဖိုင်တော့မတင်ရသေးဘူးဒီမှာ voice of တတ်တာဆိုပြီးတော့ဒါလေးတင်ပေးထားတယ်ပေါ့နော်ဟိုပြီးခဲ့တဲ့တစ်ပတ်ကဟိုဓမ္မကြီးတယောက်ရှောက်တာနေပေါ့နော်ဟိုတချို့ဦးစင်းရတဲ့တရားတင်တဲ့အခြေကြလို့ရှိရင်ရုပ်တွေတွေပဲအဓိကထားပါတယ်သုံးနဲ့တွေဆိုလို့ရှိရင်လည်းသေချာမဖက်ပြနိုင်ခဲ့ဘူးပေါ့နော်ပါဠိဆိုလို့ရှိရင်လည်းလုံးစင်ပါဠိဆိုလို့ရှိရင်လည်းတသူချင်းတသူချင်းဦးစင်းပြောသွားဆိုတော့သိမဖက်ခဲ့ရပါဘောနော်အဲ့ဒီအတွက်ကြောင့်ဒါမှမဟုတ်လည်းဦးစင်းကဟိုတခြားလည်းဟိုနားထောင်လို့ရပါတယ်လို့ဒီလိုမျိုးနဲ့ဦးစင်းမလုထားခဲ့ဘူးပေါ့နော်အဲ့တော့ပြခဲ့တဲ့ဘက်ကလည်းရှောက်တာနဲ့ဦးစင်းကိုတခြားအကြံပေးတာလည်းရှိတာနဲ့ဒီမှာဒီနံပါတ်၁ကတော့ဟိုသန္တိသုတ်စင်လေးကိုဦးစင်းအပန်ဖိုင်လေးလုတ်ပေးထားပါတော့။ဘာလို့လဲဆိုတော့ဒါကတော့ဥစဉ်ငကိုတဲကတော့တမျိုးတော့စီစဉ်ထားတယ်။အဲ့ဒီတမျိုးကတော့ဒီထက်မှမပါသေးဘူးပေါ့နော်။ဥစဉ်ကမြန်မာပြန်လေးနဲ့ဟိုဒီသုတ်စင်ပါဠိကိုလည်းပါဠိကြီးရော့သွားတာမျိုးမဟုတ်ပဲနဲ့။အာဥမာသရတရေလော့ပန်ဆိုလို့ရှိရင်အာနောင်သရကြောင့်ခြေသရကိုခြေသောသူဘပရောအသရူပါသူပြောလိုက်ပြီဆိုလို့ရှိရင်အဲ့ဒါဘာသုတ်လဲဆိုတာကိုနောင်မြန်မာလူနဲ့တန်းတီအောင်အာဟိုခြေသရကိုခြေသောသူဒီလိုမျိုးတွေပေါ့။ဥမာသရတရေလော့ပန်ဆိုလို့ရှိရင်နောင်သရကြောင့်ခြေသရကိုခြေသောသူဥစဉ်ကအဲ့လိုမျိုးလုတ်ချင်ပါလို့မှာ။အာရှိတာအာနောက်တရကိုခြေသောသူ
အာရှေသရာကိုခြေတော်သူဘာပရောအသူဘာရှေသရာကိုခြေတော်သူဒီကံဆိုလို့ရှိရင်အာနောင်တရာကိုဒီကံပြုတော်သူပို့ပို့သာဆိုလို့ရှိရင်ခြေသရာကိုဒီကံပြုတော်သူအဲဒီလိုမျိုးလေးကိုအင်းကစိတ်ကူးထားတယ်ပေါ့နော်ဒါပေမဲ့အဲ့ဒါဥစဉ်စိတ်ကူးထားတဲ့ဥစ္စာတော့မလိုရသေးဘူးပေါ့နော်ပါဠိအတန်ထွက်သုတ်ဆင်အတန်ထွက်မသိမှဆိုလို့ဒီသုတ်ဆင်နဲ့သုတ်နဲ့လေးပေါ့နော်အဲ့ဒါလေးနှစ်ခုကိုတော့သင်ထားပေးရပေါ့နော်ဒါအတန်ဒီသုတ်ဆင်ဥစ္စာဒါကသန္တိပထမပိုင်းအမှားပိုင်းသုံးနဲ့ပေါ့နော်ဒါတော့တန်တီဒုတိယပိုင်းသုံးနဲ့လေးကိုဟိုတခါတည်းကြလို့ရှင်ရတယ်ဟိုဥစဉ်တို့ငငယ်တို့ကခွေရင်လေးတွေတောင်းမှပေါ့နော်ဟိုဒီသုတ်ဆင်ဆိုတော့ပါဠိအမှန်မထွက်တယ်မှာဆိုလို့ဟိုအမှန်ထွက်ပေးရတယ်ချပေးရတာပေါ့နော်အဲ့တော့ဥစဉ်တို့ဟိုသင်တန်းသူသင်တန်းသားတွေဆိုတော့ပို့ပြီးတော့လုတ်အပ်တာပေါ့နော်အဲ့တော့သင်သင်နေတဲ့အချိန်မှာတော့ဥစဉ်အဲ့လိုမျိုးမလုတ်ခဲ့တဲ့အတွက်ကြောင့်ဒါလေးကိုဟိုအမှန်ဖိုင်လေးလုတ်ပေးထားတယ်ပေါ့နော်အော်တခုခုဟိုဥစဉ်တို့သင်တန်းသူသင်တန်းသားလုတ်အပ်တာဆိုလို့ရှင်ရတယ်ပြောပေါ့နော်ဥစဉ်နေနဲ့ဟိုဆင်ပြေတယ်လို့တို့ပြအောင်ပါလားအဲ့တော့ပေါ်စုံမာလေးထားတာဒီဖိုင်ထဲကိုဝင်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီ assignment လုပ်တဲ့ group ပေါ့နော်အတင်းပေါ့နော် assignment လုပ်တဲ့တင်းထဲမှာပေါ်စုံမာအဲ့ဒီအတန်ဖိုင်လေးထည့်ထားပေးရပါနော်သုတ်စင်လို့သုံးတဲ့လို့ဒီဒီအောင်ဆိုပြီးတော့တာကုသနာရဲ့ဥစဉ်ပြောချင်တာတော့ဒါပဲပေါ့နော်ဒီတိုင်းမေးစရာမရှိဘူးဆိုတော့ဥစဉ်တို့ဒီနေ့စာမင်သားရအောင်နော်တမပါဗျာဟုတ်နာနောက်ဆုံးအချိန်မေးလိုက်ပါအောင်ပါဗျာအမမေစမြမင်းမဆရာရှိပါသလားဆရာတော်ဖရာပြောမင်းကြားသွားတာကိုရှင်းပါသလားဟုတ်မေးလို့ရတယ်ဒီဆရာမဟုတ်ဟုတ်ရှိပါတကယ်တော့ဒီမှာ assignment လုပ်တဲ့ team မရှိသေးလို့အဲ့ဒါထည့်ထည့်ပေးပါအောင်နော်ဟုတ်ဟုတ်ဒီတော့ဟိုဒီလိုမျိုးတွေဥစဉ်ပြတယ်ပြီးတော့ထောက်ထည့်ပေးလိုက်မှာဥစဉ်ကကြာကြာအချိန်နောက်ကြနေမှာဖရာရပါတယ်ဖရာဟုတ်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 ကိုနေနဲ့ထပ်ပြန်တော့ဆရာမေးခွန်းရှိလို့ရှိရင်မေးပါခင်ဗျာမေးဟိုအခုလို့ရှိရင်ဆရာမကျွန်တော် team နဲ့ဟိုထပ်ပြန်သွားပါမယ်နော်ဆရာမဒေါ်နီနီမနော်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်တင်ပါတယ်ဆရာမေးများလို့ရာရှိပါသလားမေးများလို့ရာမရှိလို့ရှိရင်ဦးစင်းကအခမ်းအနားကိုရုပ်သိမ်းပေးပါဗျာဟုတ်ဘုဒ္ဓသာသနာစီရန်ဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓုဥဒ္ဓမာဗျာဟုတ်ကဲ့